အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဇွအန်တာတိတ်မန့် channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီစီစဉ်လေးအစတင်ကလေးမှာကျွန်တော်ဇွအန်တာတိတ်မန့် channel ကို subscribe လုပ်ပေးဖို့မြစ်တာရက်ခံတောင်းဆိုပါရစေခင်ဗျာအတတတင်းသမျှကိုလည်းမလွတ်တမ်းနားတော်တာဆင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေ။သွေးဆုပ်ဖို့ကျွန်တော်10နှစ်လောက်တုန်းကကြုံခဲ့ရတဲ့ကျွန်တော်အဖွားအကြောင်းလေးပြန်ပြောပြခြင်းလို့ပါ။ကျွန်တော်နာမည်ကတာတာပါ။ကျွန်တော်ကရခိုင်ရိုးမှန်သားကရွာလေးတရွာမှာနေပါတယ်။ကျွန်တော်တို့အိမ်မှာကျွန်တော်တို့တားမီတားဖာ3ယောက်ရဲ့အတော်1ယောက်ရဲ့အဖွားရဲ့အလုံးပေါင်း5ယောက်နေကြပါတယ်ကျွန်တော်အဖွားကတော့အသက်80ကျော်နေပါပြီလူကကျမ်းမာပေမဲ့လမ်းလျှောက်ရင်တော့တုံတုံချီချီဖြစ်နေတာပေါ့ဗျာတခါတလေအဖွားကကျွန်တော်တို့လစ်တဲ့အချိန်ဆိုရွာထဲလမ်းလျှောက်ထွက်တက်ပါတယ်အဖေကလည်းလဲလဲစင်ကျွန်တော်ကလည်းကြောက်တယ်အမေကလည်းဈေးထွက်ရောင်းဆိုတော့အိမ်မှာအတော်အပြိုကြီးနဲ့အဖွား2ယောက်ပဲကြံခဲ့တာများပါတယ်အတော်ကမိဖို့ကြောင့်လဲဝင်ပြီးထမင်းချက်နေတဲ့အခါရီဆိုအဖွားကအရှိကနေလစ်တဲ့အချိန်လစ်ခနဲ့လစ်ခနဲ့ပျောက်ပျောက်သွားတက်ပါတယ်။သူလဲအိမ်မှာပဲနေရတာပြင်းလာလို့ဖြစ်ပါလိမ့်မယ်။ဒါပေမဲ့အဖွားကအဝေးကြီးတွေသွားတာမျိုးတော့မဟုတ်ပါဘူး။ရွာထိပ်ကအဖွားနဲ့တက်တူရွယ်တူသူ့တငငချင်းအဖွားခင်လာစီပဲသွားတာပါ။အဖွားခင်လာကတော့ကျွန်တော်အဖွားလိုတိတ်မမာဘူးဗျ။လမ်းလဲကောင်းကောင်းမလျှောက်နိုင်တော့ဘူး။အဖွားခင်လာကိုကြည့်လိုက်ရင်အချင်းပြည့်ပက်လက်ကလထိုင်ပေါ်မှာပဲနောက်ကလေးမိပြီးပြိစိတ်နေတာများပါတယ်။ကျွန်တော်အဖွားရောအဖွားခင်လာရောကဖះတရားအရန်လုတဲ့သူတွေပါ။အဖွားဆိုလဲအိမ်မှာတရားကိုမပြတ်အောင်ဖွင့်ထားပြီးအမြဲနာတတ်ပါတယ်။ဥပုပ်နေ့တွေဆိုလဲအဖေတို့အမေတို့နဲ့အတူဥပုပ်ကျောင်းကိုသွားကြပါတယ်။အဖွားကသွားနိုင်လာနိုင်သေးတယ်ဆိုပေမဲ့မတော်တဆချော်လဲတာတို့အသက်ကြီးလို့လမ်းမှာသွားရင်မိုက်ခနဲ့ဖြစ်တာတို့မူးတာတို့ဖြစ်မှာကိုကျွန်တော်တို့ကစိုးရိမ်တာပေါ့ဗျ။ဒါပေမဲ့အဖွားကသူ့ကိုပြောရင်မကြိုက်ဘူးဗျ။အရင်ကတည်းကဩဇာအာဏာရှိခဲ့တာဆိုတော့အခုထိမန်ကိုလည်းမလျှော်သေးပါဘူး။တိုင်လုံးကလည်းအဖွားကိုချစ်ကြောက်ယုံကြည်ကြရပါတယ်။အဖွားဘယ်သွားအောင်လို့လဲ။ဘဲမှမဟုတ်ပါဘူးကွ။မခင်လာတော့အိမ်ဖက်ရှောက်မလို့။အာအဖွားလည်းအဖွားမနေ့ကမှသွားထားတာလေ။ဩငါမြင့်ရဲ့အဖွားမှအဖော်ဆိုလို့မခင်လာပဲရှိတာလေ။ရှင်ရောင်နောက်ပြလေးတွေပြန်ပြောနေတော့အဖွားရောမခင်လာရောမပြင်းကြရတော့ဘူးပေါ့ကွယ်ဒါဆိုလဲတားလိုက်ပုံမယ်ဖွာဟောဒီလန့်ဒီခေကအဖွားသွားနေကြပါမြည်ရဖြစ်ပါတယ်မလုပ်ပါနဲ့ဖွာရဲ့လာပါတားလိုက်ပို့ပါမယ်ကဲငါမြည်ကတော့ခက်တော်တာပဲအေးအေးဒါဆိုလဲလိုက်ပို့ကျွန်တော်ကြောင်းပိတ်တဲ့ရက်တွေနဲ့ကြောင်းပြန်တဲ့အချိန်တွေဆိုရင်တော့အဖွားကိုလိုက်ပို့ဖြစ်ပါတယ်အဖေတို့အမေတို့ကလည်းကြုံရင်ကြုံသလိုလိုက်ပို့ပေးပါတယ်တခုခုဖြစ်မှဆိုးလို့အဖွားကိုဘယ်သူကမှတယောက်တည်းမတွားခိုင်းကြပါဘူးမတွားဘူးလေအတန်တန်ပြောထားကြပြီမဲ့အဖွားကလစ်တာနဲ့တယောက်တည်းရှောက်ရှောက်တွားတော့တာပါပဲတရက်တော့ကျွန်တော်ကျောင်းကပြန်ရောက်တဲ့အချိန်အိမ်မှာတရားကိုသာဖွင့်ထားပြီးအဖွားကိုမတွေ့ရပါဘူးဒါနဲ့ကျွန်တော်မိဖို့ရဲဝင်ပြီးဒေါ်လေးကိုမေးလိုက်တော့သူပါထွက်လာပြီးခုနလေးကမှရှိသေးတယ်သူမိဖို့ကြောင့်လဲထင်းလာထိုးတာခနာလေးကိုဘယ်အချိန်နဲ့ကအဖွားကထွက်ဖို့ချောင်းနေလဲမသိပါဘူးတဲ့ဒါနဲ့ကျွန်တော်လဲအဖွားခင်လာတို့အိမ်လိုက်တွားကြည့်လိုက်အောင်မဲလို့အတော်ကိုပြောခဲ့ပြီးရွာထဲကိုထွက်လာခဲ့လိုက်ပါတယ်အဖွားခင်လာတို့အိမ်မှာပဲကျွန်တော်အဖွားရှိမယ်ဆိုတာသိပေမဲ့အဖေတို့ပြန်ရောက်လို့မေးရင်တေးချအောင်လို့ကျွန်တော်တွားကြည့်ရတာပါဟိုရောက်တော့ထင်ထားတဲ့အတိုင်းပဲအဖွားတို့နှစ်ယောက်သားစကားလက်ဆုံကြနေကြတာသူတို့ကိုသူတို့အဖြိုပေါက်ကလေးတွေအတိုင်းပဲပြောလို့ရွှင်လို့ပော့ပော့ပါပါပျော်ပျော်ရွှင်ရွှင်နဲ့အဲဒီလိုလေးမြင်လိုက်ရတော့လေစိတ်ထဲဘလို့မှန်းမသိပေမဲ့ကိုပါအလိုလိုလိုက်ပြုံးမိလိုက်ပါသေးတယ်တကယ်တော့လူတွေဟာအသက်ကြီးလာတာနဲ့အမျှအလိုလိုနေရင်တိမ်ငန်ဓာတ်လာကြပါတယ်တခါတလေအဖိုးအဖွားတွေကိုသူတို့သားသမီးတွေကအောင်ငေါက်လိုက်တဲ့အခါသူတို့စိတ်ထဲဝမ်းနေပြီးတမိန်အောင်ပစိုးအောင်မှာဒူးလေးတွေတဆက်ဆက်တုံနေတတ်ကြပါတယ်တခါတလေအိမ်မှာသူတို့ကTV ဒါမှမဟုတ်ရေဒီယိုကိုအကြောင်းမဲ့တက်တက်အတန်အကျယ်ကြီးဖွင့်တာထားတတ်ကြပါတယ်။အဲ့ဒီအခါတချို့နားမလည်တဲ့တားသမီးတွေမြေးတွေကဘာမှမလာတာကြီးကိုအလကားတက်တက်ဖွင့်ထားတယ်။အတန်လေးပါလီတိုးဆန်းမှစူညံနေတာပဲဆိုပြီးပြောတတ်ကြပါတယ်။တကယ်တော့သူတို့ကစကားပြောဖို့လိုအပ်နေကြတာပါ။အသက်အရွယ်ကြီးလာတဲ့အခါအားငယ်စိတ်တွေဖြစ်ပေါ်လာတာကြောင့်သူတို့အတွက်အတန်တစ်ခုခုအမြဲတမ်းလိုအပ်နေကြတာပါ။
TV ကလာနေတဲ့ကြော်ညာတွေ TV ကလာနေတဲ့သတင်းတွေ TV ကထွက်လာတဲ့စကားသံတွေဒါတွေအားလုံးဟာသူတို့ရဲ့စကားပြောပေါ်ပါပဲလူတိုင်းဟာတနေ့အဖို့အဖွားနေရာရောက်မဲ့သူကြီးပါဘယ်သူမှလွန်ဆန်လို့မရတဲ့သဘာဝတရားကြီးပါဒါကိုနားလည်ထားပြီးအဖို့အဖွားတွေနဲ့အသက်အရွယ်ကြီးလာပြီဖြစ်တဲ့မိဘတွေအပေါ်မှာညှို့ညင်စိတ်ကျင်တဲ့အတူပြစ်ပယ်မထားဘဲအားတဲ့အချိန်လေးတွေမှာစကားပြောပေါ်အဖြစ်နေပေးလိုက်ကြပါဗျပြီးတော့အသက်ကြီးလာတဲ့အခါခန္ဓာကိုယ်ထဲကသွေးဟာနည်းပါးလာတတ်ပါတယ်အဲ့ဒီအခါမှာရိုးရင်းချင်စီတွေကသွေးနဲ့အစာထိုးပြီးလဲပတ်ကြရပါတယ်အဲ့ဒီလိုဖြစ်ပြီးဆိုရင်စိတ်တွေဟာငယ်မူပြန်သွားကြပါတယ်ဒါကိုတငယ်ပြန်တယ်လို့လည်းခေါ်ပါတယ်ဒါကတော့အသက်ကြီးတဲ့သူတိုင်းဖြစ်တတ်တဲ့သဘာဝပါကိုမိပါကိုအဖိုးအဖွားတွေလည်းဒီလိုဖြစ်လာပြီးဆိုရင်စိတ်ဆိုးလွယ်တာစိတ်ထိခိုက်လွယ်တာစိတ်ကောက်တတ်တာမျိုးတွေလည်းဖြစ်တတ်ပါတယ်နေရာတကာဝင်ပါရာမျိုးလဲဖြစ်လာတတ်ပါတယ်ဒီလိုအခါမျိုးမှာအဲ့ဒီလိုအခါမှာအိမ်တော်ရှိတဲ့ယောက်ျားတွေဆိုရင်မိမတွေရဲ့တာတာထိုးထိုးပြောဆိုမှုကြောင့်မိဘတွေအပေါ်မှာအမြင်ဆောင်တတ်ကြပါတယ်ဒါသမီးကလည်းမိဘကမိဘပဲမှားရင်တော့ပြောရမှာပဲဆိုတာမျိုးတွေကိုလုပ်တတ်ကြပါတယ်တကယ်တော့တဘာဝတရားကြောင့်ဖြစ်တတ်တဲ့အတွက်လင်မယားနှစ်ယောက်စလုံးဟာနှစ်ဖက်မိဘတွေအပေါ်မှာအပြည့်အဝနားလဲပေးတင်ပါတယ်မိဘတွေအဲ့လိုဖြစ်လာရင်နားလည်းမပေးနိုင်တဲ့တာသမီမျိုးကများပါတယ်လူကြီးလူကြီးလို့မနေဘူးနေရတကာပါတယ်အစရှိသဖြင့်ပြန်ပြီးတုံ့ပြန်တတ်ကြပါတယ်တကယ်တော့ဒါဟာမဖြစ်သင့်ပါဘူးကိုငငယ်ကမားလို့ပြင်ပေးခဲ့တာတွေကိုသတိရပြီးကိုပြင်ပေးရမယ်အလှည့်ကြမှာတာဝန်မပြတ်သင့်ပါဘူးအသက်ကြီးလို့အရာရာမျော်လင့်ချက်မဲ့နေတဲ့မိဘတွေအတွက်အတတ်နိုင်ဆုံးသူတို့ဆန္ဒတွေကိုဖြည့်ဆည်းပြီးမိဘတွေစိတ်ချမ်းသာအောင်ဖြည့်ဆည်းပေးတဲ့တာသမီကောင်းတွေဖြစ်နိုင်ကြပါစေလို့ကျွန်တော်ဇွမ်းအန်တာတိန်မန့် channel မှာဆူတောင်းပေးလိုက်ပါတယ်ခင်ဗျအနေငယ်ရှေးသွားရင်ခွင့်လွှတ်ပေးကြပါခင်ဗျတတားကြီးဗျာအေးမင်းကိုမင်းအဖေခေါ်ခိုင်းလိုက်တယ်ပြန်လာခဲ့ဦးနဲ့ဟောဟောကိုတော်အဖွားခင်လာနဲ့ကျွန်တော်အဖွားစကားပြောရင်ရေနေကြတာကိုခြံဝါကကြည်ရင်အတွေ့နေချက်နေမိလိုက်တာအဖေတော်လဲတဲ့ကပြန်ရောက်ပြီတဲ့ဒါနဲ့ကျွန်တော်လည်းအဖွားကိုပြန်ဖို့ဝင်းခေါ်တော့အဖွားအော်ငါမြေတာတာဟုတ်ပြန်အောင်အဖွားငန်းနိုင်ထိုးနေပြီနေပါအောင်ကွယ်ဒီမှာစကားကောင်းနေတော့မို့ပါအော်အဖွားကလည်းမနေ့မှဆက်ပြောဖို့ဗျအိမ်မှာအဖေလည်းပြန်အောင်နေပြီခုနကကိုထုံးနေတော့ကျွန်တော်ကိုပြန်လာခဲ့ကိုမှားနေသေးတယ်ဘာလို့ဖို့လဲမသိဘူးအော်အေးဒါဆိုလည်းမြေးရင်ပြန်နေလေမင်းအဖေဘာခိုင်းမလို့လဲမသိဘူး6နှစ်လောက်မှအဖွားကိုပြန်လာခေါ်ခဲ့။နော်မြီ။အဖွားတို့စကားကောင်းနေတာမို့ကျွန်တော်လည်းအတင်းမခေါ်တော့ပဲ။ဟုတ်ဟုတ်ဒါစသားပြန်လာအောင်မယ်နော်။ပြီးမှပြန်လာခေါ်တော့မယ်။အေးသွား။ကျွန်တော်အိမ်ပြန်ရောက်တော့အဖေကမသာမင်းအဖွားရော။အဖွားခင်လာတော့အိမ်မှာအဖေ။အေးလေအတားတော့တိတာပေါ့ကွာ။တခါလေပြန်ခေါ်မလာဘူးလား။ဟုတ်အဖွားကစကားကောင်းနေလို့6နှစ်လောက်မှလာခေါ်တယ်။ဩအေးကဲလာအဖေတို့ဓာလီကင်ပြိုမင်းဘွားအတွက်ကလထိုင်လေးလုပ်ပေးနေတာဟုတ်အဖေဓာနဲ့လေအေးပြောအမေပြန်မလာသေးဘူးလားရောက်ပြီလေအိမ်ထဲမှာဟင်းကင်နေတယ်ဩဓာနဲ့အဖေရေပေါ်ထိုးနေကြကိုကူလောက်ပေးနေလိုက်ပါတယ်ဒီလိုနဲ့ကျွန်တော်တို့သားအဖအဖွားအတွက်ကလေးတိုင်းတလုံးလှုပ်ပေးနေကြရင်အချိန်ကတဖြည်းဖြည်းကုန်လာခဲ့ပြီးနေဝင်ရီရောအချိန်တို့ရောက်လာခဲ့ပါတယ်။အာအဖေဘာဖြစ်တာလဲ။အေးလက်ကိုတန်တူချောထုံမိတာငါသားရေး။သူတွေထွက်နေပြီအဖေ။အေးရရေးစေးပြီးစေးလူလိုက်ပြီ။ဟောဒါနဲ့ဘယ်နှစ်နာရီထိုးပြီလဲကြည့်ဦး။6နာရီထိုးရမယ်အဖေ။အေးဒါဆိုမင်းအဖွားကိုတွားခေါ်လိုက်အောင်မောင်းတော့မယ်။ဟုတ်အဖေအစင်ရောပြေလို့လား။ตาซีตั้วอยู่ไปมั้ยลิณีบากว่าย่าบาดิตั้วๆแม่อพวาตาตั้วขอละฮ้าวกวนจีกวนอีเฮ้ฮ้าวอเมฮ้าอพวาเจอเราต้าบะเนี่ยวกูท้วนอตันจอกฉันวะกูเล่จีไล่ดออพวากูกงโปลาเดกูท้วนกูถ้วยไล่ย่าบาดิอพวาจีรอบมาเลยปะซูจันอสะกูซีท้าโลဒါနဲ့အဖေကအဖွားကိုအိမ်မော်တင်အိယာတွေလှဲခိုင်းလိုက်ပြီဘလို့ဖြစ်တာလဲငါတော့လမ်းမှာချောလဲပြီးဝါပင်ကုန်းနဲ့ခြေတော့ချစ်မိသွားတာကိုအောင်ကြီးကကျွန်တော်အင်းရှိကနေအကြီးမြတ်တယောက်ထဲဖြတ်သွားတာမြင်လိုက်လို့ကျွန်တော်လဲထမင်းစနေရင်လိုက်ပူရအောင်လက်အမြန်ဆေးထွက်လာတာခ
ချမ်းဝရောက်ရုံရှိသည်အဖွားကချော်လဲသွားရောဗျအဲ့ဒါနဲ့ကျွန်တော်အိမ်မှာပဲခင်ရကိုရေးစေးပြီးအိမ်ကပစိုးဖြဲပတိစီးပေးထားလိုက်တာစေးလည်းထဲ့တော့ထဲ့ထားတယ်အာအမေကလည်းဘာလို့တယောက်ထဲပြန်လာရတယ်မသိဘူးတတမင်းအဖွားကိုမင်းလောက်ခေါ်မယ်လို့တေချာမပြောခဲ့ဘူးလားပြောခဲ့ပါတယ်အဖေရဲ့တာတေချာမှာခဲ့တာကျွန်တော်လဲအဖေမန္တာခံရတာကတကြောင်မျက်စိလေးမှိတ်ပြီးမှေးနေတဲ့အဖွားကိုကြည့်ပြီးစိတ်မကားဖြစ်တာတကြောင်နဲ့မျက်ရည်များတော့ဝက်တက်လာခဲ့ပါတယ်အဖွားကအဲ့ဒီနေ့ကလေးကစပြီးအရင်နဲ့မတူတော့ပဲလူဗမာကြီးတယောက်လုံးအိရာထဲမှာပဲလဲနေပါတော့တယ်နောက်ပြီးအဖွားကတိတိတတာကိုအရှင်လုံးမဟုတ်တော့ပဲပြောင်းလဲလာပါတယ်အရင်ကဆိုတနေ့ကိုတရားဖွင့်ထားပြီးတရားနာတတ်တဲ့အဖွားကအခုကျတရားဖွင့်တာနဲ့ဘိဆန်အခုချက်ချင်းပိန်လန်ကြစမ်းဟဲ့အရှင်ကမနေ့တိုင်းဆွန်လောင်းနေကြဖြစ်ပေမဲ့အခုကြတော့မလောင်းနဲ့ဘယ်သူမှမလောင်းနဲ့အိမ်ကိုမလာစေနဲ့ကျွန်တော်စိတ်ထဲမှာတမျိုးဖြစ်နေပေမဲ့အဖေတို့ကတော့ဘာမှတတိမထားမိကြသေးပါဘူးနောက်ရက်တွေကျအဖွားကအဲ့ရတဲ့ကနေဟိုနားနာတယ်ဒီနားနာတယ်ပြောပြီးနှိတ်ခိုင်းပါတယ်တခါတလေကြလေအသားချင်းကိုပိကတ်ထားပြီးအဲ့ဒီအတိုင်းငိန်နေလို့ပြောပါတယ်သူနှိတ်ခိုင်းတာကလည်းတဖြည်းဖြည်းနဲ့ပူပူစိတ်လာခဲ့ပါတယ်နှိတ်တာညောင်းလို့နားရင်အနာမခံပဲနားရင်နားရင်နဲ့ထပ်ပဲနှိတ်ခိုင်းနေတာပါအိမ်ကအဖေရောအမေရောအတော်ရောကျွန်တော်ရောပါမကြမ်းတယောက်တလေနှိတ်ပေးချရပါတယ်ဒါပေမဲ့ကျွန်တော်အဖွားကိုနှိတ်ပြီးရင်လူကသွေးအားနည်းသလိုဖြစ်ပြီးအားမရှိတော့သလိုခေါင်းတွေမူးမူးလာပါတယ်ဒါကျွန်တော်တယောက်တည်းဖြစ်တာမဟုတ်ပါဘူးအဖွားကိုနှိပ်ပြီးပြီးတဲ့သူတိုင်းဖြစ်တာပါအမေဆိုခဏခဏမိုက်ခနဲ့မိုက်ခနဲ့ဖြစ်ဖြစ်ပြီးထပြီးကောင်မှမျက်စိမိတ်ကခေါင်းကိုလက်နဲ့ဖိပြီးပြန်ပြန်ထိုင်ရပါတယ်နောက်ရက်တွေကျတဖြည်းဖြည်းပိုဆိုးလာပြီးအတန်နဲ့ကြီးနဲ့အမဲသားဟင်းစားကျင်နဲ့အမဲသားချက်ပေးဆိုတာကြီးပဲပြောပါတော့တယ်အမဲသားချက်ကျွေးတဲ့နေ့တွေဆိုအဖွားကလူကသာမထနိုင်တာညနာကတော့တုံးရွှင်နေတာပါပဲနောက်တော့အဖေတို့လည်းတဖြည်းဖြည်းမတင်ကဖြစ်လာကြပါတော့တယ်။ဒါနဲ့အဖေကဩစာရွက်ခူးပြီးအဖွားကောင်းအောင်မှထားဖို့လှုပ်တော်တာပေါ့ဗျာ။အဲ့ဒီမှာအရာတဲ့ရက်အတော်ကြာလဲနေတဲ့အဖွားကရုတ်တရက်ဆက်ခနဲ့ထခုံပြီးနင်တို့အယူအဆတော့ကိုငါကကြောက်မဲ့ထင်းလေလား။အတန်နဲ့ကြီးနဲ့ထဩကအဲ့ရပေါ်ဝုံငနဲ့ပြန်လှဲချသွားပါတယ်။ဒါနဲ့အဖေကခုံဖနက်ပြေးယူလိုက်ပြီးထတ်ထိုးဖို့လှုပ်တော့အရင်ကတည်းပိုကြန့်လာကဝုံငနဲ့မတ်တက်ကြီးပြန်ရက်လိုက်ပြန်ပါတယ်နောက်ပြီးနင်တို့ဖနက်ဆုံလောက်တော့တန်နာတယ်ဟဲ့အတန်နဲ့ကြီးနဲ့ထအော်ဟဲ့နေပြီးလူကလည်းအငြိမ်မနေတော့ပဲအိမ်ထဲမှာတောင်းချမ်းနေပါတော့တယ်အိမ်နာပန်ဝန်းကျင်ကလူတွေရောရွာတွေကလူတချို့ပါကျွန်တော်အိမ်တို့အကုန်ဝိုင်းလာကြပါတယ်အိမ်ပေါ်မှာလူကြီးတွေလည်းရောက်မှအဖေကဖုန်ကြီးပြေးပင့်ပါတယ်ကျွန်တော်ရဲ့အမေရဲ့အတော်ရဲ့ကတော့အဖွားအဖြစ်ကိုကြည့်ပြီးငိုကအိမ်မှာပဲကြံခဲ့ကြတာပေါ့အဖေဖုန်ကြီးသွားပင့်ပြီးခဏအကြာတော့တောင်းကျမ်းနေတဲ့အဖွားကလာနေပြီလာနေကြပြီငါကိုတတ်တော့မယ်ငါကိုတတ်ကြတော့မယ်ဖုန်ကြီးကြွလာတာကိုတိပုံရပါတယ်အော်ဟေတောင်းကျမ်းနေရာကနေငြိမ်နေပြီးခန္ဓာကိုယ်တစ်ဖက်ဆောင်းကအိယာပေါ်ပြန်လှဲနေပါတယ်။ဖုန်ကြီးကြွလာပြီးအိမ်ပေါ်ရောက်တော့အသင့်ပါလာတဲ့တိမ်ဝင်သဲတွေကိုအိယာအောင်ဖြူချလိုက်တော့မှလှဲနေတဲ့အဖွားကချက်ချင်းမောက်တုတ်ကြီးထထိုင်ပြီးဖုန်ကြီးကိုသူကဖုတ်ပြီးလူပါဒီတိုင်းထွက်လို့မရဘူးခေါင်းမိုးတစ်ချက်လှက်ပေးရမယ်လို့ပြောပါတယ်။ဒါကြောင့်အဖေတို့ကအိမ်အမိုးပေါ်တက်ပြီးသူ့တစ်ချက်လှက်ပေးလိုက်ပါတယ်။အဖေတို့လက်လိုက်တာနဲ့တပြိုင်နက်ထိုင်နေတဲ့အဖွားကခွေကနေလဲချသွားပါတော့တယ်။အဲ့ဒီကြောင့်ဖုန်ကြီးကကဲဒကာမကြီးတို့ကြီးလိုက်ကြပါအောင်လို့ပြောတော့မှတေချာကြီးလိုက်ကြတော့ခုနအသားရောင်အသွေးအသားအပြည့်နဲ့အဖွားကချက်ချင်းဆိုသလိုပုတ်စော်တွေပါအရန်နန်လာပြီးအယိုးကျုပ်တစ်ခုတာတာခန္ဓာကိုယ်ပဲကြံခဲ့ပါတော့တယ်။ဒါကြောင့်ကျွန်တော်တို့တွေလည်းအဖွားကိုစိန်မကောင်းဖြစ်စွာဝမ်းနည်းစွာနဲ့ပဲချက်ချင်းတန်းပြီးသေချိုပေးလိုက်ကြရပါတော့လေခမနန်ရန်တဲကတဲရဲမှ
Utora. Utora yunganiga, alusaboshi tete ma, mudata une, mutamita u tiny bari. Trugaro, leni ne ti riba. Luji de momentulu, a yesunga, copi la jare, a disas a limiani ole pibari. Neosalunga, kibinya tap, wea ribabe. Utora gabe, sagasaga, piolai pari. Maduru, dia moja utini. Hobarigamia, Jorua, and Yabegaba. Tagatron Mimaba, and got the woman to look Kobi la Jaraba. Oh, that's so Maturuga, a jajido nibijam bobo. Hobari, Jorua Lonja, the lavabe, the lapiuma, tumi bari, jamopian, long what the woman to giant bobia. Ello so yen Jorua dimugamabe, a chee chabich in a chamimaba. Oh, Babi, Tagara now my dujido the bobo. Lolo zero, and I'm so in. The last are a jovi time of Engadu. Okay, Peter Bame. Do Jiruga, Pezi Lau Tega Luginale. Tadi Pale Lau Teaba. Diddy says in it, Lute Mamina near Muma, Nichimare. Tegelu, Tumiari, Lysharaka, Maduang Luba. Do you know, Piancojama Soluba? Hobi, Uli the Bobby. A canano, Uli Shadilome. HME Juzang, Utoraga, Dulu Saborema, Fight Ogu Toka, and Ludugu, Sharpwe Nibari. Luduwea, Diddy Sisi Niyama, Lucine Sura Jong. Luni Enule Weyama Shire, and Ludugu, Uzapi Shani Yabari. Dania Yamaro, Kita Nitaka, Dagu, Sensa Nidalubabe. Dago Dritami Dore Lindiga. Uli, Dahu Sembira Shirula. Mahudui, Pire, do you know your Zira ne ingaro shire? Dame, Dabeme, Rima, Tujara, Shinni, de what? Bello Tujara Muleuli. A chowl and shira mugu pura ba, Luro, Godile, Luda Muro, Mahubo. Oh, Pamia Lelu, Yabare Ulia, Johnny, Alu, Majora Babu, as you let me shoo. Eba, Dujidoga, Kilung Erizro, Majora le Gomari. Tabime, the little Taja Boqua. She don't lame a penny, she don't lame a joinless with a cagale, she did a lee. Ho, oh, and Tanelli, Ignaga, Palau Libya. Engiara, Gidewa, she hung a saud hue, now we niaga, Dodo Connie. Ingari Maniera John, cigarro tadarewa. The largest shimmers, the thing a digua. Mala Sajo Sino, the lao, go down, my jam. Oh, that's a poor simbiobia. The rosero throw the lala where you pill aume. Janagaro, no ma, gee, season over ya. Yare, Tane, do you a prolong son, ni jamale? Dinny was sunny lame uli. Udoratio, the bed pitu, ponyo go, lingio limiano a, any gisido, libu, kailabi, a canema, lay out tet tanga, longere, ne tonse joga, any jima. Take care, Yarigo, mi barore. Ari nigga. Enchami Juzon, Gotora, Yunganiga, Los Vema, Muda Dione, Mudumitio, Tiny Bari. Turugaro, Gungwe Mone, Mahaniba. Gungwe Manga, Nay, you a chomobi me, Mahani Maro, Yosu Chidanga, a day you are apile, Gungwe Monte, a door chibo mawe. Wong Moye, Wu Samyama, Noncha Hong Ran Nibime, Mahani, Kanagumaro, Wu Biaji, Levin Swega, Lemale, Shu Lego, a Sompi, Let the Long as she, Shu Chi Jinuba, Wussin Tavari. Nashi Boyin, the tea money, in Borlubabe. Labime, the Lusasin, Tiaragaro, along Massimau. Mamleji Mazopin, Kotoraga. Genova Makuni Biam Lekamia. Hoge, Genodo in the Long Najinuba. Oh, she worried. Below a new Lugin Lacamia. Cigayo. Okay, cigar simply worried. Luginaga, whom you name weedy, they say in near Mugu Luginaba. She worried. Inga di mue and now dog leading mama. Dame a banshinica young at Tarabia. Through Namala Suragaro, generation Miji Baume. Okay. Hello? Ua Munakamia. Hobare. Okay, Ochona, we send a HME Yuzonga Tora Bakamia. Oh, okay, Godora, Pioba. I will met the Dilula. Mogukamia. We met the Romobo, Lemia Neva, Druga, Engan Lijin Luvarakamia. Oh,
ဟုတ်ရပါတယ်လောလောဆယ်အိမ်ဝင်မဲ့သူလည်းရှိမှမရှိသေးတာပဲအိမ်ဆောင်ရတာပေါ့အဲတခုတော့ရှိတယ်ဝင်မဲ့သူတွေ့ရင်တော့သူတို့ကိုချက်ချင်းဖယ်ခိုင်းရလိမ့်မယ်အာဟုတ်ကဲ့ဒါကအဆင်ပြေပါတယ်သူတို့လည်းအကြကြီးနေမယ်ပို့မပေါ်ပါဘူးဟုတ်ပြီလေဒါဆိုလည်းငှားလိုက်ပါအိမ်ငှားကတော့သူတို့ပေးနိုင်လောက်ပါရဲ့နော်ပေးနိုင်မယ်ပုံပါပဲအဆင်ပြေမှာပါအဲဒါဆိုလည်းကိုတော်ရာအဆင်ပြေလို့လုပ်လိုက်ပါဟုတ်ကဲ့ကိုတော်ရာတယောက်အိမ်ပတ်ရှင်ဦးအောင်မိုးနဲ့ပြောပြီးကိုငွေမောင်တို့ပဲလှဲ့ကာအဆင်ပြေတယ်ခမအိမ်ကြီးကအကိုတို့သဘောကျမှာပါဟုတ်ကဲ့ကျေးဇူးပါခမရပါတယ်ဗျာဒါနဲ့ဘယ်တော့နေမလဲဗျအခုကျွန်တော်တို့ပစ္စည်းတွေတတ်တယ်ပြီးချက်ရှင်းနေမှာပါဟုတ်ကဲ့ဒါဆိုလည်းသွားကြရအောင်ဗျာကျွန်တော်လိုက်ပို့ပေးပါမယ်ကိုတော်ရာထိုအိမ်ကြီးတို့ထိုနေ့ကကိုငွေမောင်နဲ့မန့်ဟန်တွေကိုလိုက်ပို့လိုက်ပါတယ်နှစ်နှစ်ခန့်အကြာမှာတော့ကိုတော်ရဲ့ရုံးကန်းတို့မဟန်နီမပါပဲကိုငွေမာတောက်ထဲရောက်လာခဲ့ပါတယ်အဲ့ဒီနေ့ကကိုတော်ရာဟိုကျွန်တော်အိမ်ပြန်အပ်ချင်လို့ပါဩဟုတ်ကဲ့အာဒါနဲ့စားကြလို့မပြေသေးဘူးနော်ကိုငွေမာနောက်3လလောက်ဆက်နေလို့ရသေးတယ်ဟုတ်ပါတယ်ကျွန်တော်ဇနီးကသူ့အမျိုးတွေနေမကောင်းလို့သူ့နေကိုမနေ့ကညကပဲပြန်သွားပါပြီကျွန်တော်ကခုမှပြန်มาပါโอเคပြန်လာကရပါတယ်ဒါပေမဲ့အိရှင်တွေကကိုငွေမောင်းလို့ကြမ်းတဲ့၃လစာအတွက်တော့ငွေပြန်အမ်းမှာမဟုတ်ဘူးဗျ။အာโอเคရပါတယ်ကျွန်တော်လည်းပြန်မတောင်းပါဘူးကျွန်တော်တို့သိပါတယ်။အခုကတော့လာအပ်တာပါ။ဩဒါဆိုရင်တော့အဆင်ပြေပါတယ်။အိမ်ကိုတော့ကျွန်တော်တို့ချက်တော့သွားစစ်ပြရစေဦး။ရပါတယ်စစ်ပါ။ကိုတော်ရာတယောက်အိမ်ငှားတွေအိမ်ပြန်အခါနီလုံနေကြထုံးစံအတိုင်းကိုငွေမောင်းတို့ငှားနေကြတဲ့အိမ်ကြီးကြီးကိုသွားရောက်စစ်ဆေးခဲ့ပါတယ်။ပါပစ္စည်းမှာပစ္စည်းနေတာမျိုးမတွေ့ရပြီမဲ့ရေချိုးကန်းနဲ့ထမင်းစားကန်းကြားမှာတော့နှစ်ပေခွဲကန်းတူတယ်ရှိတယ်အုတ်နေရန်တစ်ခုအစ်စ်လုံထားတာကိုတွေ့လိုက်ရပါတယ်ဒါကြောင့်ကိုတော်ရာကကိုငွေမောင်ဒါအရင်မရှိပါဘူးဟုတ်ပါတယ်ကျွန်တော်တို့စောက်ထားတာပါပထမရှိတဲ့တည်သားနေရန်ကခြားစားပြီးပစ္စည်းနေလို့ကျွန်တော်လင်မြန်နေအောင်အစ်စ်ပြန်လုပ်ထားတာပါဩဟုတ်ကဲ့ကျေးဇူးပါဗျာအားတော်နာတယ်ရပါတယ်ကိုတော်ရေဒါဆိုရင်တော့ဘာမှထပ်ဆစ်စရာမလိုတော့ပါဘူးကိုငွေမောင်တို့ကိုယုံပါတယ်ကိုငွေနဲ့ကိုအကုန်ကြခံပြီးအိမ်ကိုကောင်းမွန်အောင်ပြုပြင်ထိန်းသိမ်းပေးတဲ့အတွက်လဲကျေးဇူးတင်ပါတယ်ဟုတ်ပါပြီဗျာကဲဒါဆိုကျွန်တော်နေကိုလည်းပြန်လိုက်ပါအောင်မယ်နောက်မှတွေ့ကြတာပေါ့ဟုတ်ကဲ့ကိုငွေမောင်အခါတည့်ရင်တော့ပြန်ဆောင်ကြတာပေါ့ဗျာကိုတော်ရာတယောက်အဲ့နေကကိုငွေမောင်တော့လာအတုံးကပြောသွားတယ်သူမိမမဟန်နီနေကိုအရင်ပြန်သွားတယ်ဆိုတာကိုသဘောယူနေတာလက်ခံယုံကြည်ခဲ့ပါတယ်။ဒါပေမဲ့တခုထူးခြားနေတာကသူတို့လင်မယားအိမ်အပ်ပြီးတဲ့နောက်တခြားအိမ်ငှားတွေလာတဲ့အခါဘယ်သူမှကြကြမနေနိုင်ကြပဲနေ့ရက်သုံးရက်နဲ့အိမ်လကအဆုံးခံကပြန်ပြန်ပြေးကြတာပါပဲ။ဘာကြောင့်လဲမေးတော့လေဘယ်သူမှရေရတိကျတဲ့အဖြစ်မပေးခဲ့ကြပါဘူး။သုံးကမြောက်အိမ်ငှားတွေပြေးပြီးတဲ့အခါမှာတော့ဒီအိမ်ကြီးကြီးကိုဘယ်သူကမှမငှားကြတော့သူဘယ်လိုမှလည်းရောင်းလို့မထွက်တော့ပဲဒီတိုင်းသာရှိနေစေဖြစ်ပါတယ်ကိုငွေမောင်တို့အိမ်အပ်ပြီးယခုလိုအိမ်ငှားတွေထွက်ပြေးတဲ့အဖြစ်တွေဖြစ်ပြီး၃နှစ်ခန့်အကြာမှာတော့ကိုတော်ရစီကိုငွေရောင်စာအိတ်ကလေးတိတ်ရောက်လာခဲ့ပါတယ်ထိုစာအိတ်ကလေးကိုဖွင့်ဖက်လိုက်မှအိမ်ကြီးမှာအိမ်ငှားမမြဲပဲရောင်းမထွက်ရတဲ့အကြောင်းရင်းကိုနားလည်သွားခဲ့ပါတယ်ထိုစာထဲမှာရေးထားတာကတော့တို့ကိုတော်ရာကျွန်တော်ကလွန်ခဲ့တဲ့9နှစ်ကျော်ကကိုတော်ရာစီစီပေးတဲ့အင်းလီကြီးမှာနှစ်နှစ်ကြာနေသွားတဲ့ကိုငွေမောင်ပါကျွန်တော်လည်းအတူပါလာခဲ့တဲ့မဟန်နီကိုကျွန်တော်လောဘကြောင့်တတ်ခဲ့မိပါတယ်သူ့ရဲ့အလောင်းကအခုထိတိုင်အင်းလီကြီးမှာရှိနေအောင်ပါပါတကယ်တော့ကျွန်တော်ကဥပအောင်ရဲ့အိမ်ကခြံဆောင်တယောက်သာဖြစ်ပါတယ်ဥပအောင်ဆိုတာကျွန်တော်လည်းအတူပါလာခဲ့တဲ့မဟန်နီရဲ့အဖေပါဥပအောင်ရဲ့ချမ်းသာကြွယ်ဝမှုတွေကိုလိုချင်တက်မှန်ပြီးတာကြောင့်ကျွန်တော်သူသမီးရုံဆိုးမှဟန်နီကိုအသုံးချချင့်ကပ်ခဲ့တာပါကျွန်တော်လည်းမဟန်နီကိုဥပအောင်ကသဘောမတူလို့ကျွန်တော်တို့ကိုတော်ရာတို့မျိုးကိုခိုးပြေးလာခဲ့တာပါအဖိုးကြီးကိုတစ်ဖက်လက်နဲ့တေးအောင်တတ်ခိုင်းခဲ့ပါတယ်အဖိုးကြီးတည်တော့သူသမီးဖြစ်တဲ့မဟန်နီကအမွေတွေအားလုံးရပါတယ်ကျွန်တော်မဟန်နီကိုတကယ်မချစ်ပါဘူးအသုံးချရုံတက်တက်ပါကျွန်တော်မှတခြားချစ်ရတဲ့သူရှိပါတယ်ကျွန်တော်ချစ်သူနဲ့အတူမဟန်နီရဲ့ချမ်းသာကြွယ်ဝမှုတွေကြားမှာနေနေတာကြောင့်မဟန်နီကိုတတ်ပြီးအလောင်းကိုအိမ်ကြီးကြီးရဲ့ရေချိုးကန်းနဲ့ထမင်းစားကန်းကြားကအုတ်နေရန်ကြီးမှာမြုပ်နှံထားခဲ့ပါတယ်အဲ့ဒီနေ့ကစလို့ကျွန်တော်လဲအိမ်မက်ဆိုးတွေ
မကြာခဏမက်ပြီးကောင်းကောင်းမအိတ်ခဲရပါဘူးဒီစာကိုကိုတော်ရာဖတ်နေတဲ့အချိန်ကျွန်တော်လည်းဒီလူလောကကြီးထဲမှာမရှိတော့တော့ပါဘူးကျွန်တော်ကျမ်းမာရေးမကောင်းပဲအရာတွေလှဲနေရတာကြာပါပြီဒါကျွန်တော်ရဲ့နောက်ဆုံးစာပါကိုတော်ရာဖြစ်နိုင်ရင်အိမ်လီကြီးကိုသွားပြီးမဟန်နီရဲ့အလောင်းကိုပြန်ဖော်ပေးပါနောက်ပြီးကောင်းမွန်စွာကြကြိုပေးပါလို့တောင်းဆိုပါရစေဒါကျွန်တော်ရဲ့နောက်ဆုံးဆန္ဒပါနောင်တာများစွာနဲ့ကိုငွေမောင်အဲ့ဒီတော့ကိုတော်ရာတယောက်စာဖတ်ပေးပြီးချင်းအင်ရှင်တွေနဲ့သက်ဆိုင်ရာကိုအကြောင်းကြားကထိုအိမ်ကြီးကြီးတဲ့ကရေချိုးကန်းနဲ့ထမင်းစားကန်းကြားမှာအုတ်လျင်အားဖောက်ချီလိုက်တဲ့အခါမှာတော့ဝင်းဝင်းမောင်ရဲ့စာထဲကအတိုင်းမဟန်နီရဲ့ရုပ်ပြက်ဆွေးမြင်နေတဲ့အလို့စုကိုနက်နာပဲချန့်ကထမင်းစားကန်းပဲလှဲ့ကရေချိုးကန်းဘက်သို့ကြောပေးပြီးမတ်တပ်အနေထားဖြင့်မြုံနှံထားတဲ့အလောင်းကိုထိတ်လန့်စွာနဲ့တွေးလိုက်ကြရပါတယ်အယောစုကိုကိုငွေမောင်ပြောတဲ့အတိုင်းကောင်းမွန်စွာတကြိုပေးလိုက်ကြပြီမဲ့ထိုအိမ်ကြီးကြီးမှာတော့မဟန်ကြီးရဲ့ဝိညာဉ်ဟာမကျွတ်လို့သေးပဲ၆လက်နေစဲပါဖြစ်ပြီးခဲ့တဲ့အတွေ့အစားတွေကိုခဏရက်ကတရှိန်ကကိုတော်ရာယခုတော့ဥတော်ရာပေါ့ဗျာဥတော်ရာတယောက်ယနေ့မနေ့ရောက်လာကြတဲ့အသည့်ဆက်ဆက်လူငယ်လင်မယားနှစ်ယောက်ရောအစင်မှပြေချပမလားဟုစိတ်ထဲကတွေးလိုက်မိပါတယ်တစ်ဖက်မှာတော့လင်းညီနဲ့တီရီအိမ်ကြီးကြီးကိုလိုက်ဖို့ပေးတဲ့ဥတော်ရရဲ့တပည့်ဖိုးညိုကိုနှုတ်ဆက်ကျေးဇူးတင်စကားပြောပြီးခြံဝမှအိမ်ကြီးကြီးကိုကြီးလိုက်မိပါတယ်အိမ်ကြီးကြီးရဲ့ပုံစံကရှစ်ခေလက်ရအတိုင်းဆောက်လို့ထားပြီးအရန်ကြီးလုံးကချောက်ချားဖို့ကောင်းနေပါတယ်အုံညီများကိုစီရီကဆောက်ထားပြီးအမိုးများနဲ့တကားပေါက်များမှလည်းကနှုတ်ပန်းခင်များနဲ့တင့်တယ်လှပနေပြန်ပါတယ်ဒီအိမ်ကြီးတဲ့ကိုလင်းညီနဲ့တီရီတို့လင်းမင်းနှစ်ယောက်ဝင်သွားတဲ့အခါမှာတော့ဘာတွေဆက်ဖြစ်မလဲဘလို့ထူဆန်းထိတ်လန့်ဝယ်ကောင်းတဲ့အကြောင်းအရာမျိုးတွေနဲ့ဆက်ပြီးကြုံတွေ့ရမလဲဆိုတာကိုတော့အပိုင်းနေမှာဆက်လက်နားတော်တာဆင်ပြေးပါအောင်လို့နှိုးစော်တိုက်တွန်းရင်းနန်ရန်တဲကတရေမအပိုင်းနေလင်းညီနဲ့တရီအိမ်ကြီးကြီးကိုလိုက်ပို့ပေးတဲ့ဦးတော်ရာရဲ့တပည့်ဖိုးညိုကိုနှုတ်ဆက်ကကျေးဇူးတင်စကားပြောပြီးခြံဝမှအိမ်ကြီးကိုကြီးလိုက်မိပါတယ်။အိမ်ကြီးရဲ့ပုံစံကရှစ်ခေလက်ရအတိုင်းဆောက်လုပ်ထားပြီးအရန်ကြီးလုံးကချောက်ချားဖို့ကောင်းနေပါတယ်။အုံညီများကိုစီရီကဆောက်ထားပြီးအမိုးများနဲ့တကားပေါက်များမှလည်းကနှုတ်ပန်းခင်များနဲ့တင့်တယ်လှပနေပြန်ပါတယ်။လင်းညီခြံဝန်းကြီးတဲ့ကိုစခြေချလိုက်ကလေးကကြော်တယ်စိတ်ငနဲ့ဖြစ်ပြီးအမျိုးအမည်မသိတဲ့ခန်းစားချက်တစ်ခုကိုရလိုက်ပါတယ်။လင်းညီကတရေဆိုတာစက်ကားထဲမှာသာအကောင်လိုက်အသေးလက်လက်မြင်ဘူးတောင်မှအပြင်မှာတရေရှိတယ်ဆိုတာကိုသူတကယ်မယုံကြည်ခဲ့ပါဘူး။အတိုင်းအဝိုင်းကလည်းပြည့်စုံတဲ့အတိုင်းအဝိုင်းကြားမှာမွေးဖွားလာတာမှတော့ရီတောင်းရင်းနဲ့တီးတန့်တီးကြားရှိနေတဲ့ခြောက်ချားဝယ်အိမ်တွေမှာလည်းသူမနေဘူးခဲ့ပါဘူး။အပေါင်းအသင်းငယ်ချင်းများနဲ့သူပံဝချင်းလူကြီးသူမများကလည်းတရေတစီနာနာဘဝအကြောင်းတွေကိုမပြောဘူးခဲ့တာမို့ကိုယ်တိုင်လည်းတခါမှမမြင်ဘူးခဲ့တာမို့တရေတကယ်ရှိတယ်တကယ်ချောက်လန့်တယ်ဆိုတာကိုသူမယုံကြည်ခဲ့ပါဘူးဒါကြောင့်ခုချိန်ထိတရေဆိုတာကိုသူကြောက်ရမှန်းမသိခဲ့ပါဘူးတီရီကတော့အဲ့ဒီလိုမဟုတ်ပါဘူးလင်းညီကတရေမကြောက်တတ်ပေမဲ့သူမကတော့ကြောက်တတ်ပါတယ်သူငယ်စဉ်ကလေးကမပြည့်စုံတဲ့ဘဝမှာကြီးပြင်းလာခဲ့ပြီးဖခင်မရှိဘဲမိခင်မုံဆုံးမှတယောက်နဲ့သာလူသူဝေးရာမြို့အစွန်မှာနေခဲ့ရတာကြောင့်သူဘဝကိုအကြောက်တရားကအမြဲထိမ့်ချုပ်ထားနေပါတယ်။တရေတစင်များနဲ့လည်းမကြာခဏကြုံဘူးသူမှုအတန်ကြားရတဲ့ကိုကြောက်နေခဲ့ရသူပါ။အခုကလေးသူမအိမ်ကလိုက်လာရင်တွေ့မှာစိုးလို့သာလင်းကြီးရဲ့အတွေ့ကိုသဘောတူပြီးခုလိုနေရာမျိုးမှာလိုက်လာခိုးလုံနေခဲ့ရတာပါ။နောက်ပြီးဒီအိမ်ကိုငှားပေးတဲ့ဥတော်ရာကလည်းပြောလိုက်သေးတယ်ဒီအိမ်ကြီးမှာထူဆန်းတဲ့အရာတွေအများကြီးရှိနေတယ်တဲ့တကယ်ဆိုခုလိုပြေးစရာမလိုတော့အောင်အစဉ်ပြေးရမယ်အနေထားပါပြည်စုံကျော်ဝချမ်းသာနေတဲ့လင်းကြီးတို့အတိုင်းဝိုင်းကတော့သူမကိုလက်ခံခဲ့သေးတာပဲလေဒါကိုသူမရဲ့အမေကတယူတန်အတ္တကြီးစွာဝင်မရှိပေမဲ့မာနာကြီးစွာနဲ့သဘောမတူခဲ့ပါဘူးဒီရီရဲ့အဖေကိုလင်းကြီးရဲ့အဖေကတက်ခဲ့တာမှန်ပါတယ်ဒါပေမဲ့အဖြစ်အပျက်တွေကလည်းကြာခဲ့ပြီပဲ
tapi tak kira mahu dulu, lakukan tapi kira le, hukum mahu pe. Lini ya pe, mau lari kane, tiri ya pe, lampir guru, amat teme, tak kira mira ba. Tak boleh lini ya pe ka, tu apa ku, thaune ma sakhe piba bi. Tiri garo, ajinga mau mime, cara le, seku pieta lage bare. Nauto, dalamnya ni lini nebe, cicai kaya ga, aku lu kopi lage cara ti, pila kira ba. Tiri, ni bayi dua nale. Bapa dua bawa. Ema, ame seni piba malu. Ni ale ha, seni sari, iya mana tui baneo. Ngaru aku mah kopi lajar ali, jadi boleh niaw, no? Iba, sorry no. Lupa mi, ba sorry le. Ni nengaga, aje nutang aje mau dau no, tapi walau dulu nija herome, le miaru pi nevi. Naga niaw ja, nengga ngah mima. He, nengga alu jima kau neha. Ba hurung ha. Oh. Mima lu korang pura la, bapil le. Ngah mima mu, ngah mima gu, ngah mima lu korang, bapil le ngah mima ye. He, ni no makau mana su? Kau meh ah, madiu, mima mima mima. Ha? Ni awta, jize sanau ni jai, cangji ni ma, ye mau pasuin ni jawari. Tu mien kuingu, enji ye abora, mian peribawi nak kui kani, cini le. Niau, ni want zone si ni deh sura guru. Turun niau, tadi matami jawabu. Di lune, turun niau. Chenaga ah topian payka, enjie terkasi itu shaula keja bare. Terka anaya to, mampu na cawi pite, baca terkaji ga. Leni topio bi, swapu lite soyeme. Cetti tasya kau ne, terka tenjigo. Niau selo, cahla jawabare. Di rigaro. Tu dan cara ni, lenji anna aku tuji pika labare. Turun niau, baca tegaji gu pun bi, atema tetap jani dire, tetap tegaji gu pun like cimaro. Langpai dire, eh ujima menita sia angu etan itu. Turun niau ugon tema, lenu ngete coba, eh nema yang tua lage bare. Tegak maji bema sih deh, mereka logo suatin light cai maro. Enji deka, apian sini enji ya puasi pungguba, niota tuh mi light cai jawa roro. Enji ya pungsanga, atuh mai ma tontare, atuh song pesi alonga, sheke leya miada pipi, tente lapa nibare. Kolombo cilu yare manji mia, cisen thado, risen ugang cumia. Jima laba do biru jima. Apa ada tu? Jikui ga setua cecet tare cangle lega aje jima. Siak nubinya leya mianeh puasi saulu tare akhem ya. Jila yala ga ayin kigo pian yau tua terlu babe. Tu kena cije leya miago onan tara rigaro. Pengu ay mianeh pounui babe. Tare guro menema tapi bi sino mehu lenjiru niadro time tare cawale. Achengale nyene sao nebimu anna yuyan tue eikhaan nigu lai puen jilai paare. Eikhaan miyaka outa maa tonggane abora maa nakaan shi ni baare. Outa maa shire akhaan tonggane te maa alle maa shire akhaan aro annenge tu chaan ni baare. Ate maa amyodumi don song pisi echo gu tuile ya bi jili nire mantengo tuku gu ba tuile ya baare. Daago ga tu chaan ni ra ba. Tercah ayari ne, tercah kanui ma, pone lele ten nebi, pengu emiabin kat tuen nebi me. Di kane ga mantin kongaro, ludi ya omye atau piu ni dulu, tanshin tajan niro ma be. Dago tiri ga, seite pone maca bi me, le ni garo, ludi ya maca gin ni tuara pimba le me hulu be, lalu tuh thalai pare. Tiri, maru di kane ma be ni caya, di kane so bu simpi deh ha. Akan ada tanah, nabi ni tahu orang mending orang leh sihir. Ni le, awal memang mah para mahuta, di mana awal leh sihir ha? Le ni ye segaja, tiri ka, akan ni mah puan itu, biru le mah tetap jaya si ni itu, yang pun enci mian ni, kawan bapa mian ku cilai pare. Pongsan cilai ha, awal tiri ka, anehnya si cha ni bime, telu ni tawa, tajan ni romah be. Di akan ku tabah cha bime le.
စိတ်ထဲမတိုးမတန့်ဖြစ်နေတာကြောင့်နေဖို့ကိုတွန်းဆုတ်နေမိပါတယ်လင်းကြီးငါတို့တခြားခန်းမှာပဲနေရဟာအာနေရလေတခြားခန်းဆိုငါတို့ရှင်းရလင်းရအောင်မှာဟာအချိန်လည်းမရှိတော့နေတခြားခန်းနေခြင်းနဲ့ဆိုရင်မနေ့မှငါတို့ရှင်းပြီးပြောင်းကြတော့ဟာဒီညတော့ငါတို့ဒီမှာပဲအိတ်ကြရအောင်လာပါဟာနေရလေညနာလေးမဲ့ပြီးဟိုကြည့်ဒီစီကြည့်နေတဲ့တီရီကိုလင်းကြီးကလက်ကိုဆွဲပြီးအခန်းထဲသို့ဝင်လိုက်ပါတယ်လင်းကြီးနင်းချလိုက်လားဟေးဘာကိုလဲဟာအာတောက်ခေါက်တဲ့အတန်းကြီးလीငါမချပါဘူးနင်းနားချလို့ရဖြစ်ပါလိမ့်မယ်မဟုတ်ဘူးငါတကယ်ချလိုက်တာငါတို့ဒီခန်းထဲဝင်လိုက်တာနဲ့ချလိုက်တာဟာနင်းရလေနင်းတော့ထွက်ကြနေတာငါတော့ဘာမှမချလိုက်ပါဘူးနင်းစိတ်ချင်လို့ဖြစ်မှာပါလင်းကြီးကပြောပေမဲ့တီရီရဲ့နားထဲတော့တေချာထိထိကြကြကြားလိုက်ရတာပါစိတ်ထဲမှာတော့ပိုလို့ကြောက်လာခဲ့ပါပြီတီရီနင်ရေချိုးတော့မလားဟေးငါမနဲ့မှပဲချိုးတော့မယ်ရေချိုးခန်းသူတယောက်တည်းသွားရမှာကိုကြောက်လို့သာပြောလိုက်ရတာဖြစ်ပါတယ်တကယ်တော့သူမှလည်းနှုံးနေလို့ရေချိုးချင်နေတာပါဒါကိုအလိုက်မသိတဲ့လင်းကြီးကအေးဒါဆိုလဲငါရေသွားချိုးလိုက်အောင်မယ်လင်းကြီးရေချိုးခန်းသို့ထွက်သွားတော့ဒီတယောက်ထဲထိုးအခန်းထဲမှာကြံခဲ့ပါတယ်တယောက်ထဲပြစ်မှာကြောက်လို့ရေတောင်သွားမချိုးဝဲနေတာကိုအခုပြောချင်တာပြောပြီးသူမကိုဒီခန်းနဲ့တယောက်ထဲထားခဲ့တာကြောင့်နှကန်းစုကစိတ်ဆိုးမိပါသေးတယ်လင်းကြီးကတော့လေကလေးတချွန်ချွန်နဲ့ရေချိုးခန်းရှိရာအိမ်ကြီးရဲ့အနောက်ဘက်ချမ်းစီသို့ထွက်လာခဲ့ပါတယ်သူတို့အိတ်ဆက်ရအခန်းနဲ့ရေချိုးခန်းအကြားမှာရှိတယ်ကြောင်လိန်လေကားကြီးအရှိကဖြတ်တော်လေကားကြီးအတိုင်းအပေါ်တက်မှာပြေးဆင်းလာတဲ့ခြေတံကိုလင်းကြီးတယောက်ကြားလိုက်ရပါတယ်အမှတ်တမဲ့ဆိုတော့လင်းကြီးလန်သွားကလေကားကိုကြည့်ပြီးဟာဘာလဲကွာလာစနေရဲ့ဘာမှမဟုတ်တလို့ကြောက်စိတ်မရှိပဲနှုတ်ကပြောလိုက်ပါတယ်ပြီးတော့ရေချိုးကန်းနဲ့ဝင်းကတချင်းလေးတစားစားအော်ဆိုရင်းရေချိုးနေလိုက်ပါတယ်သူကြောပီးထားရအနောက်ဖက်ရေချိုးခန်းနဲ့သူမစားကန်းကြားမှာကာစီထားတဲ့အုတ်နံကြီးမှာတော့မိမတယောက်ရဲ့နောက်ကျောခန္ဓာကိုယ်ပုံစံအရေးကြီးတစ်ခုပေါ်နေတာကိုသူသတိမထားမိခဲ့ပါဘူးတီရီကတော့အခန်းထဲမှာတယောက်တည်းထိုင်နေရင်ကြော်တဲ့စိတ်ငနဲ့ဖြစ်လာတာကြောင့်ထိုင်နေရမှထကကိုလိုပုံမှန်ကြီးတက်ဆင်ထားသောဗီဒိုကြီးစီသွားပြီးအထဲမှာအသင့်ရှိနေသောဆောင်းကိုယူလိုက်ပါတယ်အဲ့ဒီအချိန်ပရင်တကားတွေအကုန်ပိတ်ထားတာကြောင့်လေဝင်ပေါက်မရှိပေမဲ့ဘယ်ကလာမှန်းမသိတဲ့လေအေးတစ်ခုကဒီရီရဲ့ကြောလေလောက်ထိကျနေတဲ့သပင်တွေကိုဖျက်တိုက်သွားပါတယ်ဒီရီဆောင်းယူနေရမှတုံငနေဖြစ်သွားပါတယ်ဆောင်းကိုအမြန်ဆုံးယူပြီးဗီဒီယိုကြီးရဲ့မှန်တကားကိုပိတ်လိုက်တဲ့အခါမှာတော့သူမရှိတက်တယ်မှမှန်လဲမှသူမကြောနေရမှမိမတယောက်ရဲ့အရေးတစ်ခုကိုဖျက်ကနေမြင်လိုက်ရပါတယ်ဒါကြောင့်သူမအနောက်ကျောဘက်သို့ပြန်လှည့်ကြည့်လိုက်တဲ့အခါမှာတော့လူနဲ့တူတဲ့လူရဲ့သူရောင်တစ်ခုမှမတွေ့ရပါဘူးသူမကြောက်လန့်စွာနဲ့ဂရင်ပေါ်ပြေးတဲ့အခါဗီရိုထဲမှထုတ်ယူထားသောစောင့်ကိုခေါင်းအထိချုံပြီးအသက်တောင်ပြင်းပြင်းမရှူရဲလောက်တော့အထိကြောက်လန့်ကတုံ့ရှိနေပါတယ်လင်းကြီးမှာတော့ရေချိုးပြီးရေပါပိတ်နေတော့နေရန်ကြီးရဲ့တစ်ဖက်သမင်းစားကန်းထဲမှာမိမတယောက်ရဲ့ရေတံတက်တဲ့ကိုကြားလိုက်ရပါတယ်ဒါနဲ့သူအတွေ့အထိမှာတော့တီတီတယောက်သမင်းစားကန်းထဲဝင်ပြီးဖုံးနေဟာတာတစ်ခုကြည့်နေတာပဲလို့တွေးလိုက်ကရေချိုးကန်းတကားကိုပိတ်ပြီးသမင်းစားကန်းသို့ဝင်လာခဲ့လိုက်ပါတယ်သမင်းစားကန်းထဲဝင်ချင်းမှာနှကောင်းနဲ့ညီဆုဆုအနံ့နဲ့အတူနောက်ထပ်ရေတံကိုလည်းကြားလိုက်ပါတယ်သမင်းစားကန်းနဲ့ကြည့်လိုက်တော့လေတီရီကိုမတွေ့ရဘဲနဲ့ဒီရေတံကြီးကဘယ်ကလာရလဲဆိုတဲ့အတွေ့ကိုလည်းရလိုက်ပါတယ်။အိမ်အပြင်ကလားဆိုတဲ့အတွေ့နဲ့သမင်းစားကန်းကဘရင်ပေါက်အနသွားကဘရင်ပေါက်ကိုဖွင့်ပြီးအပြင်သို့ကြည့်လိုက်တော့လေဘာမှတဲတဲကွက်ကွက်မမြင်ရ။အယားယားကမှောင်မဲတိတ်ဆိတ်နေပါတယ်။ဒါကြောင့်လူရှိလားအပြင်မှာတဲတော့ရှိနေလားဘယ်သူလဲလူရှိနေလားရှိတယ်
အတန်ကြီးကခတ်အော်အော်ဖြင့်ပြန်ထူးတဲ့အတန်ကိုတေချာတိချပြတ်သားစွာကြားလိုက်ရပါတယ်။ဒါပေမဲ့အတန်ကအပြင်ကလာတာမဟုတ်ပါဘူး။သူရှိနေရထမင်းစားကန်းတဲ့ကပဲကြားလိုက်ရတာပါ။သိကြပါတယ်။ဒါကြောင့်လင်းကြီးတယောက်အခန်းတွင်းသို့ပြန်လှည့်ကာကြည့်လိုက်တော့သူ့အနောက်ဘက်မှသူ့ဖွင့်ထားသောပရင်းပေါက်တကားကြီးဟာအထဲမှတယောက်ယောက်ဆွဲဆောင်ပိတ်လိုက်သလိုအချိန်ပြင်းစွာနဲ့ပိတ်သွားတာဖြစ်ပါတယ်။ရုပ်တရက်ကြားလိုက်ရတာကြောင့်တရေမကြောက်တဲ့လင်းကြီးတယောက်စက္ကနဲတုံသွားကရင်တွေတရိန်နှင်းဖြင့်တုံလှုပ်သွားပါတယ်။အခန်းထဲမှာလေဘဲကလာမမ်းမသိတော့မိမတယောက်ရဲ့ရေတံကနယံတွေမှတဆင့်ပဲ့တင်ပြန်ထွက်လာသလိုအခန်းတွင်နေရာနဲ့မှကြားနေရပါတယ်။လင်းကြီးတယောက်တရေဆိုတာကိုကိုယ်တိုင်မမြင်ဘူးလို့မကြောက်ခဲ့ပေမဲ့ယခုလိုကြုံလိုက်ရတော့တကယ်လို့ချွေးစည်းမြပါပြန်လာခဲ့ပါတယ်။ကြောက်လန့်စွာနဲ့အခန်းထဲမှာဟိုဒီကြည့်နေတော့သူရှိနေရထမင်းစားကန်းနဲ့ရေချိုကန်းကြားမှအုံနေရန်ကြီးဟာအတန်တပြစ်ပြစ်မြည်ပြီးတပြစ်ပြစ်အဲကွဲလာပါတယ်အသက်ရှူဖို့တော့မေ့နေပြီးသတိလလုပ်ဖြစ်စွာနဲ့ထိုအကွဲလာတဲ့နေရန်ကြီးကိုကြည့်နေမိပါတယ်နေရန်ကြီးရဲ့အကွဲရာထဲမှာမိန်းမတယောက်ရဲ့လက်ချောင်းများထိုးထွက်လာနေပါတယ်လက်သေးများကအရှိကြီးဖြစ်နေပြီးလက်ချောင်းများဟာလည်းသွေးမရှိတဲ့အလောင်းတစ်ကောင်လိုဖြူဖက်ဖြူလွန်နေပါထိုလက်ကြီးကိုကြည့်နေရင်မှစပင်စားများပါဖြည်းဖြည်းချင်းထွက်လာရမှမိန်းမတယောက်ရဲ့ဥကောင်းတဲ့အတူသွေးပြက်ချောက်ချားစရာကောင်းတဲ့မျက်နှာကြီးတစ်ခုပါပေါ်လာပါတော့တယ်ထိုမျက်နှာကြီးရဲ့ဤရဲနေတဲ့မျက်ဝန်းအစုံကလင်းကြီးကိုဒေါသတကြီးစိုက်ကြည့်နေပါတယ်တို့မျက်နှာကြီးမှာတဆင့်တဖြည်းဖြည်းနဲ့ခန္ဓာကိုယ်ကြီးပါနဲ့ရန်တဲ့ကထိုးထွက်လာနေတာမို့လင်းကြီးတယောက်ချက်တည်တည်နေရမှအသိစိတ်ပြန်ဝင်လာကဒိုအခန်းထဲမှာအာကုံထုတ်ပြီးအသေးအတန်ပြေးထွက်လာခဲ့ရပါတော့တယ်သူတို့အိတ်ဆက်ရာအခန်းပဝရောက်တော့တိရီတိရီဟာအပြေးလွှားဝင်လာတဲ့ခြေလက်များတုန်ကနေဖြစ်သွားပါတယ်အခန်းထဲမှာသူမြင်လိုက်ရတဲ့မြင်ကွင်းကတီရီတယောက်မှန်ရှိမှထိုင်ကသူတို့ဆလာတော့ကတွေ့ရတဲ့ဘီလိုကြီးထဲမှာရှေးကျတဲ့အနီရောင်ရင်ပုံးဝမ်းဆက်ကိုဝတ်ဆင်ထားပြီးအပြုံးအမဲ့ကင်းမဲ့စွာကတ်တီတီမျက်နှာဖြင့်မှန်ကိုကြည့်ပြီးသူ့ရဲ့ကြောလေလောက်ထိစပင်းတွေကိုမှန်ဘီလိုပေါ်မှာအရင်ကတည်းကရှိနေတဲ့တစ်သားပီးကြီးဖြင့်ငင်သာစွာဖိနေတာပါပုံမှန်မဟုတ်မဲလင်းကြီးတိလိုက်ပင်မဲ့တိရီတိရီကောပင်မဲ့လေတိရီကလှဲ့တော်မကြည့်သလိုဘာမှပြန်မထူးမျက်နဲ့တည်နေတာမှန်ကြည့်ဘီဖိနေပါတယ်လင်းကြီးအလိုမကျစွာနဲ့ထိုင်နေတဲ့တိရီရဲ့ပကုံးတစ်ဖက်ကိုပုတ်ပြီးတိရီဟာတိရီမဟုတ်ဘူးဟမ်ဒါဆိုဘာလုပ်လဲခမရဘာလုပ်လဲအာနာမေဟန်နီသူကသူဟန်နီလို့ပြောပြီးတိရီတယောက်ဝုန်းကနဲ့ဆိုမတ်တက်ထရိုက်လက်တောက်ကြောင်းလင်းကြီးတယောက်ထိတ်လန့်သွားပြီးအနောက်သို့ဖင်တိုင်းလဲကျသွားပါတော့တယ်လဲကျနေရမှသူကသူဟန်နီလို့ပြောနေသောတိရီကိုမော့ကြည့်နေတော့တိရီရဲ့ခန္ဓာကိုယ်ကချိုးဆွဲခံထားရတဲ့ရုပ်သေးရုပ်တရုပ်လိုကောင်းခါနဲ့ခြေလက်များရှိအစစ်များအစီအစဉ်မကျပုံမလှစွာဖြင့်တဖြည်းဖြည်းလှုပ်ကာလာပါတော့တယ်။ကောင်းဟာလဲဘယ်ညာရှိနောင်ချိုးကျလာပြီးလက်နဲ့ခြေများဟာလဲတယောက်ယောက်ဆွဲကင်လှုပ်နေသလိုမျိုးအပေါ်အောက်ရှေ့နောက်လှုပ်ရှားနေပါတယ်။မျက်လုံးများဟာလဲပုံမှန်ရှိသည့်ထက်ပြူးကျယ်လာကပါးစပ်တွင်းရှိတဲ့ရှားဟာလဲအပြင်သို့ထွက်နေပါတော့တယ်။မြင်နေရတဲ့မြင်ကွင်းကဒီဒီအတွက်စိတ်မသက်မသာဖြစ်မိသလိုလင်းကြီးအတွက်လဲအသက်ထွက်လူမတက်ကြောက်ရွံ့လို့လာပါတော့တယ်ကြောက်ရွံ့စိတ်ကိုမခံစားနိုင်တော့တဲ့အဆုံးလင်းကြီးတယောက်ဘာကိုမှတွေးမနေတော့ပဲအင်ကြီးထဲမှာတော်တော်ပါပြေးထွက်လာခဲ့ပါတော့တယ်ချန်ပီယံရောက်မှအိတ်ထဲမှာပုံကိုထုတ်ကဟယ်လိုဟယ်လိုဟယ်လိုโอเคဦးတော်လာလားခင်ဗျဟုတ်ပါတယ်ကျွန်တော်တော်လာပါဘယ်သူများလဲခင်ဗျကျွန်တော်ပါကျွန်တော်ဒီနေ့ဥဒရာစီမှာအိမ်လာငားတဲ့အိမ်လေးကြီးကလင်းကြီးပါ။ဩတူကြီးပ
Piao ni, dekho ku pi lu la. Ho, ba le. Di ni cina seni tiri ku. Dekho ku, wen bu kan ni ya lu ba. Ami la ke bi ba. Cina, aku engi je ma, sem ni ye la lu. Cai si ma tua bi, udara ku pou lan se la ba. Ami la ke bi ba. Oh, ho bi, tui ama kena sa, ule ku be la ke mana. Udara dia, pou cha cha bi jin. Turbe ponyo go koga aini ji si do amyan thwa la kae cha ba de aini ji si chan wa yaw do chan ne go chwe de ri ri ne so yin chi swa chi ni do lin ni go phan nat taw ma ba ga twe lai ya ba de u do ra le ka paw ma sin bi lin ni si amyan pye twa lai ba de u le kae paw ya kae paw chan wa ma ti ri go kae paw a dui sai a tha no u le lo yaw bi yaw la kwa ponyo maru aine win cha yaw tong yaw ta ain ji de ko win bi tiri shi ya akhan tu yaw do akhan de ma tiri de yaw shi ma ni do ba bu ain ji ha le lin yi ne tiri ne yaw de shi sin dong ga lo chauk cha sia atan mya ye tan mya ma cha ya do be tait sait ni ba de tong yaw ta takan win takan twet le ba sat ma le tiri ye lo ok kho ga lai sha cha ba de sha yin ne Tami Sagan Shi Yodo, Tami Sagani, Ye Chogan Jama, Onian Ji Bima, Quickly, Lay Jani or Tirigu, Tong Yota, Plan to Twilet Jayabari. Another Piedobi, Loka, Nuro. Tri Linima, Tila Jayarajo, Linigabe Puchibi, Udoraru Gabi, Nizaya, Seyo Kudu, Bosong Geja Yabari. Tami Saganema Matomi, Leni Dio, Tumi Layare, Dema, Twalado. Onian a chi lai de a kha ba ai kwe chau ma ma twei ya do be a kaung bagri ni nya swa tu ma hout de a tai khan khan nya nya chi ni ba de tou yau sa lon ye sait the ma ro tho ain ji ka le ka thwat khan ni ain ji a twei ma te yau yau sait chi ni da lo myo ko le tou yau ta chaw sait swa ne khan sa lai cha ya ba de naw de ni ma net ma ro len ni de tiri ko tho ain ni ji ma ma tha ro be တခြားလူသူနီးရအိမ်တိမ်မှာပဲရွှေပြောင်းနေစေခဲ့ပါလေထိုအိမ်ကြီးကတော့ထိုနေ့မှစပြီးဘသူမှမနေရဲကြတာကြောင့်ထိုချဖြတ်စီးပစ်ခဲ့ပါလေတဲမကြောက်တဲ့လင်းကြီးတယောက်လည်းတရေတကယ်ရှိတယ်ဆိုတာကိုယုံကြည်သွားခဲ့ပါတော့တယ်ကဘာပေါ်မှာတရေတကယ်ရှိမရှိဆိုတဲ့ကိစ္စဟာတော်တော်လေးအငြင်းပွားစရာကောင်းတဲ့ကိစ္စတခုဖြစ်ခဲ့ပါလေတချို့ကလည်းတရေတစီဆိုရာဟာတိတ်ပန်နီးကြစဉ်းစားကြည့်လိုက်ရင်ရုတ်တိမရှိတဲ့အရာတစ်ခုလိုပဲယူဆကြပြီးတခြားသူတွေအတွက်ကတော့ကိုတွေ့ကြုံခဲ့ရတဲ့အဖြစ်ပြက်များစွာနဲ့အတူတက်တည်ပြကတရေတကယ်ရှိတယ်ဆိုတာကိုလက်ခံယုံကြည်ကြတာတွေ့ရပါတယ်တကယ်တော့နာနာဘဝပရာလောကဆိုတာတကယ်ရှိနေပြီးတာမန်လူသားတယောက်အနေနဲ့မမြင်တွေ့နိုင်ပေမဲ့တစီတရေဆိုတာဟာကိုဘေးနာအနီးတဝိုက်မှာပဲရှိနေတတ်ပါတယ်ကဲကျွန်တော်တို့ဇွာအနာနိမ channel ပြည်သက်ကြီးကရောတရေတကယ်ရှိတယ်ဆိုတာကိုလက်ခံနိုင်ကြပါသလားခမကိုတွေ့တရေအချောက်ခံဘူးသူများရှိရင်လဲ comment မှာမှန်ပြီးသွားကြပါအောင်လို့ပြောကြရင်ချဘလို့တရေနဘိုင်းဟမ်ဘာတော့ငါအတန်ကြောင့်နောက်ကိုလှည့်ကြည့်လိုက်တော့ရက်ွက်ထဲကပြား90ချဘလို့ဖျောက်ချဘလို့မင်းဘာလို့ပြောရလဲထညာကိုကြောက်ရယ်ဘာအောင်မမင်းอ่ะငါပြူရမြန်ငါလာပြဲနေလူကြီးတော့ညံမမီဘူးငါမြန်ငဘောကြီးတဲ့ငါတဲလှုပ်ထလာရမင်းတော့မင်းအဟာပေါက်သွားပြီဟာဟိတ်ကောက်ဖြောက်ဘဲပြင်းလို့လေဟိတ်ကောက်ဟောငါနေဒီနေ့ဘာဖြစ်နေတယ်မသိဘူးအိမ်မှာအကိုနဲ့ရန်ဖြစ်လာလို့အပြင်ထွက်လာပါတယ်ဆိုမှမွေးရပါချိုယွန်းနဲ့ပြား90ဂျပလုကအသက်လူကြီးငပေါခေါ်ပြီးခဲနဲ့ထုပြေးတာပါခံလိုက်ရသေးတယ်လူလို့ရေဟန်စာဘလတ်တခုလောက်ပေးပါအောင်ဗျအေးဟာငလင်းမင်းနဘူကဘာဖြစ်တာလဲဟာဘာဖြစ်ရမလဲဗျာဟိုကောင်အယူကောင်လေးကကျွန်တော်ခဲနဲ့ထုသွားတာဗျဟေးဘယ်အယူကောင်လေးလဲဂျပလုပေါ့ဗျာကျွန်တော်ငပေါ့လို့လည်းခေါ်သေးတယ်။ခေါင်းလည်းခဲနဲ့ထုသွားသေးတယ်။ပြီးတော့ပြေးသွားတာလက်ခနဲ့ပဲမြင်တော့မမြင်လိုက်ရဘူး။ဟဲ့ခေါင်းလေ။မင်းဟာမဟုတ်သေးဘူးနော်။မင်းရက်တွေပါရင်မြန်တောက်လာသေးလား။
อ่าลูซูยะตะမျိုးไอ้มาอโกเนี่ยยันผิดไปทําไมหนองมาซาไปถั่วละล่ะบาอะแยมาไม่ตอกหูอะกูละเป่ใส่ตั้วมะลุเอ้ถ้าซะงั้นเนาะเตจาบิมิจะบะลุจองไม่จาได้หูล่ะบาโกร้องเปียบ้ามาไม่จาหูตะเนลงไอ้นี่ล่ะอะกูมาโนโลโนโลจินสกาญะบิถั่วละเกราเอ้ถ้าจองผิดเลยแมจะบะลุก็ดีนี่นี่กินแมไซเกหมอกบิส่งตัวอีกว่ะอ่าลูซูยะลาซ้านี่แมกูเล่นตื้อได้ลูกแกเนี่ยต้องปอกตั๋วบาดีเลยซุมาฮ่างาตะเกเปียวนี่ล่ะกัวไม่ไม่ยอมไล่แกงาอกูเป็นน้ายิงตั๋วมะลูกลูกอีขะเนี่ยไม่แจ่นเนาะฮ่างาแจ่เสียล่ะกัวขะน่ะซองงาสั่นไปเลยอูมั้ยลูกโยจีสั่นไปตาซองเองไม่ผิดไหนบ่าวหูต้วยนี่มิไล่ป่ะเรกูนี่แหละสိတ်แท้มาลูกบูจีโกตันเตียชื่อนี่โดมาดีลูกจีก็แยกกดแท้ปัดแจ่นี่จ้ะมุตูสกาโกไม่ยอมเย่ดาบาတခါကလည်းရက်ွက်ထဲကခက်ယိုယိုခက်နုံနုံဇင်မင်းကိုကြက်လွှတ်လိုက်တာခုထိဇင်မင်းနာမည်ပျောက်ပြီးလူကြမကောင်းတဲ့နာမည်တွင်နေတော့မှာပဲလူပြိုကြီးဇင်မင်းကိုကြက်လိုက်ပုံကတနေ့လူပြိုကြီးဆိုင်ကိုဇင်မင်းတယောက်ရောက်လာခဲ့ပါတယ်ပြို့လူပြိုကြီးလာပြီဟေ့ဟာအမြင်ချင်းတဲ့ဇင်မင်းကဲပြောဘာယူမလဲကျွန်တော်ကိုပဲနို့တပူလာအေးဒါပဲလားအင်းလူပြူကြီးဒါနဲ့လေဟိုလူပြူကြီးမျက်နှာဘာသုံးတာလဲဗျဘာကိုတော့ဟာလူပြူကြီးမျက်နှာကပြောင်းနေလို့လေဝက်ချံဘာညာမရှိလို့အဲ့ဒါဘာစေးသုံးတာလဲမေးတာဩမင်းကဘာလို့မလို့တုံ့ကြည့်မလို့ဗောဗျကျွန်တော်မျက်နှာမှာဝက်ချံနေအများကြီးဖြစ်နေလို့မျက်နှာတစ်စေးလို့လိမ့်နေဟာတို့တုံ့ကြည့်မလို့ဗောဗျဩဒီလိုလားအေးกว่าရှိတယ်ငါဆိုင်မှာတော့မရှိဘူးกว่าဟိုဘက်လမ်းထိပ်ကအပြူကြီးဆိုင်မှာရှိတယ်มาเลยอะตုံးน่ะกว่าเล้งถ่าโหลเลยยะเลยงาก็เนี่ยน่ะพอเล้งนี่อะหม่งนี่มะกုံมะชินปุ๊บไปเยซี้ด่ากว่าตลอดก้าวเด๋งกว่าอื้อบาซี้โหลပြောไว้อ่ะมาเลยลูบิวจี้ပြောไล่ได้ซี้กูอะบิวจี้สั่นตั้วเว่เด้ๆเปียตั้วเว่พี่ดีกองตုံးน่ะ4เย่จอมจนเนี่ยละเผ่สั่นมาตื้อด่าเปียจนเลยอัดออกมาลูบิวจี้แจ่ลุไล่ได้เคสกูตีด่าผิดจนเนาะไอ้นี่ก็สั่นมาลูซုံตะซုံฮะโกลินอ๋อซินเน่มิเตียวแท้ล่ะลาเลี่ยวเดี๋ยวมาลาถ่ายเตียวแท้หมูจารย์ว้ายมาเวถ่ายค้านไล่ไปได้ถ่ายซะกระเดะก็ดีกองตุ่ญญนาตูตะไกไกลุบไปปุ่นเนราโกตริท้ามีบาดิอ่ะราจองจารย์ก็เม้ไล่ตอเฮ้กองมิญญนาก็บ่ผิดนี่โหลเลยบ้ามาไม่ผิดป่าวย่ะลูยูจี้ปล่อยได้เสซะลิงกระเดะก็ญญนามายีเนเน่ถี่ดันเนอะหม่งนี่คณะคณะถั่วนี่โหลเฮ้มิญบ่าด่วยเลยนะวัชันเปี่ยวอ๋อเลยลูบิวจี้ก็มิ้นบ้าญัตนาติสิญ่นไล่ตาณีอုံးเปียบ้าตะก้องตาก็ตะเช็ดซึ้งซ้าตะโลโลเน่ต้วยหนีบาระจารย์อุสุก็รอดีก้องกูว้ายจี้หนีจ่าดาบ่อเปียพี่มาตูซึ้งซ้ายาโลอายาวันตาอาบองอายินอตันจี้เพิ่นถะเปาะไล่เดลูบิวจี้จับเป้ไล่โลตูต้งเน่ญัตนาติสินำเมกอาติบิเปียกแก่บ่ะเฮ้ตูบอกล่ะจ้ารอจ้อตะหวะลงวะลงกวยถะเยไล่จ๋าบ่ะแกจี้อะระตาจี้ลูปูจี้แจ่ๆกะเน่สะเก้จี้หมอบอะเมียวตูมีต้องปิสิโกรองญัตนาเตก้ายเนอธิแจ่ดาอะกูแลจ้อแหละเอลุอะแจ่คันมาซูรุลูปูจี้โกมะยงมะเย่ผิดนี่ดาบ่ะซินซาจี้ลิกูนากะเบ้จ้อโกแก้เนถุบีเนปออีเอซอรี่โกรองย้องกုံบีงะปออีโลขอตวาดาပရိသတ်ကြီးဒီလေသူမသူအစ်စ်ကျွန်တော်လည်းမမအောင်တေးကြတယ်ပြားကိုစစ်ကြပလို့တရက်ကွက်လုံးမှာကိုကိုမျက်မုံးကျိုးနေတာဆိုလို့အိမ်ကအကူနဲ့အဲပြားကိုစစ်ကြပလို့ပဲရှိတာကျွန်တော်ဆိုအဲ့ဒီကောင်ကအသေးခင်တာခင်လဲခင်တယ်နောက်လဲနောက်တယ်လှုပ်လဲလှုပ်တယ်တခါတလေကြကြပလို့ကကိုင်းရပြူရလွယ်ရောဗျတခါတလေကြတော့လေချစ်တစ်တင်တယ်သူကအမေအိုကြီးနဲ့နေတာလိမ်မာတော့လိမ်မာပါတယ်အလုပ်တွေပါလို့ဆိုလဲမကုံမကန့်နဲ့ခိုင်းတာလုတ်တက်ပါတယ်တခါတလေပြောမကောင်းစူမကောင်းဖြစ်တာနဲ့အသိဉာဏ်လေးနဲတာကလွဲလို့ဂျန်တဲ့အဲရာသူ့မှာတိတ်မတွေ့ရပါဘူးဒါမျိုးလူတွေကိုကျွန်တော်ပရိသတ်တချို့တွေ့ဘူးရင်တွေ့ဘူးကြပါလိမ့်မယ်ခင်ဗျသူတို့ရဲ့မျက်နှာတွေကတပုံစံတဲတွေပါအသက်အရွယ်အပိုင်းချားလောက်ပဲကွာပါလိမ့်မယ်ကျွန်တော်မျိုးမာရင်နှစ်ယောက်သုံးယောက်တွေ့ဘူးသလိုတခြားမျိုးတွေတွားတဲ့အခါမှာလဲတခါတလေတွေ့မြင်ရပါတယ်ငလင်ဟဲ့ကောင်ဘာတွေတွေးနေလဲဗျာ။ဩဘာမှမပေါ်ဗျာ။ကြပလို့အကြောင်းတွေးနေတာ။အေးမင်းအခုထိမယုံသေးဘူးမို့လား။
La, mana dah lagi? Nayau dah, cepat lu ni raya empat tu, tua lah kebari. Cepat lu tu lantai yau do, cepat lu tu ni ye lantai mah. Account aku pin thara u, tu ilai jahari. Ni ni yare agua awi ya, cepat lu tu ina mah tibi me, di gang tira u, kuri cino lembakan nai, mayung cina tiba u. Sangkai mau pi tira suro, pura mah pin nai madi de. Cepat lu ga, sangkai siu mah pione, sebab ina ninja tek kau mau huli. Tiro, sangkai mau tira suragu, belu lu jonga melebia. Liuji cemang tibi me, cino le, diluji belu cemang le tijinu da, laila geraba. Cina tu yang tapi ini, cebalu tu enaku nila kebabi. Cebalu tu engu lami niar ni thayau to. Turu insima, alau pembi layji cha tharaku tu lay pemele. Tuwa dateng sauna mepemelu tu lay tebare. Insi tereyau to, lay pega sampu ma ye tharaga. Angtaya ka cebalu ate sekone. Nila yar mengunga sejeh. Pauin macam cepi, sempat dua bah tunaga, nyeri nyapa, wela gaya bari. Tercengah, tuh ne songgeri tercengah yari le, kau ne asi aji pian pola gaya bari. Cepatlo, mau selek gue bingung ya. Bora juga Maya. Ha, niya le, nenek rom niya lagi. Iguah, jula. Kole. เอ้ยขอเลยเปลี่ยนไปเอาโอ้ยเจ้าบ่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 บ
me yomi mula. La la yang aru te wiao. Lubioji dan jabi, a twiri kana jatuama, mejiri, piantoga, jonne lubui, na ye inedo, wintoa la javare. Jabaluga, nyan ye nevime, kayen, pimpora jau, luci lukino, nyavare. Dajole, jabaludu, nata ingalirema, jaguatega, luzon tesone, sigani gevare. Jonne, ingo mapiogeramu, a chingale, senai jolara jau, ingo, pian la kele pare.Lubioji ingo, jono laipuyen, lama, luyoi. Eh, Jabaluga, tege sange mouthi ala. Eh, le, minga goody mayong di ala. Mahobao ya, yo mare. Dame, Jabaluga sange ma mazidada. Dule sange shida mau. How de le, mabiobiame. Jabaluga, why you go on san shima tiny do, nayega gona wele. Eh, pigeon o, nayega, do dan lane.Set down Matape, I'll sing Gomera. Arima Jebeluga, Sangapo, Dequa, Tambi, Levaku, Sueda, Ugonga Kiamapu, Tagero, Wonganesu, Ashim Pimbine, Domyatinu Chene, Towin Doyo. Arima, Domyatinu Chenega, Banchon Lipi, Gatare, Mone, Tosai Mira, Tochin Babwe. A true seum puro, Adeshi di Degua. Tame, Lamare, Tiduaragua.哦，骗嘛骗啊里边，但是咱也不话个，没对家没要喏，对面的生意对家人啊几位，阿姑高那边买，十根白拿一百转嘛嘞，这个姑骗骗，对多少人呢？嗯，对人过脑，爸妈嘛爸不会呀，不要的呀，娘娘老辈，对人爸妈一交流呗，有多少家人高门听的边？大伯我哩呀，努力个爱吃苦，没你家人过。阿古爹嘞，这不老多事啦。阿姐不话个，保姆孤独没老开路，得吃多瑞，得吃阿得西瑞个，没讲讲个人，姑婆妈嘞，爸妈讲那么毛不挂。嗯，阿弟个个，不要这样，没不话呀。刘表姐硬是要单嘞，刘表姐个他开皮，今朝聊天，俺都阿对包面酸嘞，变拉开话嘞。今朝俺个聊天变拉嘞懒得笑，聊要阿那个别来。原来老年的了没有，但那个嘞，家内家外嘞，但这不都只那个来三年们对吧嘞？只那么教导吧，谁么讲没不撇开呀吧嘞？难道小亏瑞，而且俺说只那个老奶奶的讲那个，
အခုကျွန်တော်ကိုမြင်လာနေဆွဲဆွဲငင်ငင်ဦးကြပါတယ်ထိုးနှင်းညကိုတော့ကျွန်တော်စိတ်မကောင်းခြင်းများစွာနဲ့အတူဖျက်တမ်းခဲ့ရတာပေါ့ဗျာနောက်တနေ့ကျပလို့ရဲ့အာသူဘကိုလိုက်ပို့ခဲ့ဖြစ်ပါတယ်အဲ့ဒီညကတော့ကျွန်တော်သွားမအိတ်ဖြစ်ပေမဲ့တုံးရဲ့မြောက်တဲ့ညမှာအိမ်ကအမေကလည်းကျပလို့ရဲ့အဖွားကြီးတယောက်ထဲမှာဒီညသွားအိတ်ပေးလိုက်ပါပြောတာကြောင့်ကျွန်တော်သွားအိတ်ဖြစ်ခဲ့ပါတယ်တယောက်ထဲတော့မဟုတ်ပါဘူးကျွန်တော်လည်းတယောက်ထဲဆိုမတင့်တော်မှာစိုးရရင်နည်းနည်းကြောက်တာရဲ့ကြောင့်လူယူကြီးကိုမရမကအတင်းခေါ်ပြီးသွားအိတ်ပေးဖြစ်ခဲ့ပါတယ်ကျန်တဲ့ရက်ွက်ထဲကလူတွေနဲ့ကျပလို့တို့အိမ်နာပန်ဝန်းကျင်ကလူတွေကတော့တခြားကိစ္စတွေအကြောင်းပြပြီးလာမအိတ်ကြတော့ပါဘူးတခြားလူတချို့ပြောတာကတော့အဲ့ဒီမှာကျပလို့တယောက်ချောက်လန့်တောင်းကျမ်းနေတယ်တဲ့ဒါကြောင့်မရေကြတာလဲဖြစ်ပါလိမ့်မယ်ကိုကလည်းမကြောက်တတ်လို့တော့မဟုတ်ပါဘူးတခြားတရဲဆိုကြောက်ချင်ကြောက်မယ်ဂျပလူကိုတော့ကြောက်တဲ့စိတ်မရှိတာပါသူဟာသူတရဲမကလို့တပတ်ဖြစ်ဖြစ်ကြောက်ကိုမကြောက်တာပါဒါကလည်းအရင်ကစားခဲ့နောက်ခဲ့ဘူးတာကြောင့်နောက်ပြီးသူ့ဘဝကိုတန်ခါးရံကြောက်လေပါမှာပေါ့ဗျာအဲ့ဒီနေ့ညကျွန်တော်ရဲ့လူပြိုကြီးရဲ့အဖွားကြီးရဲ့တုံးတော်ရှိပါတယ်အဖွားကြီးကတော့လူကြီးမှုအစောကြီးအိတ်သွားပြီမယ်ကျွန်တော်နဲ့လူပြိုကြီးကတော့မအိတ်ကြသေးပါဘူးအချိန်ကလည်း17နာရီခွဲကျော်လာခဲ့ပါပြီဂျပလူတို့အိမ်ရဲ့ဖွဲ့စည်းပုံကအောက်ထပ်ကိုမြေကြီးပေါ်တည်သားအဆင့်လေးတင်ထားတာကြောင့်အပေါ်ထပ်နဲ့အောက်ထပ်ရဲ့အမြင့်အကွာဝေးကလူတယောက်မတ်တက်ထရက်ပြီးသွားမရအောင်နေလုံးပါတယ်ကျွန်တော်ဆိုလဲအောက်ထပ်မှာလမ်းလျှောက်ရင်ခဏခဏခေါင်းဆောင်မိပါတယ်ကျွန်တော်နဲ့လူပြိုကြီး17နာရီထိုးကနီးလောက်အပေါ်ထပ်မှာစကားပြောနေရင်အောက်ထပ်ပြင်ကင်းပေါ်မှာလူတယောက်ပြင်းနေတဲ့အတံမျိုးကိုကြားလိုက်ရပါတယ်။ဒါနဲ့ကျွန်တော်နဲ့လူပြိုကြီးတယောက်နဲ့တယောက်မင်းငော့ပြကအပေါ်ထက်ကနေလှေကားမှတဆင့်အောက်ထပ်ကိုငဲ့ကြည့်လိုက်ကြပါတယ်။နှစ်ယောက်စလုံးထင်ထားသလိုပါပဲဘယ်သူမှရှိမနေပါဘူး။နှစ်ယောက်သားအတွေ့ထဲမှာတော့ဒေကြပြီပေါ့။ဒါဂျပလူတရဲ့အောက်ထပ်မှာပြင်းနေတာဖြစ်မယ်လို့ကျွန်တော်တို့ကြည့်ရတဲ့အချိန်ကျအတံကငြိမ်သွားပြန်ပါတယ်။ဒါကြောင့်ပြောလက်ဆစကားဆက်ပြောနေတော့ခဏကြာတော့ခုနလိုပြေးလွှားနေတဲ့အတန်နဲ့အတူဝုန်းဆိုပြီးထုတ်တန်းတဲ့ခေါင်းနဲ့အဆောက်နဲ့အတန်ကိုကြားလိုက်ရပါတယ်ထိုအတန်နဲ့တပြန်နဲ့အပေါ်ထက်ကျွန်တော်ထိုင်နေရာကျမ်းပြင်မှာတုံသွားတာကြောင့်ဂျပလူတရေပြေးရင်လွှားရင်ခေါင်းနဲ့ထုတ်တန်းစောင့်မိရဆိုတာသိလိုက်ပါတယ်ထိုအထွေးကိုကျွန်တော်တို့တွေးနေတော့လူပြိုကြီးကတခွေခွေလှုပ်နေရင်းမှထရှည်ပါတယ်ကျွန်တော်လဲရေကျင်တဲ့စိတ်ကိုဖုံးမရတော့တာကြောင့်နှစ်ယောက်သားရေလိုက်မိပါတယ်။ဒါရင်မကောက်ပါဘူး။အဲ့ဒီညကဂျပလူတို့အဲ့အနောက်ကတုံခင်ကြီးကလည်းတယောက်ယောက်နှိမ့်နေတဲ့အတန်ကိုကြားခဲ့ရပါတယ်။အဲ့ဒီအတန်ကြောင့်လူမျိုးကြီးငကြက်ကြီးကအောက်ဆင်းသွားလိုက်ပါသေးတယ်။အပေါ်ပြန်တက်လာမှကျွန်တော်မေးကြည့်တော့ဂျပလူရေနှိမ့်နေတာဖြစ်မယ်တဲ့။အဲ့ဒါကြောင့်သူရေပိုက်အောက်သွားပြီးဇလားသွားချထားတာလေဗျာ။ကဲတရေကိုတော့ကြက်တုံးပြမနေ့ကလူယိုကြီးအကျန်ကအသုံးတဲ့သွားတယ်ဗျတုံရင်အောက်ကရေစရာထဲမှာရေအပြေပဲကျွန်တော်တို့အိပ်ပျော်သွားတဲ့အချိန်ဘလောက်တွေ့တော့နှိပ်သွားလဲမသိပါဘူးအဲ့ဒီညကတော့တကားခောက်တန်တွေရောပြေးလွှမ်းနေတဲ့အတန်တွေရောရေနှိပ်တဲ့အတန်တွေရောစုံနေအောင်ချားခဲ့ကြရပါတယ်နောက်ရက်ညမှာတော့ကျွန်တော်နဲ့လူယိုကြီးလည်းအချောင်းအမျိုးမျိုးကြောင့်သွားဆောင်မအိပ်ဖြစ်တော့ပါဘူးရက်လည်ပြီးအများအတန်းဝေပြီးတဲ့နောက်ဂျပလူရဲ့အဖွားကိုဘာထူးသေးလဲမေ့ကြည့်တော့ဘာမှမချောက်လန့်တော့ပါဘူးသူလဲကောင်းရမွန်ရရောက်သွားလောက်ပါပြီတဲ့အဓိကပြောချင်တာကတော့ဖရာတရားမမေ့ဖို့နဲ့ကိုယုံကြည်ရမှာရှင်သန်ကြဖို့ပါပဲခုဂျပလူတရေချက်မပြေညံမမီတဲ့တရေတော်မှာအချောက်လန့်များလှုပ်ပြီးဖရာတရားနဲ့တွေ့လို့သူယုံကြည်ရမှာတာထုခေါ်ခဲ့တာကြောင့်တရေနာနာဘဝကချွတ်လွတ်ခဲ့ကကောင်းရမွန်ရရောက်ခဲ့သေးတာပါပဲလေကျွန်တော်တို့ညံရင်မီချက်ပြေတဲ့လူတွေပါနားတွေလည်းကောင်းတယ်လို့မျိုးလုံးတွေလည်းကောင်းပြီးအုံနောက်အသည့်အညံတွေလည်းကောင်းနေကြတာပဲကြက်မပြည့်တဲ့ဂျပလူတေးရတော်အမားကိုတီးလို့အမှန်ပြင်နိုင်ခဲ့သေးတာပဲဗျကျွန်တော်တို့ဘဝတွေအပြီးနေ့အချုပ်ချယ်ခံပြီးမျက်စိပိတ်နားပိတ်ဘဝတွေနဲ့နေဘူးခဲ့ပြီးပါပြီဒါကိုတချို့ကမတီးတယ်လို့နေပြီးစက်မှားနေကြပါမယ်တချို့လူတွေကလည်းအမားကိုအမှန်ပြင်နေကြပါတယ်ဘယ်သူတွေကအမားတွေဆက်မပြီးဘယ်သူတွေကအမှန်တွေရွေးချယ်နေလဲဆိုတာကိုပန်ဝန်းကျင်စကားနားမယောင်ပဲကိုယ့်အသိနဲ့ကိုယ်စဉ်းစားဆုံးဖြတ်စေလိုပါတယ်ကျွန်တော်တို့ကမြန်မာနိုင်ငံသားတွေပါမြန်မာနိုင်ငံဆိုရင်နဲ့နမိတ်ထဲမှာတိုင်းရင်းသားညီကိုမောင်နှမများတဲ့အတူတရေတဲ့တောက်တမြေတဲ့နေနေချသူများပါတ
ဒီနိုင်ငံကြီးကောင်းစားဖို့အတွက်နဲ့စစ်မှန်တဲ့ဒီမိုကရေစီရရှိနိုင်ဖို့ကိုအားလုံးအတူတူစူးစမ်းကြရမှာပါခင်မီဖွံ့ဖြိုးတိုးတက်မှုစီဖောက်လုံနေတဲ့လမ်းမကြီးမှာကိုကိုကိုမြန်မာနိုင်ငံသားလို့ခံယူထားသူတိုင်းကပါဝင်အားဖြည့်ကြရမှာပါဒီလမ်းမကြီးပောက်သွားတဲ့အခါကျွန်တော်တို့ရဲ့မြို့ဆက်သစ်တွေတာသမီတွေနောက်လာနောက်သားတွေအားလုံးအေးချမ်းတာယာစွာမျက်စိပွင့်နားပွင့်စာနဲ့ရှောက်လန့်နိုင်ကြမှာပါဒါကြောင့်ရွေးချယ်မှုမှန်ကန်နိုင်ကြပါစေလို့တိုက်တွန်းနှိုးဆော်ရင်းလွဲမှားသွားတဲ့ကလေးစာနေအောင်ဖျားသောနေ့တစ်နေ့တရားရုံးထဲမှာထိုင်နေကြတဲ့လူတစုကတရားသူကြီးစီမှထွက်ပေါ်လာမယ့်စကားကိုစောင့်မျှော်နားထောင်နေကြပါတယ်တရားခွင်တစ်ခုလုံးကလည်းအကြတမ်းပင်ကြားနိုင်လောက်တဲ့အထိတိတ်ဆိတ်ငြိမ်သက်နေပါတယ်။အဲ့ဒီချိန်မှာပဲတရားသူကြီးကတရားခံမှာအပြစ်မရှိဘူးလို့ဆုံးဖြတ်ပါတယ်။တရားသူကြီးရဲ့စကားအဆုံးညီမောင်ရဲ့တငကြင်အပေါင်းအသင်းများကလက်ခုပ်တီးကပျော်ရွှင်နေကြတော့လေခန္ဓာကိုယ်ငြိမ်သက်ကစက်တီတီထိုင်နေသည့်ဦးမင်ခမှာတော့စောက်တီးကမရဖြစ်ကအတွေးပေါင်းများစွာဖြင့်သူ့အဖြစ်ကတကယ်ကိုနာကျင်စရာသူရဲ့တဟူရသောသမီးနဲ့ချစ်လက်စွာသောမြင်းမလေးတို့နှစ်ယောက်စလုံးတေဆုံးခဲ့ရပြီးတတ်တဲ့လူတပ်သမားကလွတ်မြောက်သွားပြီထိုင်နေရမှစက္ကနဲ့ထရက်ကသူ့ရှေ့မှလူများကိုတွန်းဖယ်ပြီးညီမောင်ရှိရာသို့ဒေါသတကြီးရှောက်သွားလိုက်ပါတယ်ဦးမင်းခရဲ့မျက်နှာအနေထားကြောင့်ညီမောင်ရဲ့အတိတယောက်ကလှမ်းအော်သတိပေးလိုက်မှညီမောင်တယောက်နောက်သို့လှည့်ကြည့်လိုက်ပါတယ်ဦးမင်းခကမကြော့ကြစ်လိုက်လာသောသူရဲ့လက်သီးဖြင့်ညီမောင်အားထိုးဖို့ရွံ့နေတာကိုတွေ့လိုက်ရတာကြောင့်ညီမောင်တယောက်အလေအမြန်နဲ့လက်နှစ်ဖက်မြောက်ကကာလိုက်တော်လဲအရှင်ပြင်းလွန်သောဦးမင်းခရဲ့လက်သီးထိုးချက်ကိုကာဖို့အတွက်မမီခဲ့ပါဘူးညီမောင်ကာထားသောလက်နှစ်ဖက်ကြားမှလက်သီးဟာသူ့ရဲ့နှာခေါင်းကိုအရှင်ပြင်းစွာနဲ့ထိမိသွားပါတယ်အယိုးချိုးတဲ့ခွတ်ဆိုသောအတန်ကတခါလုံးပင်ကြားနိုင်လောက်ပါတယ်သွေးတန်ရဲရဲနဲ့ညီမောင်တယောက်နောက်သို့လန်ကျသွားပါတယ်။ဦးမင်းခကမချင်တဲ့သေးသောဒေါသဖြင့်ညီမောင်ရဲ့ခန္ဓာကိုယ်ပေါ်တက်ခွာကအယုတ်စစ်ကြီးသောသူရဲ့လက်နှစ်ဖက်နဲ့ညီမောင်ရဲ့လက်ပင်အားတင်းကျပ်စွာညှစ်လိုက်ပါတယ်။ဘေးမှလူများထဲမှလူလေးယောက်ရှိသောအပြင်ဦးမင်းခအားဆွဲချုပ်လိုက်မှသာလက်အုံကလက်ပင်ပေါ်မှလွတ်သွားပါတယ်။ရဲရရှိတုံးနဲ့ရဲတပ်သားများကဦးမင်းခရဲ့လက်ကိုနောက်ပြန်ချုပ်ထားလိုက်ကြပါတယ်။တရားသူကြီးကဦးမင်းခခမရဘလို့လှုပ်လိုက်တာလဲခမရကိုခမရဒုက္ခရောက်အောင်လှုပ်နေတာလားဟုတ်တယ်ကျုပ်ကိုဖမ်းလိုက်ဦးမင်းခရဲ့အတန်မှာဒေါသကြောင့်တုန်နေပါတယ်ကျုပ်ဘာမှဂယုမဆိုင်ဘူးကျုပ်ကိုခမရတို့တသက်လုံးဖမ်းမထားနိုင်သလိုလူတပ်သမားကိုလည်းခမရတို့တသက်လုံးကာကွယ်ပေးထားနိုင်မှာမဟုတ်ဘူးသူကလူတပ်သမားမဟုတ်ဘူးဦးမင်းခတက်တီတာရခတွေကိုလည်းခမရကြားပြီးသားပဲခမရသမီးမုတ်ဆိုးမာလေးနဲ့မြေမာလေးအတွက်ခမရဘလို့ခံစားနေရတယ်ဆိုတာကိုကြုတ်သိပါတယ်။ဒါပေမဲ့မရှောင်လွှဲနိုင်တဲ့မတော်တဆဖြစ်မှုတစ်ခုပါ။မိုးရွာနေတဲ့ညမှာသူတို့ကရထားတဲ့ကားနှစ်စီးချကပြေးထွက်လာပြီးညီမောင်ရဲ့ကားရှိတဲ့တဲ့ကိုရောက်သွားကြတာ။ခမရတို့တရားကြီးကမျက်ကန်းလို့ဖြစ်နေတယ်။ကျုပ်ကတော့ဒီလိုမဟုတ်ဘူး။ဦးမင်းခခမရဒီလိုစကားမျိုးမပြောပါနဲ့။တရားသူကြီးကလည်းလေးသံမာလာခဲ့ပါတယ်ဒီနေရာမှာဥပဒေမဲ့လက်စားချေခြင်းတဲ့လူမျိုးတယောက်မှမလိုချင်ဘူးတရားသူကြီးကညီမောင်ပဲလှဲ့ကမောင်ညီမောင်တရားကုန်းထဲမှာကိုထီလက်ရောက်ကျူးလွန်ခဲ့တဲ့အတွက်မင်းဘက်ကသူ့ကိုတရားပြန်ဆွဲပိုင်ခွင့်ရှိတယ်ညီမောင်ကသွေးရွှဲနေသည့်လက်ကင်ဘွားဖြင့်မျက်နှာကိုတုံနေခြင်းမှာကျွန်တော်ဘာအခွင့်အရေးမှမလိုချင်ပါဘူးကျေးဇူးပြုပြီးဦးမင်းခကိုသာတွားခွင့်ပြုလိုက်ပါသူစကားကြောင့်သူ့မိတ်ဆွေတငယ်ချင်းအပေါင်းအသင်းများထံမှကျွတ်ဆုပ်တံများအားမလို့အားမရတံများထွက်လာခဲ့ပါတယ်။ညီမောင်ကထိုအတံများကိုလစ်လူရှူလိုက်ပြီးဦးမင်းခစီတွားကမျက်နှာချင်းဆိုင်လိုက်ပါတယ်။ခံစားရတာခမရတယောက်ထဲလို့ထင်သလားဦးမင်းခ။ခမရမှားနေပြီ။ကျွန်တော်ကားရှိတက်တဲ့သူတို့ရုတ်တရက်ရောက်လာတဲ့အဖြစ်ကိုကျွန်တော်ဘွားတစ်လျှောက်လုံးအမတ်ရနေမိတော့မှာပါ။ကားကိုရပ်ဖို့ကြိုးစားတော့တွေ့ရမဲ့တဲ့အဖြစ်ကိုလည်းသတိရနေမိအောင်မယ်။ညာပဲအချင်းပေမဲ့လေသူတို့ကိုဝင်တိုက်လိုက်တဲ့အတန်ကိုကြားရောက်မိနေလေအောင်မယ်ပြောနေရင်မှညီမောင်ကတက်ပြင်းတစ်ချက်ချကအချင်းကိုနောက်ပြန်ရှိလို့ရရင်
aku pih mew, mah pih buat dua. Jono ada aku bayar mesuain lah, bayar balik. Tapi kalau kau mian yang bayar umeka, jono kau mian ni mesuain berpih cene. Aku pih dua, tapi aku senja jarah bobya. Umeka ye seteh maro, tapi panen lemari ka, kau cerita ka, tu alunga ti se sore tu. Tapi botak kau ni tu, sebenarnya kau ni lulu tiang lom ni de, luda tama. Umi kau tu aku beli apa, lu beli apa? Ni mahu ye sekarang, dia tu juga. Lu beli do. Umi kau cuci hari lembaga, dia tu juga sekarang, lu beli apa de? Umi kau tu ku cuci do lembaga, lu tuat dua ro, lu cari ma, ni mahu nolijin tak tahu tuai, asin tu ane dah pin ni babi. Tapi memang tu aduh ni, acik ni amnyaji sihir ni. Dan ini lo, memang ngajau tiada mabalu we, tuh itu lebar orang. Umi kata dia, tu yang bema, kaku siapa, acik itu ajar aji, kare mabe, thay ne mibarai. Cakap lo ni, dia injil aku, tu mawin cina babu. Tu yang nasong suemu, nasong nyusen ni usalunga, songpa tua kebili. Di kebaji, di meji bema, tuha. Takau cuy, demi nada cendera jauh. Tu bawa ha cawte muri ne monca lawari. Tu di ni aku sayang singa, ni pau atau cake babi. Ho singaroh tu ha nama si sakap aishin tuwa. Nado TV le pola dulu nyusat dulu ya sewen samuri kalle cepian lu lake bari. Acai cile matu ni caro sakap buaji toro nama le jati lu meyake terbabu. Tajau, tu ni raya nyuci ma, kau dengerin cikai pemeh, ada cipya buat tu, jauhlah kebari. Nasuron, tu mana mabiah putu, cahaya barori. Jono demi ni niaga, nebe ma ni cari. Jono demi ni nyuda saunwaramu, jono tuan ni ma yame. Huma ka, demi ni mi, mengklin niaute suro, cungle singma cahu bia. Ludi yoga, tu tuaya ma niaga, tuaku tuaya ma ba minga. Ma ma re. Jauh malay, lekoh sih kau na apa? Bahvi lu lepia. Oh, kami ayat tracean itu, yudha api boleh? Kaisa masih bau bia, jangan bawa wayme tu sih bale. Nyoma guro, jangan mayang we kau dame. Di cembasi nyoma lego yang lain, jangan nyalam mau pilih lu pilih me bia. Kau ngapi? Kau kau masih tengah je. Aguro, umi kama, bah mama jangan obe, nyoma le nyoma dah sih bale. Umi katia, ajuga kau masih senai pare. Alam pubi mi tesis kare ini ko tu wen la kebare. Egan ko piapi nyoma lin nyoma ko tado akant kama togo punga dan cugu piulai pare. Nyoma ka tu jingune kau wen la pare. Lebeng ko piapi pakongu nakau ne puka kalitia lu pasunir tamyane cise ni pare. Alam bido abik leye. Umi kaya, ni lom semua, ni jemnya wajib lawari. Luda sama, luda abi, dulu garu masih lawu. Umi kah, tapi ini saya cawi, wajib dong ni jemnya aku tukah. Di luda sama, di ame, ni dah bodulah. Yang mal di garu, mau cibi, tak kui kui ni, biar pelawari. Di gaisan tu, ni guni ame. Garu, ni mau lu be, ane geng-geng ni lupa, aduh tu lupa me. Tony ni, umi kat dia, engineer mah dia out dia lupa show ni barai. Le sahce yang tu, tapi cuma ni, tu tu meye, nalom biu tu na hongji ku sejauh tansen ni barai. Ayun tercium yang mah, kena aika, ni tu abik kena acamaro, biar nota ke barai. Tena pi yang tu, jisi mian tu na ku juga, eng apian tu tu abik, naupi tau kelir mah. Jadi tolong yang lirik itu, wenlah kebarai. Aten sih ni to, tetap sebuah cerita logo, nampak nayaan itu sulai kebarai. Sebuah nayaan cawaroh, luriau jasa, cantalai badiri. Sebuah botanat tembi, tanahnya nyalung tanahnya sihati, karena kugu kau ngah cilai kebarai. Tanah piangga, awen cuit pulu yat kag situ, damaswa cengjuai bi, amniku luriau ye, karena kugu wanpai niat terdah situ cengjuai talai kebarai. Takawa ka, ludiya wensada si ramu, tanah pelayan, belo lumiu ma melon ni mau. Cizan terau nenek ni, takawa ma lugu, kena aduin, ngaya itu pupi ni ma leme.
Umekaga, Tanatema, Chizango Toki, Tantu, Tane, Jogo Yuga, Yamali, Yomae, Tenap the Sidigo, so when Noma doesn't talibare. Two seasons Yashira season B, Ento Pianare Camaro, Eshi Chanega, Tadaran Boma, Jordan, Lanshotelo, Lonire, Yomago, Twila Shabare. Umekaga, Lako TV, Chichu Lideka, Yomaliga, Topia Piabare. Tore Tami, Lure Tawajabune. Pinago Tinibu, Tapi, say a tatan at me. Good neighborma, a council piaqua de cugu, Tinju Jarome. Not a name, Manemaro. Engie, no pet dog, Lidega, Sato canema, Umekane, no mali, Numaro, Chini Javare. Tassinzia, Shiamia, Tassin Pideca, Umekaga, let pelt the chet TV, Leco, no pia library. Nini and Dre, a chet people would all. Tuma Nishi Lamia, then you get Bibi Pibare. The Cha Yam Yagule, then Pijima, the Nidago, to Stokanemabe, Gonsonsi Kebare. Theatre Gon Bimaro, Nomali, Junchin Mujang, Brahma Adasigo, Jopiana, Tobare. Nalo Yutanama, Tuma Losa Yame, Piaque, the Say Tabine Pitjangule, Nale, Tobare. Chi Yaitama, Piacone, Media Tigo, Moncaloa, Sweta, Tobare. Dudia Nimaro. Pechain, Pelu Chinim Numa, Mount Pio Yame Suraguba, Numa Tila Bari. Tatia Nyonima, Chota Kriya Mabarobe, Numaga, Srogandaga Puinane, Mount Pio Yamago, Tinale Lavarore. Taga Puinane, then a Mount Clogo, Sore Piaquea, a Mayumishi, a changing Lopia Nangevare. Uminkaga, do ye a chancine, a sea is in a chain na ayama, ni Mount Shia, Gawa Shodu. ถั่วลาบ่าร่อเดวัชช่อชิยอกลุมัดแต่ยักกาโหดีจิณีโดนักงานช่างก้ายณีเดวัชช่อป้ายชินญีหมองเตียวถั่วลาบีอุเมกะขะมะบาลาลุดาเลงาต้อมแม่นบุลาดาบาญีหมองมะลูยะเดอะดิโลเลมะโหเตวุเลกวาปีแกเดเกซามางามาดาบาอ๋อขะมะตีบีเบดาโซเลขะมะเปียนอุเมกะปงซังกะ ชิกกวนนี่ดุลุญัตนาမျိုးဖြင့်မျက်ရည်များပင်ဝဲနေကညီမငါတောင်းမှန်ပါလေကွာမင်းကကျင်ဟာသနာတက်ပြီလူသားဆန်နေဆိုတာလေငါသိပါတယ်ငါကကိုတုတ်ခါနဲ့ကိုမငြိမ်းနိုင်တဲ့လူငမိုက်ကြီးပါကွာငါကိုခွင့်လို့ပါကျွန်တော်ခမည်းတီလို့သဘောမျိုးနဲ့လာလိမ့်မယ်လို့ထင်မထားမိခဲ့ဘူးငါရောက်လာပြီလေငါလာတောင်းမှန်တာပါကွာငါ့ကိုမေခွင့်လို့ပေးပါခွင့်လို့ပေးမယ်မို့လား အဲ့ညီမညီမတယောက်စိတ်ပျော့လာတာကိုဦးမင်းကတယောက်သိနေပါတယ်ဒါကြောင့်သူ့ရဲ့ခံစားမှုအစစ်အမှန်ကိုမျက်နာမှာမပေါ်လာစေဖို့ထိန်းထားလိုက်ပါတယ်စိတ်ထဲမှာတော့ချိန်ဆဲပြီးတတ်ချင်နေတာပါအေးပါကွာငါမှာဘာမှပြောစရာမရှိတော့ပါဘူးတရားရုံးမှာတော့ငါသမီးနဲ့ငါမြေးလေးအတွက်ပူစေးတော့ကရောက်ပြီးအမားကို အမှန်မမြင်နိုင်ခဲ့မိတာပါကွာအေးပါဗျာကျွန်တော်နားလေပါတယ်ကျွန်တော်တို့ကတမျိုးတည်းနေရတဲ့သူတွေပဲအမုံမပွားပဲနေချင်ပါတယ်ဗျာမင်းစိတ်သေးကစစ်မှန်နဲ့ခံစားမှုကိုထုတ်ဖော်နိုင်တဲ့မင်းကိုလေးစားပါတယ်ကွာမင်းတော်ပါတယ်ဦးမင်းခကတော့သူစီစဉ်ထားတဲ့အကွက်တဲဝင်လာတဲ့ညီမောင်တယောက်မမြတဖက်သူလှဲ့ကပြုံးလိုက်ပါတယ်အော် ဒါနဲ့ညီမဟုတ်ကဲ့ပြောပါမင်းငါ့ကိုတခုလောက်ကိုညီပါလားငါဒီအတွက်လည်းပတ်ဆက်ပေးမှာပါပတ်ဆက်ကိစ္စမလိုပါဘူးဗျာပြောပါကျွန်တော်ဘာကူညီရမလဲငါစီးနေကြကားလေးစံနှိုးလို့မရတော့လို့ငါကြည့်တယ်လို့ကောင်းနေပေမဲ့ဘယ်နေရာမှာဘာဖြစ်နေမှန်းငါလည်းမသိလို့ပါအဲ့ဒါမင်းအချိန်ရရင်အိမ်ကိုခဏလိုက်ခဲ့ပြီးကြည့်ပေးပါလားကျွန်တော်တပည့်ကိုထည့်ပေးလိုက်ပါမယ် ဦးမင်းကတယောက်မျက်နာတစ်ချက်မသိမသာပြတ်သွားပြီအာမလုပ်ပါနဲ့ကွာမင်းကိုလည်းအိမ်ခေါ်ပြီးစကားလေးပါလေအေးစေးပြောရင်ငါတခုခုနဲ့အဲ့ခံကြလို့ပါရပါတယ်ဗျာအားနာစရာကြီးအဲ့ဒီလိုတွေမလိုပါဘူးဟာမဟုတ်သေးဘူးလေညီမောင်ရာမင်းပဲအမုံမပွားကျင်တော့ဘူးဆိုငါတို့နှစ်ယောက်ပြန်ပြေတဲ့အထိတ်အမှတ်နဲ့ပေါ့ကွာလိုက်ခဲ့ပါအင်းဗျာဒါဆိုလဲကျွန်တော်ပစ္စည်းတွေယူပြီးတခါလေးလိုက်ခဲ
တခါတည်းသွားရအောင်ညီမောင်ရဲ့ကားလေးက
तू आ तयन चंसी था तो यंदुरोजी उम्मीन का गुटिंग का उम्मीन का ऐसी यादू माउला के बारे चंजीरे यालो ऐसी मा काजत ताने निमोगा काबोगा सिंगा उम्मीन का काशी यागु त्वारा चाओ हाँ निमो निवांगुआ या यंशी दे तू साता बुमा लुजारा बो या बारे बिया काबे ऐंची ले पामे हम साउनाइलाओ उम्मीन का टियो प्याया क्या त्वाबी निमोसी अभी อ่าลาบกว่าไอ้เนี่ยหูมองพี่บอกนี่มองเลยอุ้มิกาสวยกว่าอย่างนับปากว่าแกบีเอ็งจีบอกตัวแต่ละแกว่าเลยไอ้กันสบวยมานี่มองกูทันเสียบีสก้าเนี่ยเงี้ยเปลี่ยนไปเลยข้ามารอนี่มองที่มาเป็นขนาดเท่าเนาะงาหนูมากูอันนั้นเป็นสโลแกนในขนาดตัวเท่าไรอุ้มเองตัวจังฮารุกาบีอันนั้นล่าสุดนี่มาสู้ลูกโอเคอย่าว่าเลยจนที่มาเป็นทันสาวนี่เลยปามี ยิ่งมองก็รอแต่ว่าอยู่เพียงในอาหมารินทั้งจังเกะก็สบายบอกตื่นเต้นท่าทอแต่เรื่องสากุพันนี่ไล่ไปเลยอุ้มเองข้าก็รอตู้เย่ยิ่งมาเลยยิ่งมากูข้าก็นับไปโต้กลีเรามาสโตรแกนดูทั่วละเข้าไปเลยเนี่ยน้าบอกมาเลยตู้จะสีเอาเมียนเอาเมหูจุยท่าระจอบอับยงก็เต้าป่านนี่ไปเลยสโตรแกนเนี่ยอย่างนั้นเลยอัตเทมาอัตเป็นท่าทอตั้งแต่เทือดจีนเราแท้ก็ตั้งแต่ปียงกู ตะก้าวว่างเลยเตะเตะเชิงท้าไล่ไปเลยอาทิตย์ยูลาเร่ตัดเตะเพื่อจะตีปีใหม่ลู่เอ็กเกมรากุเล่ตะก้าป้อมมาลู่ย้อมยามาเลี้ยงกูบ้าเมียนายเล่าเดี๋ยวสิเชิงท้าไล่ไปเลยอาโต้กูปีจีโดนเองอุ้มเองข้าบ้าไปทีมัวล้ออ๋อซีซินาริกาอควาซีลาไปเลยปีรอมาหูเต็มบีย้อมมาเลียเนียชะตะก้าไปกาสโตแกนเนม่าเปียนทัวร์ลากให้ไปเลยเนี่ยนี่สองเชิงกา ตายาลับป้าสาบิงกางเกงตะกุโลจีเลนตันชินนี่ไปเลยอุ้มิกาเดียวไอ้เนี่ยเปียงเวลาเลยทีนี่มองการอ่ะแต่เรื่องสากุดาอายุสั้นพักกันนี่รู้มาบารีพันนี่ร้อนนี่มองยาอ๋ออุ้มิกาเปียงลาบีลาบีฉันเอาตีลงมาตีเลยบุแต่เรื่องเนี่ยอายุยาวนี่ร้านเนี่ยยาวบีนี่มองยี่ยูมากูรอสรุปกันเนี่ยมาไปทักกันเลยดิโอเคถ้าสูจิโนซาจาร์ออกมาละจริงเลยเต็มชีรู้สูรออ๋อจี หนูมากูเที่ยงจังเที่ยงนี่อะไรเนี่ยพี่สีบงอยู่ไม่ตัวเลยว่าเรื่องอะไรเนี่ยกับยิ่งพี่สีดีกว่าไอ้บงเนี่ยมากกว่าโอ้งานเนี่ยเขาเนี่ยน่าจีจีพี่นี่ว่าเลยสมะแล้วก็เปลี่ยนตัวอย่างเอาไหมเต็กกูเห็นสองก้อนลงเนี่ยอุ้มมิงคาบะตัวเจเนตุสีสินทารามูกางกูจะเช่นไหนก็จุดใดยิ่งไม่อิมตามยันอะไรทายชาไรไปเลย ถ้ากูมีเงี้ยเนี่ยไม่ควรมาพิวนายเนี่ยยี่มองงาไปอุ้มิกาขนาดไทยน้าเนี่ยเลยปะจะเอาไปต่อยอยู่ไปบ้างไหมเอ้ยเจ้าตัวกว่าเราขับไปตลอดเพี้ยนเลยวิอาณาไล่จากกว่าอย่าว่าเลยพี่เอ็งชี้เนี่ยเราไปสโตรแกนตัวอุ้มิกาเราจะไปบีทักกว่าตัวเลยยี่มองเย่เจ้ากูจีบีไม่เป็นดิเช่เปียงกาจะไว้บอกเต้นเต้นท่าเรศเลิกกูมีนี่ไล่ไปเลยเราไป ตู้เย่และซาชิมูเจนซีจีเอาเมียนบีโลเล่ด้วยกันเฮ้เฮ้เป๊ะเป๊ะแต่เช่เชี่ยมอไล่ป่าทีเดียวท่านกงกูเจ้ามีเองกงกูนั่งตู้แหลงอ่ะสลิงวิมยาเมียนเจตุมั่วทั่วไล่ไปเกลือซัดคู่เย่นั่งส่งพี่เดตันนัดตังกูเนี่ยสิไม่ก้าอายาตาแค่นั่งส่วนนี่ไล่ไปเลยอย่าอย่าไรเงาเต้ยเสก้าเนี่ยตันนี่ไปเลยขณะจ้ารอ อุ้มิกาเย่นาเรมาอาจารย์ทุกข์จะไล่ยาวไปเลยดูมีอะไรทาร์เรตันนัดแต่โนมาฮอบเอาลูดิเอาเล่นเช่าอะไรชีดมาอุ้มิกาจอยอยู่เลยสิ่งนั้นพี่ตัวบีนั่นสิพวกก้าน่าตัวเล็กจีไรโตนี่มองแต่สิทิ้งชาเน่ป่วยอ่ะเปียร์เราไม่ใช่อาการปกติเนี่ยนี่มองมาแล้วทำอะไรตัวอยู่ใครเลยสโลแกนเนี่ยมาติดชาซะตัวท่าเกเรพิสิบอุ้มิกาสิเต้แอนออโต้ลูกชิ้นเนี่ยดูสักเนี่ยมัดแต่ท่าเชลัยไปเลย ทวีตัวเดือดพิษตัวบีลูกาไม่คันเนี่ยพิษตัวก็จะใช้ยันตัวไปเลยฮะอุ้มิกาอุ้มิกานี่มองก็สู้ยิงตัวจีเน่อุ้มิกาเองเห็นเจ็บปวดตัวเลยแค่นั้นกูเล่นเนี่ยเพื่อที่ไล่ไปไหมตอนนั้นทวันนี้เลยอุ้มิกาก็รอกูนี่เลยเล็ดส่งกูตรงอ่ะเพื่อชาไล่ไปเลยนาบีตัวอื่นเลยบาลีบาลีเลยบอลลูเร็วพิษกูน่าเลยยองจีนายเสียมั้งสิ ที่เราพิจารณาจะเจ้ามันสิตู้เป็นยาล้วนมาแค่รู้เลยแต่นั่นมั่งกูตู้มาเต็งแค่มีรู้ละมาพิจารณาอยู่ตู้เตะชาเต็งแค่ละเสียชีวิตช่วยมูมีอะไรตู้
ดอดาสิตันเดียสิญญากะตู้โกสโลแกนชิยาชะออตองโบไลตะโลอูเมกะเตียวญีมองเยเล่ส่งโกแพบีเอ็นจีเยอะนอกเปดออเทกะสโลแกนชิยาตู้อเปอลัวตวไลปาเรสโลแกนชิยาโลตะกาโกซวยพ่นไลเดอะคาตะนันมีปอกกวยตันเนตู้อูเมกะเตียวนอกตู้แลนจะตวบาเร อดีตเสียเจอันออวันเนเจนนาวดายาเจเมียเนเนี่ยสิเวกะกะบาลอกะจีเนอภีตัยอเสอตวยเป็ดตอกตั้วบาร่อเดตะเกร่อตูซีซินท่ารามะมาตะโลจัมปันซีเหมี่ยวมาเลยญูมะกะเลตุตะเคนอูเมงกะเต็นเป้ท่าตะโลอดีตจะไลน่าส่องแยกเคร่าบาตะคุชิดากะตูเต็นเป้เกร่องกะตะกากะนี่อวนถั่วลุบจะเรตูกะอูเมงคะโม ตะกาอภွင့်อเป็ดกูตูมัดอยู่ท่าดาบ่ဟုတ်เป้อูเมฆะลายหม้องผุ่ยย่ะเมลุดาแม่อยู่ท่าแก่ดาโมญีหมองลาร้องกะตูมีนี่จะอูเมฆะมะหุดาจอกม้ากูมะผุ่ยเป้ตูมีนี่จะตู้กูตีนเป้นี่จะเสียผิดเตอูเมฆะลามะดาม้องคลุกกูผุ่ยจะไล่ดาเป้ผิดป่าร่อเดคะเหมียดูยินตีตะเยจรเนาะนำเมถั่วข่องเมมา ကျွန်တော်ကမွန်ပြည်နယ်ကနယ်မြေလေးတစ်မြို့မှာနေပါတယ်ကျွန်တော်တို့မျိုးရိုးကတိုင်းလောကမျိုးရိုးပြတိုင်းလောကဆိုလို့ဟိုရင်းဟိုကလို့တဲ့တိုင်းလောကမဟုတ်ဘူးเนาะကျိုးလေးပြောရသေးကိုကောင်နေကြောင့်ကိုတိလို့သူတို့ကတိုင်းလောကဆိုတာနဲ့မျိုးလုံးနဲ့အဲ့တွေ့ကြီးမြင်ကြတော့တာပဲဒါကြောင့်ကျိုးပြောရတာတိုင်းလောကမျိုးဆိုတာကကျွန်တော်တို့အမျိုးတွေအကုန်လုံးကဗမာတိုင်းတက်မြောက်ထားတဲ့သူတွေကြီးပါပဲဒ
jauh bah. Apo nama ro? Tiap apa orang bau? Nama jalan ni ni jauh bi piah kong jauh masuk luar. Hau dekero, cunoga elu tada putari siun sari kau mahu bau. Anu dama ba? Anu dama suru le? Kini dek kau lu matiin lagi jauh ni umpia. Anu dama sura, anu binya wadana parai lu piora ba. Di ni sih piara ni ni, lu ini jauh bau om lah mesti u. Kita le baru lu ini macam siapa? Di lu bia, ceno baca. Tain lo kare gu, yau la ge dale suro. Ceno sedan ni cang te dong a sara bebia. Ei dong a, ceno tanya, tu singa ni, niak kono naik gua lau piano. Len lu jat te tanya yau. Ceno mau la le sange siga ni, lu tong yau lenna kuzi ni payah taja bebia. Dan ni ceno le sange gu yabi, tru gu semi abo. Kugale, anu binya wadana panie kong suro, saka piong e e line, nabi eri cinga. Kuka uwe uwe jain liya jain liya. Oh, paa miya pilu leh biya. Heiko, saka miya ne, mi atama na jin sangue thabi ee sisi tuha roh yao. Kamiya, ari lu ro me lo cha ba ne la biya. Jeno ma da li be si lu ba biya. Ah, di ma ewe, jayo bi la mati. Mi ba kao leh yao. Oh, jeno ba kao le su ro ka, ba kao ma ro me ho. Ha! Jangan lewa, cak gua. Oh, na like dah biar. Ah, jo, jo, jo. Oh, sengke le, bawa biar. Di luar ni, jangan tergolo. Dan hari ni, engkau pihon tua lah biar. Engkau tu, pihon ni ajang song pihon biar lagi tu. Engkau kau mien ni doa lor, pihon mah pihon ni banyak ni, ni iu eh, semua kau pihon ni jadi me. Apa ini apa gara? Tuk tak kau kau ni, min tuk tuk sok tuk macam ni kau ni. Dan ni cina ga? Oh, apa ye? Tuk tui kuzi ni tung yau gu, cina ga, bahama pihon mabio be, pihon kan tu yau, jeli le mahu, jeki cina le mahu puli biya. Elu biola do, apa ni apa ga? Cina gu tanah cina suane, tapi tu cia barai. Arah ni naik aja, apuga yo, temu longa ba, nada kah tem makan ya bu, main tanting ya melu, wain pio cara jo, ceno le, mata tarik song, apu si ma, tanting ya baru le, pertama song ni ma be, apu ne ceno sat tui lor abe biar, apuga lupa si mesi, cian cian tenet ma, ceno ga anu iwa pio ti pio pe, apu duga tanting ani, kerit sa soya le biar. Di bina ka luri ku sosial bu, gogo ku bayang ka kagwe bu, dapat tahu, anai macam bu, makau ni niari ma, atau macam bu banyak bu biar, jono sah sah tine ni ka, asyik aku time biri time, jauh arah bu, terus ni, ay ni ka aku terbaru ku nakai tarik ni,
จนเอาจังอพูกันตีลูตู้เชี่ยควยมาสู้รูทีมาเลยจนเอาก็เดียวเท่าใต้เตียงพี่ละไอ้ดอกตู้ท้องเส้นใต้กระดิ่งเสียบานยาเอาอย่างเราบ่ยาไอ้นี่รู้งาใต้หนองมันเต็มเลยยาบ่าวไอ้กระดิ่งเสียสู้ราจีอย่างนั้นเลยแต่ในหลงกงด้วยบาลูเลยสู้รออพูกันสัตย์ใต้เนี่ยจังโตดีอ๋อจังโตดีเลยบ่ยาฮ่าดีงาเต้ไม่บาลูสู้นี่ด่าเลยก็ไม่แอบปงสันแอบแต่เนี่ยไม่บาลูตายเดียวมาเลยกรีดติดสาสุราจ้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 ามันเป็นเนี่ยสุยาละกว่าไม่เนาะกว่าอ๋อไอ้พวกอะไรบ้างจันโอ้ก็ดีลูเป้ปล่อยแต่ตาลีบ้างไอ้พวกปล่อยแต่ลูซูอู้เว้นอู้ดูอู้ตรงเต็มเต็มแนวลูกกรีดติดสามสี่เดียวดูเรื่องพินิมาบ่บ้างฮ่าจันโอ้ไอ้ลูปล่อยแล้วไอ้พวกก็เสียสุดตัวตรงเนี่ยกังกูเต้อันนี้ตอนนี้เราตู้เบี้ยวเดี๋ยวจ้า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 เนี่ยแม่ป้าองสมบูรณ์จริงอะไรเนี่ยตอนนี้เนี่ยข้างกูไม่ยอมไล่ผู้บ่าไอ้นี่ตอนนี้เรื่องเนี่ยมาหอบผู้บ่าไอ้ลูกนุ่มปัญญาตะแคงชี้เลยจันโอ้ก็อุ้งอุ้งอุ้งลีดันเบี้ยวหูตะเป็นเราจริงอยู่ไรอะไรตาเราตะขาเดี๋ยวท่าท่าเบี้ยวมีดูดีลูกเนี่ยตอนนี้เราจ้ารอจันโอ้พูดส่งตัวเลยบ่าอะไรเลยจันโอ้เจ้าไหมตอนมียี่เว่เราด่าเรามาหอบผู้บ่าบ่าไอ้นี่ก็ผู้ก็ตอนนี้ปีรอเช่นนี้ก็เป็นเอามาทายนี่ละอะไรกูจะน้องก็อะไรจะตีเนี่ยอภูยีเต้ามาลำไม่เลยดอกอภูก็เลยเต้าแม่เลยแต่เนี่ยจะน้องเลยไอ้เนี่ยวิ่งไปยีอุระก็ยีขัดใจมันเลยลูกดงอภีเอ๋สบายไปมาแต่ว่าเราเจนตีเลยยีเต้าบูดด้วยนะเนี่ยอะเท่ากับยีกูพังกูเท่เท่ไปอภูกูตัวแต่เลยจ้ะจะน้องใจปีนั้นเนี่ยอภูก็ต้องลิงไปตีตัวอะไรไปบ้างมาเด็กเองอภูก็จะน้องกูเลี้ยงทุไลยีเท่าไรพังกูเลี้ยงทุไลลูกตัวตีเลยจะน้องเลยเช่นนี้กันเองเปลี่ยนไปအဖေတို့အမေတို့ခေါ်ပြီးအဖိုးအဲ့လိုဖြစ်တဲ့အကြောင်းပြောပြတော့အမောဆိုပြီးတေးတာပဲဖြစ်မယ်လို့ပြောကြတာပေါ့အဲ့ဒီအထိကျွန်တော်လည်းမသိသေးဘူးဗျအတုပချပြီးတဲ့နေ့မှအဖေကသူ့စပွဲဘေးကအက်စစ်ဘူးဘယ်နာထားလိုက်သေးလဲမေးတော့မှဩအဖိုးကငါတိုက်လိုက်တာရေမောင်ဖဲအက်စစ်တွေပါလားဆိုပြီးအဲ့ကြာမှတိလိုက်တာဗျဟောဟောပွတ်တော့တိပေမဲ့လေကျွန်တော်လည်းမပြောရဲလို့ငြိမ်နေလိုက်ရတာပေါ့ဗျအဖိုးကတော့တမလွန်ကနေဘလောက်တောင်ကျိန်ဆဲနေလိုက်မယ်မသိဘူးအဲ့ဒါကြောင့်အဖိုးကမသေးခင်ရေခွက်ကိုလက်ညှိုးထိုးလိုက်ကျွန်တော်ကိုလက်ညှိုးထိုးလိုက်လုံနေတာကိုမသိပါဘူးကိုကအဖိုးမဝလို့ရေနောက်တစ်ခွက်ထက်ခက်ခိုင်းနေလို့တော့ထင်လိုက်သေးတယ်အဖိုးမရှိတော့တဲ့နောက်တော့အဖိုးရဲ့တပည့်တယောက်စီမှာပဲတိုင်းပညာစက်တင်ရတယ်ဗျအဖိုးရှိတော့ကတော့အိမ်ထဲကခြံထဲမှာပဲတင်ပေမဲ့အဖိုးဆုံသွားတော့အဖိုးတပည့်နဲ့နီးတဲ့မြို့ပြင်ကအဖေတို့ပိုင်ခြံကျဲကြီးထဲမှာပဲတိုင်းဆက်တင်ပြကြတယ်အဲ့ဒီဆရာကလည်းအဲ့ဒီခြံထဲမှာပဲအိမ်ဆောက်ပြီးနေခိုင်းထားလိုက်တာပေါ့အဲ့ဒီခြံကြီးတွေကကျွန်တော်တိုင်းတင်နဲ့မြေကွက်လက်ဘေးမှာတစ်ပင်ကြီးတစ်ပင်ရှိတယ်ဗျအဲ့ဒီမှာအဖိုးရဲ့တပည့်အဲ့ဒီဆရာကတစ်ပင်ကြီးကိုလှန်ပစ်ဖို့အတွက်ပစ်ကွင်းထွင်းထားတာပေါ့အဲ့ဒီတစ်ပင်ကြီးကိုလှန်တွေနဲ့ပစ်ကြတာပေါ့ဗျာဒီတော့တစ်ပင်ကြီးမှာနေတဲ့တေးဟမကမကြိုက်တာနဲ့အဲမကြိုက်လဲမကြိုက်ချင်စရာကိုသူတို့ထွင်းထားတဲ့ပစ်ကွင်းနေရာကတေးဟမရဲ့ဘယ်နေရာမှန်းမှမသိတာမတော်တရားနေရာကိုပြစ်ကွင်းထားပြီးလမ်းထဲဝိုင်းထိုးမှာတော့ဘသူကခံနိုင်မလဲဗျကိုတော်တွေးရင်ကြက်သီးထားတယ်အဲကြာလာတော့တဲမှလည်းမခံနိုင်တော့ဘူးထင်ပါတယ်ညဘက်ဆိုခြံကြီးထဲမှာနေတဲ့အဖိုးရဲ့တပည့်တိုင်းဆရာကိုအမျိုးမျိုးအိတ်မရတဲ့အထိ၆လန့်တော့တာပဲခြံထဲမှာ၆လို့အိတ်မရတာနဲ့သူ့အိမ်သူပြန်အိတ်တော့လဲတဲမှကသူ့လင်မှတ်နေလားမသိဘူးဗျအိမ်တန်ရာရောက်ကိုဘဲသွားသွားမငီးမညူမခွဲမခွာနဲ့လိုက်ခြောက်တာတဖြည်းဖြည်းနဲ့ဆရာကလည်းသီးမခံနိုင်တော့တဲ့အဆုံးအထက်လန်းဆရာတွေပင့်ပြီးတေးရဲမနဲ့ညှိလိုက်မှအဆင်ပြေသွားတော့တယ်။ဒါတော့တေးရဲမကအင်တင်တင်လုံနေတော့တေးရဲမကလည်းရှော့တော့မတွက်နဲ့ဗျ။သူကအဲ့ဒီခြံကြီးထဲမှာမနေရရင်သူ့အတွက်တခြားနေရာပေးပါလို့ပြန်ညှိတယ်။ကျွန်တော်ကလည်းအနားမှာရှိနေတော့ကိုကလည်းတေးရဲမကြောက်တတ်ဘူးလေ။အဖိုးကြောင့်တဖြည်းဖြည်းကြာကြာရရဖြစ်လာတာကိုဗျ။ကဲတေးရဲမကတော့နေစရာတောင်းနေတယ်။ရတယ်ဦးလေးကျွန်တော်တို့အိမ်ထဲကဒူးရင်းချန်တယ်မှာပဲသူ့ကိုနေခိုင်းလိုက်မယ်။ကောင်းပြီလေ။ဘယ်လိုလဲဗျ။ခမရရောအဆင်ပြေလား။ပြေတယ်။အမေအတန်ကိုကဖြူဖြူကြော်သိမ့်အတန်နဲ့မတာမတရေဖြစ်လို့ဒါပဲမဟုတ်ရင်သူ့အတွက်တိုက်ခန်းအောင်ဝယ်ပေးရမလားမသိဘူး။အဲ့လိုနဲ့အဲ့ဒီအမကျွန်တော်ကောင်းမှုအကြောင်းပြုပြီးနေစရာဘီးတစ်ခုရသွားတယ်ပေါ့ဗျာ။ထပ်ပြောဦးမယ်။တရေမှာဆိုပြီးအထင်တော့မသေးနဲ့နော်။အလုံးနဲ့အကိုင်းနဲ့ဗျ။သူကချန်ဆောင်ပေးတယ်ဆောင်တော်မအနာတော်ဘသူမအကက်မခံဘူးဒူရင်ဒီတလုံးခိုးတာနဲ့ तू ကဖြဲ့ဖြဲ့ချောက်တာအဲ့လို तू ကချန်ဆောက်ပြီးတယ်ကိုကလစာအနေနဲ့ तू ကိုဟင်းနေပါရီကျွေးရတာပေါ့ချက်ကင်တို့ဘာတို့တခါတလေကိုတောက်တဲ့အထဲကအရက်တွေဘာတွေတောင် तू အတွက်တက်တက်ငှက်ထားပေးရသေးတယ်နေတိုင်းကျွေးရတော့မဟုတ်ဘူးပါဗျာ
တခါတလေပေါ့နေတိုင်းသာကျွနေလို့ကတော့အဖေကလည်းစေကိုလည်းမွဲလိမ့်မယ်အဲ့ဒီထဲကကိုရီနေမှာကိုချံကတရေမွေးရဆိုပြီးနာမည်ကြီးပါလေရောဒါပေမဲ့အဲ့တရေမကလူတိုင်းကိုတော့ခြောက်တာမဟုတ်ဘူးဗျသူ့မှာလဲသူ့အကန့်နဲ့သူ့စကိတ်ရှိတယ်တရေအထာနဲ့တယ်တချို့တရေတွေကြာအဲ့လိုမဟုတ်ဘူးလေလူမြင်တာနဲ့ကြောက်မယ်ထင်တာနဲ့ထဲ့ဖြဲခြောက်ကြတာလိပ်ပြာလှတဲ့ကာလာစုံနေဆိုတာနဲ့ဝင်းဘူးအဲ့ဒီလူတွေလောက်ကြတာဗျဒါပေမဲ့ကျွန်တော်ခြံထဲကတရေမှာကြာအဲ့လိုမဟုတ်ဘူးအဲ့လိုပြောရလဲကိုတရေကိုရိုးမြင်တယ်လို့ထင်ကြအောင်မယ်တကယ်ပါကျွန်တော်တရေကစီးရန်ရှိတယ်ပရိယံပတာမခြောက်ဘူးသူကခြံထဲဝင်ပြီးဒူးဝင်းတိလာလာခိုးတဲ့သူတွေကိုပဲခြောက်တာတနေ့ကျွန်တော်မနေ့ပိုင်းမနေ့စာစပြီးခြံထဲထွက်လာတော့ဒူးရင်ပင်တပင်နာမှာဒူးရင်တိငါလုံးထဲ့ထားတဲ့ကောင်းဒီအိတ်ကိုဘေးချပြီးလဲကျသတိလစ်နေတဲ့လူစိမ့်တယောက်ကိုတွေ့လိုက်ရတယ်။ဒါနဲ့ကျွန်တော်လဲအဖေနဲ့အမေကိုပြန်သွားခေါ်ပြီးအဲ့ဒီလူကိုသတိရအောင်ရေတွေတိုက်ရက်တွေခတ်လှုပ်ပေးပြီးမှတကောင်းတာကအင်းအဲနဲ့သတိပြန်ရလာတယ်။ဘလို့ဖြစ်တာလဲဘာညာတာကမေးတော့ဆရာသမားကအရန်ကြောက်လန့်နေပြီ။ကျွန်တော်ကိုခွင့်လို့ပါ။ကျွန်တော်ကညာဦးလေးတို့ခြံထဲကဒူးရင်သီးကိုခုတ်မိပါတယ်။ကျွန်တော်ရဲမတိုင်မနဲ့ကျွန်တော်ကိုခွင့်လို့ပါ။ဒါနဲ့အဖေကလဲဟုတ်ပြီငါတို့မင်းကိုမတိုင်ပါဘူးမင်းညာကဘလို့ဖြစ်ပြီးတတိလစ်သွားတာလဲဗျာဗျကျွန်တော်အဲတခိုးကိုထပြီးနေရင်းကိုခက်ဆက်ဆက်လေးတတိပေးတဲ့အနေနဲ့ထတီးလိုက်တာပါအဲ့ဒါကိုအဖေတို့ကတာဖေငါတို့မလုပ်ပါနဲ့ကွာအဖေတို့အမေတို့ကဝိုင်းဆွဲကြပါတယ်အမှန်တော့ညတော်ကကျွန်တော်ရဲ့ secretary ချန်ဆောင်မာလီတရေမကနည်းနည်းပညာပြလိုက်တယ်ဆိုတာမှန်ကျွန်တော်သိပါတယ်ဒါကိုတခိုးကထပြောမှစိုးလို့ပါအဖေနဲ့အမေကကျွန်တော်အတေးရဲမကိုဒူးရင်ချန်နေနေရာပေးထားပြီးခေါ်မွေးထားတာကိုမသိကြပါဘူးသူတို့သိရင်ကျွန်တော်ကိုဝိုင်းစော်တာခံရမှာစိုးလို့တကူကိုခက်ဆက်ဆက်လေးထတီးပြီးမျက်နှာရည်မျက်နှာငယ်ပြလိုက်တာပါဒါတော့သဘောမပေါက်သေးလို့တကူကလည်းကျွန်တော်နဲ့အသက်တူရွယ်တူဖြစ်တာကြောင့်စပင်မုတ်ဆွဲပြီးနာနာကပ်ကတကူနဲ့ညှိရပါသေးတယ်ဟေးဟာညာမင်းကိုတရေချောက်လို့မင်းသတိလစ်တာငါသိတယ်အဲ့ဒါတရေချောက်တယ်လို့မပြောနဲ့မင်းပါမင်းတခြားကကြည့်ပြောမင်းပြန်ချန်ဝါးကနေစောင့်နေငါဒူးရင်တီတုံးလို့အလကားပြေးမယ်ကြာလာမင်းကွာကဲကွာကဲကွာဟေးအောင်မတို့မလုပ်ပါနဲ့ကွာမရဘူးဖေဒီကောင်တွေကအဲ့လိုလုပ်ပြီးမှတောင်းကြမှာဘဲ့နေဗျာခြေလူလက်တွေအကောင်းသားနဲ့ခိုးရတယ်လို့အေးပါတားရဲ့စိတ်လျှော်သမ်းပါအမေအဖေတို့ကတကယ်လုပ်တယ်ထင်သွားကြတာဗျာကိုကအမှုပညာတက်ခံလေးရှိထားတော့တေးဥဆောင်တာပြည်ပြင်းသွားပုံရတယ်ကျွန်တော်ညကဒူးရင်တီခိုးနေတော့ချောလဲပြီးโอเคเนี่ยกาวเนี่ยส่องไปตริลิดตัวราบาดีกาวเบซื้อหลุเลยโหลจนต้วยไล่ไปดีเออเอ๊ะๆนอกกูตุนญาปิสิกูไม่เข้าอยากปูเนาะจ้าล่ะบัญญาตาตะกาอภิก็ตะโคกูเตียฉะบีดูกินดีตะลงอลกาเป้ไล่ไปได้อะน่ะเนี่ยจนเลยดีกาวเปลี่ยนเนาะอภิโรไม่ติอ๋องฉันว่าที่ไล่ไปได้บาดีอกูจี้ก็เลยเปียจ่าไล่ตาเฮ้ยกาวงาก็อภิโรไม่ติอ๋องส่องอ่ะดีเลยกว่าเป้တော့อกูจี้ပြောได้อันใดดูกินดีตะลงเอ๊ะๆย่อဟာအကူကြီးနှလုံးနဲ့ခုနပြောတော့တလုံးပေးမယ်ဆိုဟဲ့ကောင်မင်းတခိုးပါမဝနဲ့မင်းကခုနအဖေတို့တလုံးပေးလိုက်တယ်အကူနှလုံးနဲ့ဆိုတလုံးလောက်ပြီအကူကြီးကလည်းမင်းယူရှင်ယူမယူရှင်နေရောမယူရင်ညကမင်းကိုချက်တဲ့တည်းမှာငါမင်းအိမ်ထီလိုက်ခိုင်းလိုက်မယ်အာမလုပ်ပါနဲ့ဗျာတော်ပါပြီမယူတော့ပါဘူးသွားပြီမျိုးသွားပြီဒီလိုကြတော့လေတကောင်သားတခိုးကပြေးတာမှတန်းနေတာပဲညတော့မှဆရာမကြီးဘလောက်တောင်ကြမ်းပြစ်လိုက်လေမသိဘူးဗျာအဲ့လိုဖြစ်ပြီးတိတ်မကြဘူးနောက်တစ်မျိုးထပ်ဖြစ်ပြန်ရောအဲ့ဒီနေ့ကလည်းအမျိုးသမီးတယောက်အော်တန်ပြေးတန်ကြလို့အကုန်လုံးအပြင်ထွက်ကြည့်ကြတာအဲ့ဒါတော့နေကင်းကြောင်တော်ကြီးနော်ကျွန်တော်တို့ထွက်ကြည့်တော့အမျိုးသမီးကအသက်40လောက်ရှိမယ်ဗျအတော်ကြီးချန်ရှိမှသူ့ဆိုင်ကယ်ကြီးကိုထားခဲ့ပြီးဖင်ပြောင်ကြီးပြေးတာဗျပြေးတာမှတန်းနေတာပဲအနောက်ကလန့်အော်ခေါ်တာတော့လှည့်မကြည့်ဘူးအဲ့အတော်ကြီးဖျားသွားသေးတယ်တဲ့နေကောင်းမှသွားမေးကြည့်တော့အဲ့ဒီနေ့ကသူတခြားတနေရာကပြန်လာရင်ခြံရှိရောက်တော့ဒူးရင်ဒီတလုံးခြံပြင်မှာကြွေကျနေတာတွေ့ရတဲ့ကောက်ယူပြီးဆိုင်ကယ်မောင်းထွက်တာသူဆိုင်ကယ်မောင်းတော့ဆိုင်ကယ်ကဆက်လက်နှိုးဂီယာလဲထိုးလီဘာလဲဖျဲထားပေမဲ့ရှေ့ကိုမယွေဘူးဘာလားပေါ့ဆိုပြီးနောက်ကိုလှဲ့ကြည့်မှခြံထဲကတစ်ပင်ပေါ်ကွာကြမှာအမျိုးသမီးတယောက်ငုတ်တုတ်ကြီးထိုင်နေပြီးလက်နှစ်ဖက်ကအရှိကြီးနဲ့သူ့ဆိုင်ကယ်ကိုလှမ်းဆွဲထားတာတဲ့ကဲမပြောဘူးလားကျွန်တော်တင်းမှာဘလောက်တိလုံကြုံစိတ်ချရလဲဆိုတာစကေးကနည်းတဲ့စကေးတော့မဟုတ်ဘူးเนาะစိတ်ချရတယ်ခြံဆောင်တော့တက်ထန်ငှားထားစရာမလိုဘူးနောက်ပိုင်းကျအထာနဲ့လာတဲ့သူတွေကခြံထဲဝင်ပြီးဟေးထုတ်ခေါင်းမင်းကငါ့ကိုဒူးရင်းသီးတလုံးကျွေးလိုက်တယ်ငါယူသွားမယ်ဟေးလို့អော်ပြီးပြောရင်ဘာမှမဖြစ်ဘူးဗျ तू လည်းဘာမှမလုပ်ဘူး
ဒါပေမဲ့တလုံးထက်ပိုးယူရင်တော့သူ၆တဲ့ဗျသူလည်းမကြိုက်ဘူးဒီလိုနဲ့တရဲ့ကြတော့အမေကိုအိမ်မက်ပေးတယ်သူသွားရတာမှမလို့လာနှုတ်ဆက်တာပါတဲ့အခုလိုနေစရာပေးထားတာကျေးဇူးတင်ပါတယ်တဲ့ငနေမကမသွားခင်ချုံသွားလိုက်သေးတယ်အဲ့မှာအဖေတို့အမေတို့ကတီးသွားပြီကျွန်တော်ကိုဝိုင်းစုတာခံလိုက်ရသေးတယ်ဗျဘာပဲဖြစ်ဖြစ်စိတ်တော့မကောင်းဘူးဗျအချင်းအတော်ကြာထိခြံထဲမှာနေပြီးမှအခုလိုခွဲသွားမ
so bad the coma and I'm a gay you. Do you think I let the time, alone totua lala, the lone pago ame, go it down jola, social yaralibia? Do she need a Saint Pierre? Tana generally, do name McQuagan, no so nine, the yamago, a male stay home the year. Poo win pure taragaro, go if a sway donga, a chalk and aligo, pure piame nore. Gugisarama, make one tolu jare, pigeon li panilu, yamale digin and chow maricamia. DPLigo, not on being, Arilu Kisaga, Pina Yella, Sura Liguba, the Cello Dien, Jopia, Biba on the Kamia. K, Bagisago, Palomio, Pinai, Mapinai, May Tara Lesura, General Wimby, a Pia Shaja on Lu, Dizalego, be son deity, Natan, Bijava on Kamia. A Pigo Diga Yele, Gomama, Man Bijava on Lu, Mapuesa, Genoga, Down Supiazi Kamia. Govis, Paramatica, Pite Chenunga, Pita Varkamia. El Chenunga, Pubuine, Tugoniga, Nyaberisu, Tanai Nanaiti, Pidio Go Piochavare. Being Limoma, the Chaduri, Tin Tachare, the Echonigu, the Outele, Papia Javare. Dyson at Hua, Tugoni, Papiare, Tema, Tu Achok Kanyarome, the Echoni, Bake Pare Kamia. Dilone Yarai, the Echon Papiali, Pidio Go Piolane, Yarai, Bomalu, Tinni Jara Bobia. Ah, Diane Lejara. Gorillo, Nicho, Afri Chile, Gomama, Wengo, Pitua Jambia. Tavaro, Dilone, Tenyaja Pubuine, Tugoli, Pidio Gopioni, Tugoli, Echoganiga, Pisingani, Chiga, Tubatu, Puintua Yorebia. Nea Duru, Pidio Gopioni, Astro, Ei Jari Adango, Pubuin Pegale, Jale Jari. Pubuin Gonli, Emo Sangu, Nilone Minta on Luchan of Yopia Bame. Tugoli, Enga, Don't Ja Emba. Gongliga, Boson Tama, Dio Tenivare. A Boson Tamaga, Piagane, Gongli can be shivare. Piagane, Gongli can jamaro. Otego sinuare, Ligaji shivare. Gongli canemaga, a son shivare. Yichoga enda, diwi, egon, a compavare. Green chimaga, Otani and Maupe, a bin shugin chilu jamantue, manani, a big car tabare. Ari apomaro, like a otava dide. Dagaro, Puwin Gongli, Aimbonsane, a camp poesi boma. Who get Biasep Yobame? Turunio, Pidio Gopioi, Dagape Tare, Yichoganega, Yija Dagu, Neo Salo, Chala Yavare. Neo Salongali, the Ejoni, Papi, Piota Jaro, Li Taitaga Asa, Chutan so, the Yesu Vibe, Twinichar, Chain Bobia. Nobby, Turunio Salongali, the Yesu, Pinto on Jodi Temale, Bajavare Revia. Dagaro, Generally, at Hepare Piomebia, Enga Amigaso, Guti, General Tee Johnny, Tee Johnny Pioniago, Meonji the Lupini Roma. Hoko Hobabla, Mada Yere, Enema Shige, Enara, Deote, Tomate Yere Luga, Gulu Dari Lonida, Hotam Hobamanare. A meeting let Tinis Yaba. General Guluri, Tin Bido, Guluri Shibi, Guluri Pioni Bime, Chodagaro, Chodomabe. General Blau Chodle Surago. I yaga tentare, be luma de yesure salamale, tepio bidaba. Pia juareti, chokeraba. Dagoro, jono jono tati conyon, te juaraba. Jono chanerega breta dui de male, de yesurane, pinto on chode drule shivalime. Golu tati keji bobia. Hoga salalipia seo. Erilu, jidan chalu, gongliga, ye chugango, tuachiro. Dagaga, bailia daji bebia. Deo ya fumusurale, mapina muli. Tane Gongliga, Ye Chogane win, Ye Pago, Pian Baby, Pubuine, Pidio Go Sepiore. Pubingaro, Tugoni, Johnny Masurane, Bahama Mashibabu, Ajingarega Nire, Ain Belu Piobi, Nithing Bigabare. Eri Nigaro, Eduwe, Picket Jabare. Noni Yaja, Bowman and I, Pidio Go Pioni Jaye, Gongli Kanega, TV Simoma Tintare Yibujiga, Tu Ululu, Lima Taipe, Dukja Larago, Pubuin, Nila Jabare. Shebugale, a tema, she to wear shinira suro.
တော်ရုံလေးတိုက်ရုံလောက်နေတော့ပြုတ်ကြဖို့ဆိုရလဲမဖြစ်နိုင်လောက်ပါဘူးနောက်တည့်ရက်ညမှာတော့ဖူးဝင်းကထပ်ဖြစ်မှဆို့လို့သူ့ကောင်လေးကိုတည့်ရက်အကြောင်းထပ်မဖတ်ခိုင်းတော့ပဲပုံမှန်အတိုင်းပဲဗီဒီယိုကောပြောပြကြပါတယ်ပြောနေကြရင်းနဲ့အချိန်ကည2နာရီထိုးလောက်ရောက်တော့ဖူးဝင်းကောင်လေးကအောက်ထပ်မှာအတန်ကြားလို့တကိုးတွေဘာတွေကတ်နေမှဆို့လို့ဆိုပြီးထွက်ကြည့်လိုက်အောင်ပဲပြောကဘုံကိုအခန်းထဲကဂရင်ပေါ်မှာပဲဗီဒီယိုကောဖွင့်လှစ်သားနဲ့ထားခဲ့ပြီးအောက်ထပ်ကိုဆင်းသွားပါတယ်ဖူးပွင့်ကတရေချောင်မှန်ထိလို့အပြင်မထွက်နဲ့အခန်းထဲမှာပဲနေလို့ပြောပေမဲ့သူ့ကောင်လေးကဖူးပွင့်စကားဆိုနားထောင်ပုံရပါတယ်ဘာမှတော့ပြန်မပြောပဲအပြင်ကိုကောက်ထွက်သွားပါတယ်တဲ့တစ်ဖက်ကဗီဒီယိုကောပေါ်မှာမျက်နှာချက်ကြီးသာမြင်နေရတဲ့ဖူးပွင့်ကတော့တရေကပဲဘဲချင်းဖုံးကြီးကောက်ကင်ပြီးဖြူးပြမလဲပြဲပြမလဲဖြဲပြမလဲစခရင်ကြီးပေါ်မှာပဲအယုတ်ဆူဆူတရွေတများများကြာနေတဲ့တရေမျက်နှာကြီးပဲပေါ်လာမလားနဲ့တွေးပြီးလန့်နေခဲ့ပါတယ်ခဏကြာတော့သူ့မနားထဲမှာရေမရှိတဲ့ရေဘူးအလိုတဘူးချမ်းပေါ်ကိုပြုတ်ကျလာတဲ့အတန်ကိုဖုန်းထဲကတစင်ပြက်ပြက်တသားကြားလိုက်ရပါတယ်ရေဘူးကအလွတ်ဆိုတော့ချမ်းပေါ်ကျပြီးတဲ့အထိအတန်ကဆက်ထွက်နေတော့မှာဒါကြောင့်လေသူမကရေဘူးကြရဲဆိုတာကိုသိလိုက်ရတာဖြစ်ပါတယ်သူကောင်လေးကအခန်းထဲဝင်လာပြီးစတာလားဆိုတော့လည်းမဖြစ်နိုင်မှသူသိပါတယ်ဘာဖြစ်လို့လဲဆိုတော့သူဝင်လာပြီးဆိုရင်တကားဖွင့်တဲ့အတန်လဲကြားရမယ်နောက်ပြီးမျက်နှာမမြင်ခင်တည်းကသူကသူမကိုနာမည်အရင်ခေါ်နေချဖြစ်ပါတယ်အခုကဘာတန်မှလည်းမကြတော့ဖူးပွင့်ကိုတိုင်းလဲလန့်နေပါပြီအချိန်အနည်းငယ်ကြာတော့မှသူကောင်လေးဝင်လာပြီးနာမည်ခေါ်ကဖုန်းကိုပြန်ကင်ဗီဒီယိုကောပြောပါတယ်ဖူးပွင့်ကဘာတွေ့လဲလို့သူ့ကောင်လေးကိုမေးတော့ဘာမှမရှိဘူးတဲ့ဒါနဲ့ပဲခုနရေဘူးကျတဲ့အကြောင်းကိုပြောပြလိုက်တော့ကောင်လေးကသူ့အခန်းထဲကိုသူဝစ်ချလိုက်ပါတယ်အဲ့ဒီလိုကြည့်နေရင်ဖူးပွင့်ရဲ့ကောင်လေးကသူ့ခြေရှင်းမှာရှိတဲ့လိုက်ကတောင်ကိုမျက်တောင်မခတ်ပဲစိုက်ကြည့်နေပါတယ်မင်းတည်တည်နဲ့မျက်တောင်မခတ်ကြည့်နေတဲ့သူ့ကောင်လေးကြောင့်ဖူးပွင့်တယောက်လဲတစ်ဖက်ကနေကြောက်လာပြီးမျက်ရည်တွေပါဝဲတက်လာပါတယ်ဒါကြောင့်ဖူးပွင့်ကသူ့ကောင်လေးကိုဘာတွေ့လဲဘာရှိလို့လဲလို့မေးလိုက်တော့လေသူ့ကောင်လေးကဘာမှပြန်မပြောပဲအဲ့ဒီအတိုင်းကြီးနဲ့လိုက်ကတောင်းကိုသာစိုက်ကြည့်နေပါတယ်ဖူးပွင့်တယောက်လန့်နေတော့သူ့ကောင်လေးကညက်တောင်ပြန်ခတ်လာပြီးဘာမှမဟုတ်ပါဘူးဆိုပြီးပြောပါတယ်ခဏကြာတော့အဲ့နေရာကိုပြန်စိုက်ကြည့်နေရင်သူ့မနာမည်ခေါ်ကကြည့်လိုက်အောင်လို့ပြောပြီးဗီဒီယိုကောကနေဘက်ကင်မရာကြီးလှည့်ပြပါတယ်ဖူးပွင့်ကသူ့ညုံပြန်ရကိုကြည့်လိုက်တော့ကောင်လေးရဲ့အခန်းတောင်းကလိုက်ကစာကြီးဟာလေမတိုက်ပဲလှုပ်ခတ်နေပါတယ်တတိကောင်နဲ့ဖူးပွင့်ကလည်းအရာကိုမြင်လာနဲ့တရေပါထပ်မြင်ရမှာဆိုတာကြောင့်သူ့ကောင်လေးကိုကင်မရာပြန်လှည့်ပေးဖို့ပြောပါတယ်မျက်ရည်တွေရောနှက်တွေရောပါကြလို့ပေါ့ဗျာဒါပေမဲ့သူ့ကောင်လေးကအဲ့ဒီအခန်းတောင်းကိုပဲတော်တော်ကြာတဲ့အထိစိုက်ကြည့်နေတာတဲ့ဗျာသူသတိပြန်ဝင်လာမှကင်မရာကိုသူ့ပဲပြန်လှည့်ပေးပါတယ်အဲ့ဒီချိန်ကောင်လေးဘက်မှာခွေးတွေဦးနေတာကိုလည်းဖူးပွင့်ကဖုံးထဲကနေကြားနေရပါတယ်ကင်မရာကိုသူ့ဘက်ပြန်လှည့်ပေးပြီးမှကောင်လေးကအဲ့ဒီတော့မှလူလူလူအရေးလူလူနဲ့မဲမဲကြီးကိုထွေ့နေရလို့တဲ့စိတ်ထဲမှာလည်းအဲ့ဒီနေရာမှာတခုခုရှိနေတယ်ဆိုတော့ကိုစိတ်ထဲကအလိုလိုသိနေတယ်တဲ့ဗျဒါနဲ့အကောင်လေးကလည်းကြောက်ပြီးတော့ငိုကောင်မလေးကလည်းတစ်ဖက်ကကြောက်လဲကြောက်သူ့ကောင်လေးအတွက်လည်းစိတ်ပူနေနှစ်ယောက်သားဗီဒီယိုကောထဲမှာငိုနေကြတာပေါ့ဒါနဲ့ပဲဖူးပွင့်ကမေတ္တာတုံးလေးဖွင့်ထားပါလားလို့သူ့ကောင်လေးကိုပြောလိုက်ပါတယ်ကောင်လေးဘက်ကမေတ္တာတုံးစဖွင့်ရုံရှိသေးချက်ချင်းပြန်ပိတ်သွားပြီးသူ့ကောင်လေးအခန်းထဲကရေဘူးပါပြုတ်ချသွားပါတယ်ပြီးတော့မီးပါပြတ်သွားပြီးဖုံးပါလွတ်ချသွားပါတယ်ဖူးပွင့်လည်းစိတ်ရမ်းပူသွားပြီးကောင်လေးရဲ့တငယ်ချင်းတွေကိုအကူအညီလိုက်တောင်းပါတယ်။ကောင်လေးရဲ့တငယ်ချင်းတယောက်ကို group call ဖွဲ့ကောရဲထည့်ပြီးဖြစ်သည်မအကြောင်းစုံကိုဖူးပွင့်ကပြောပြလိုက်ပါတယ်။ဖြစ်ချင်တော့အဲ့ဒီတယောက်ကလည်းသူ့ကိုညဘက်တွေမှာခြေထောက်လာလာဆွဲနေလို့ဆိုပြီးဘုရားကမ်းမှာထွက်အိတ်နေတာတဲ့။ကဲကောင်ရောကြောက်လို့အဖော်ရမလားဆိုပြီးအကူအညီတောင်းမှသူ့တော်ပြန်ကူညီရမလို့ဖြစ်နေတယ်။အဲ့ဒီတယောက်နဲ့အတူစကားပြောနေတော့သူ့ကောင်လေးကဖုန်းကိုပြန်ကင်ပြီးမီးပြတ်နေတဲ့အမောင်တဲကနေဖုံးစခရင်ကြီးကိုရုတ်တီကြီးနဲ့ကြည့်နေပါရောတယ်ဗျစကားလည်းမပြောညက်တောင်လည်းမခတ်ပဲမျက်နှာသေးကြီးနဲ့ကြည့်နေတာပေါ့ဗျာဒါနဲ့ကောင်းလေးတငယ်ချင်းကလည်းဟေ့ဘာညာနဲ့ခေါ်ဖူးပွင့်ကလည်းကိုကိုကူကူနဲ့ခေါ်
Ari lo niya kau ni lo, tapi kalau pupu yang kau ni ka, kati di niya kau ni biro, jadi aje, tak siapa jauh lepia. Ari mah pupu ngale ti lepi, tua biro, tunggu lo pin lepi biro. Ari je, nanti pupu yang kau ni ye, tengah je nanti oka tak biro, kru kau ni ko join lah mana. Ari oca lo, tu bema lo down ni macah dulu, tengah je ni subi aja ya ka, kru dulu pupu join ni lo piao barai. Turu ka piao ni soi ni. Pilih dari aku tiga cara apa ya? Tapi mac, hari tengah jam apa? Wen lama, bosu dulu, pi jauh lebia. Pupuin kau lepas ka, biasa pupuin guna lupa tapi mac sura ni. Pupuin kau lepas tengah jam ni ka, turu pegang ni biasa aku pun pi barai. Hari tu lupa ni, pupuin kau lepas video kau ku cacing capi pi kerudung apa, capi barai. Tanah kau lupa, abis masih jaga ni, balu capi dale, biar wen suwi wen piao jawa le. Aku lomba lo, kau ni mah si ni cari rumah be. Pupuin kau ni pian join lah macamu, sah ni cari apa ya? Aku wipe bi, pian wipe piao cari lo, kau ni ka fong aku mac join be, macam cakap ni pian piao bar ni. Ngah macam ni bi, pula kau ni ngah bangga dia pun bi, aimer suri pian piao bar ni. Hari mah tu sana ka, pupuin ni tu kau ni tua la kere tajan de show, yang kau lupa piao ke cari apa? Ari niaga mah, curu sana peramazau ni ne, ni malu pian pula wa berlebih. Biro tu kau ni ye kibo ka, ni mah pau ni memang mau. So jine juni kau ni luai ni lapik balik me. Arajau kau ni ka matu mau. Nampi ari niaga, pupuin tu kau ni ko pula sekali ni mah, kau ni si susi ni ne sekali teku mah mampah bau. Kau ni ko apian ani, masih pula le sema piau, keru mah puma dah sempia raba. Tajam pupuin ka tu kau ni ko keru lega ni biar pula, ni ne masai musobi pian pula wale. Pupuin pula karo tu kau ni ka tu ko dekama ni lu ma pula bu, ma tau bu bu. Keru le ma sini de kau ni ye tengah jenih karo, tiye caw de surah ko mayung tuwe yung tuwe pian ni caw wale. Tu le karo payung maleli mayung jilai mayung jin siapa, pay tiye ka pungji kain bi masing jaga ni nyamaluri teraro jai pu malaya. Terus le, tiada ka pasi mian tarai, abri tiada lu bete malaya, no. Tapi mian pupuin aro siok malaya, siok lu le si tui pulai, ngulai jelai, na tui terlai, pilih dia boleh. Nampi terus ka tercium lu, adu adu si ni kejaro, tu kau le si ini si terboragu, tu mati je li. Kau le tengah jenih karo, nampi lebe tenjaro rabo. Hei ni ya, kau le ka pungkor le piangui lalai, dia pupuin jara ne. Pian tua tua lai pilih ramu lo, aku orang ka, dia ama pun men ni ma be, ni tua baru le. Tanah mana cang nai lau cha, keru kau le kani, pian tua tua baru. Sebu ni le, pupuin kau le, tengku ku tapi mah sura ni, tu kau le, tengen cino ni, tengen pilih ra, tengen mepi pusobi, wen ni lai parti le. Ayi roma, tu tengen cino ka, kau le wen bu piao, wen bu ji piao ni ane, tu tega dia ka, show yo pilih pau ne kau lai jo. Pupuin kau lihat, ngobir lo cakap dia suraui we piao ni barai. Na usian piao lo mada, kau le piang ulabi ngone ingani. Cacin sudro, atau mama ne ngaku tua kuin pi baro, ichin nebi, naichin nebi lo le piang piao barai. Pupuin ka, wen burari barai pima surane, payasa supaya kaino, pa ma piang ma piao we kau le ingani piang tua tua bi marai. Pima piang cai bi, atau payasa sukain cilai to. Masuk rabu le, masuk rabu pialu suvi, kau lihat tengah jenih ka, wain seca barai. Terus le, atomnya, tapi bi tiada ca barai. Wain bukan ya ragu ba. Pongca barai, pian koro le kain le, mobilo, masuk bayar sini lube, piani barai. Kau lihat tengah jenih ka le, main bauda bahasa pibi, balu elu piani dale. Piasa rau, main maya bula panjane, tapi oh, tak seca barai. Jikalau turu ka, tiada go tuk piala on lawan ni apa? Arahne turu wainsen ni raja, pupuin ka, mengkali mo pungu capi lay pare. Sapi kerega, pupuin ka, tu kau ni go, caw ye arima mani ne, awtaka lujiru si tuan ni lo piala le, kau ni ka, lujiru le jomba mahu sobi, matuabe peti niger apa? Di lune, pupuin kau le piawin ni, mobi caw tebe, tu kau ni ya piala ni roma. Tu dengan jenis kali, tiada sura. Tutte champion ni ne suvi sesong cemong caro ma. Ayo ma, tapi bini cirari sekarang mabuah be pekak ke lawan cirari melutuah be kongkong mumun ne piara ku ni natang barai. Teh
ထပ်ပြီးဖျားစာဆိုခိုင်းတော့ငါဆိုရင်တကယ်ပေးအိတ်မှလာလို့ပြောပါတယ်အကုန်လုံးကလည်းအေးအိတ်ခိုင်းမယ်လို့ပြောမှဗုဒ္ဓံတမန်ကိုအဆုံးထိဆိုပေးပါတယ်ဖျားစာကိုလည်းအဲ့လိုအဆုံးထိဆိုအောင်လို့ကြားထဲမှာအကုန်ဝိုင်းပြီးတော့မနေ့ပြောလိုက်ကြရပါတယ်အဆုံးထိဆိုပြီးမှအကုန်လုံးကလည်းဖူးပွင့်ကောင်းလေးကိုနားခိုင်းလိုက်ကြပါတယ်အဲ့ဒီတော့မှဖူးပွင့်လည်းအိတ်လိုက်ပါတယ်မနေ့၈နာရီလောက်ရောက်တော့သူ့ကောင်လေးစီကဖုံးဝင်လာပါတယ်သူနိုးပြီနော်တဲ့ဖူးပွင့်ကောင်လေးကအဲ့ရနိုးတိုင်းဖူးပွင့်ကိုဖုံးဆက်နေကြပါဒါပေမဲ့ဖူးပွင့်ကြောင်သွားပါတယ်အဲ့ဒါကြောင့်ခုနကမှကိုကိုအိတ်တာလေးလို့ပြောတော့ကောင်လေးကမဟုတ်ပါဘူးတဲ့ညကမိပြက်ကလေးကသူ့ဟာသူအိတ်ပြောသွားတာလေးတဲ့အဲ့ဒါနဲ့ဖူးပွင့်ကညကဖြစ်တာတွေပြန်ပြောပြန်ကြည့်တော့သူ့အိမ်မက်တွေကိုဘလို့သိနေတာလဲတဲ့ဖူးပွင့်တင်လာတာတေချာပြီပေါ့သူတညာလုံးတရဲနဲ့ဗီဒီယိုကောတွေပြောဖုန်းတွေပြောစာရရောပါပို့ခဲ့ကြတာအဲ့ဒီတော့မှဖူးပွင့်တယောက်တွေးရင်းနဲ့ချက်သီးတွေပါပြန်ထလာခဲ့ပါတယ်ဒီလိုနဲ့ကောင်လေးကရေမိုးချိုးပြီးသူခဏပြန်အိမ်အောင်မယ်လို့ပြောပါတယ်ဖူးပွင့်ကအောက်မှာသွားအိပ်ဖို့ပြောတော့အောက်ထပ်ကိုခဏသာဆင်းပြီးသူခန့်သူပြန်သွားအိပ်ပါတယ်ဒါနဲ့ဖူးပွင့်လည်းသူကောင်လေးအဲ့နေတော့ကောင်လေးရဲ့အမေစီကိုဖုံးဆက်ပြီးဖြစ်သမျှအကြောင်းတွေအကုန်ပြောပြလိုက်ပါတယ်။ကောင်လေးရဲ့အမေကလည်းသူပါကြုံနေရတယ်ထင်ပါတယ်။မနေ့ပြန်မနေ့ဖုံးချီပြင့်မယ်လို့ပြောပါတယ်ခင်ဗျ။နေ့လေတနားရီလောက်ကျတော့ကောင်လေးပြန်နိုးလာပါတယ်။ဖူးပွင့်နဲ့သူကောင်လေးဖုံးနေပြောနေဖြစ်ခဲ့ပါတယ်။အဲ့ဒီအချိန်ကောင်လေးကအောက်ထပ်ကသူ့ညီမအခန်းမှာရှိနေတာပါ။သူတို့ဖုံးပြောနေ၃နာရီလောက်ကျတော့သူ့ညီမကအမေခေါ်လို့ဆိုပြီးထွက်သွားပါတယ်။အခန်းထဲမှာဖူးပွင့်ရဲ့ကောင်လေးတယောက်တည်းပဲရှိနေခဲ့တာပါအဲ့ဒီအချိန်ဖုံးပြောနေတဲ့ရုပ်ရည်ကြီးဖုံးကတက်ချတွားပြန်ပါတယ်ဖူးပွင့်ကလည်းဟာတွားပြီဆိုပြီးစိတ်တွေပူလာပြန်တာပေါ့ဗျာကောင်လေးအိမ်ကိုဖူးပွင့်ဖုံးလန့်ဆက်တော့လေဘယ်သူမှမကင်ပါဘူးဒါနဲ့တော်တော်ကြာမှကောင်လေးဖုံးကိုပြန်ဆက်တော့မှကောင်လေးကပြန်ကင်ပါတယ်ဘာဖြစ်တာလဲလို့မေးတော့သူ့အခန်းထဲကအတန်တွေကြားလို့တဲ့အဲ့ဒါတွားကြည့်တာလို့ပြောပါတယ်အဲ့ဒါလည်းပြီးရောကောင်လေးကသူ့ညီနဲ့တွားနေလိုက်ပါတယ်ညရောက်တော့ကောင်လေးရဲ့အမေရောသူ့ညီရောသူ့ညီမရောကသူ့ညီမအခန်းထဲမှာပဲအတူတူနေနေကြပါတယ်မှတ်မှတ်ရရ9နာရီလောက်ရောက်တော့ဖူးပွင့်နဲ့သူ့ကောင်လေးဖုံးပြောဖြစ်ခဲ့ကြပါတယ်ဖုံးပြောနေမှခဏကြာတော့ကောင်လေးကခဏတော့ဆိုပြီးတော့ဖုံးချတွားပြန်ပါတယ်အနေငယ်ကြာတဲ့အချိန်ကျမှဖုံးပြန်ဆက်ပါတယ်ခုနကကိုကိုတို့ဒီအောင်ခန်းမှာနေနေရင်ကိုကိုအခန်းထဲကဘုံးဆိုပြီးအတန်အကျယ်ကြီးကျလို့အမေနဲ့တက်ကြည့်တာအခန်းထဲကတီဗီကြီးကကျမ်းမြေပေါ်ရောက်ပြီးကွဲနေတာတဲ့နှမျောစရာကြီးဗျာကဲဝိုက်ထားတယ်ပါဖူးပွင့်နဲ့ကတော့ဖုံးဆက်ပြောနေတော့ခဏနေတော့မိပြက်သွားပါတယ်သူ့အမိကမိဆက်သွားနှိုးတယ်တဲ့သူ့ညီရောညီမရောကလိုက်သွားတယ်တဲ့သူကအဲ့ဒီခန်းထဲမှာတယောက်တည်းပဲကျန်နေခဲ့ပါတယ်တဲ့လိုက်သွားဖို့ဖူးပွင့်ကပြောတော့ပြောနေရင်ပဲဖုံးကပြန်ချသွားပြန်ပါရောတယ်ဗျဖူးပွင့်ကဖုံးပြန်ဆက်တော့လဲမကင်ဘူးဒါနဲ့ဖူးပွင့်ကထပ်ဖြစ်ပြန်ပြီးဆိုတဲ့အတွေ့အကြုံသူ့တငငချင်းတွေကိုအကူကြီးတောင်းထုံးဆက်တိုင်းဂရုကောဖွဲ့ပြီးခေါ်ပါတယ်ကောင်လေးကမကြွိုင်းပါဘူးဖူးပွင့်ကမစိတ်ကနေသွားဖို့တော့ပြန်ဖို့တယ်နေအကောင်မရှိတော့ဘူးလာမဆွတ်သွဲ့နဲ့တဲ့ဖူးပွင့်ဒီကုန်လုံးဒီစာကိုဖတ်ပြီးချက်သီးတွေပါထသွားပါတယ်နေကလေးမတုံးပဲမြမလူကြီးလာပို့တာသေးကအဲ့ဒီလိုမစိတ်ပို့လို့ရတာလားဆိုပြီးဖူးဖွေတယောက်လဲတွေးမိသွားပါတယ်ဒါနဲ့ဖူးပွင့်လဲဘာလို့ရမလဲစဉ်းစားရင်သူ့တငယ်ချင်းတွေကိုသူ့ကိုရောက်အောင်ဖုံးဆက်ခိုင်းပါတယ်ဖူးပွင့်ကလဲကောင်လေးရဲ့အမေကိုဖုံးနဲ့ဆက်ပါတယ်ဒါပေမဲ့ဘယ်သူမှမကင်ကြပါဘူးခဏနေတော့ကောင်လေးရဲ့တငယ်ချင်းတွေထပ်ပြီးဆက်တော့မှကောင်လေးကဖုံးကင်ပါတယ်မိလဲပြန်လာပြီတဲ့ကြောက်ပြီးငိုနေတယ်တဲ့ဗျနောက်ပြီးကောင်လေးကဂရုကောနဲ့ join လာတယ်သူကြောက်လို့ဆိုပြီးဖះခန်းထဲမှာတွားနေပြီးဗီဒီယိုကောပြောပါတယ်ခုနကဘာဖြစ်သွားတာလဲလို့မေးတော့သူဘာမှမမှန်မိဘူးတဲ့သူ့အမေစီလိုက်သွားရင်ဘာမှမမှန်မိတော့တာတဲ့ဗျသူ့အမေကအခန်းထဲမှာလော့ချပြီးအခုအိတ်နေပြီတဲ့ဖះခန်းထဲမှာဖူးပွင့်တို့နဲ့ဗီဒီယိုကောပြောနေရင်ကောင်လေးနေတဲ့အခန်းရဲ့အပေါ်ကခေါင်းမိုးမှာတယောက်ယောက်လမ်းလျှောက်နေတဲ့အတန်ကိုအကုန်လုံးကကြားလိုက်ကြားရပါတယ်။ကန်ကောင်းတာကတဲကဖះခန်းထဲကိုဝင်လို့မရတာဖြစ်ပါလိမ့်မယ်။သူ့ကောင်လေးကိုတော့လာပြီးမပုတ်ကတော့ပါဘူး။ခြေထက်ငိန်သွားမှဖူးပွင့်ကောင်လေးကအောက်ထပ်ကိုဆင်းပြီးသူ့အမေကိုအကြောင်းစုံပြောပြပါတယ်။အ
Atoma, two megale, a borago, like chivare. Piro, Payakanego, win, two omega, conligo, Payashiguka, Payashiriba, Tile Pare. Ending Yagaro, conliga, tunine, toy pare. Manenuma, Patu de le Michiro, tunine to Apionido, Akadaga Puelabi, Tioyoga, Cherago, La Suete de Rebia. Animane, Pongiri, Yola, Chavare. Pongi is Yola Pigrega, and now she pima solo, through Niazalo, Pomibiobe Nijavare. Nenebe Yama, Ponsepi, Tugonligo, Pari Pitilelu, Pubunga, Miroma. Pongi is Yau Pigrega, Eindema, Tu Alulu, Pisiri Jara Banya Shire. Truga, Pongigo, as in Yetriga, Pitamia, a Johnsongo, a Gon Sholedo, Pongiga, as in Neriga, Kay Toretu, Shidilalu, Mivare. Arane, Puwin Kali Uliga, a locisane, Tuatara Shibarelu, Pongigo Shoto, Pongiga, Mount Choke, Palarabelu, Piovare. Now be a nega Choketalongo Yuga, then Chua Tuaja Varebia. Nama, through Tiraga, Puwin Kali Enga, Apo Majirile, through Nagani, Chetani Chayaramu, Deo Saichi Nidalomu, Pamama Shive, Pisiri, Tululu, Puchara Muri, Chongyare Rebia. Gongli and Mele, John Burelu, Piovare. Pubin Gongli Garo, Eta Naujalu, Pubi Kayara, Chipa Leme. Now be Pubin Gongli a Piga, Sheon Pisiri Suvi, Ema Alla Senara, Chaiti Rebia. Tajong, Abisiri Male, Gapa Labi, Shini Relu, Pubinga, Dutemarelu, Piovare. Hoke, Tagaro, H. Pubin Sure, Nyamane, Dugongli, Jongayare, a Pipia to Huba. Now be Du Metara, Shidi Rebia. Tu senza miara tkuga, arilunu, para loca tariga, pontonglu, yara la rebia. Tu dodo ari yatkuga, sawisua, pinido, molubare kamia. Tagoro, tro preda gile, ma pubin tre, kuniga senza pejavi, gomama, temi usacenago, ye pejavan kamia. Pubin dia, jonge atlumu, tro chane preda gile, jongu yaramu, jabu ramune, agulo, pisha miare kisam nuri shigaye. Para loca sure, crudema, post tempi, jobia, swinin and glue, so antarima sure, Facebook, pegani, messenger male, laya, piosu, swinilu, yavar kamia, para loca grune, so antarima, favor, peguro, alma, tro, lenly, pita, bamakamia, piale, miauing, pire, nyama, h, puwigule, a tubin, jesu, tinye.
ဖျောက်ချင်းမိဘာလို့တဲတဲ့ဖက်နေရလဲကွာကျွန်တော်ចောင်းကန်တင်းမှာထိုင်နေတော့ကိုအောင်ကြီးရောက်လာပြီပြောလိုက်တဲ့စကားကြောင့်ဖက်လက်ဆဆောက်ကိုဘိတ်ခဏချကကိုအောင်ကြီးအားပြန်ပြောလိုက်ပါတယ်ဒီလိုပဲကိုအောင်ကြီးအားခင်မရဆောက်တော့ဖက်နေရအမေမင်းဒါတွေလဲဝါသနာပါတာပဲလားဝါသနာပါတယ်ရေလဲမဟုတ်ပါဘူးဗျာစိတ်ဝင်စားကြအเจ้าနေတွေတွေ့လို့ဖက်နေ เอ๊ะเจ้านี่แหละไปดอมมาซะรอมึงบาเซ่ลงมาซินซาดาเลยตนเราอบาสีขณะเปียงเหมือนเปียเนาะมายางคงเปลี่ยนลาบิหลุ่ยไปเลยช่าတော့มั้ยโหมาก็อบเตี่ยวแท้เฮ้เปียเอ๊ะเปียวซาเปียวอ่ะงาละดีมาบาเซ่ลงยามมันไม่ติบ่าวกัวดีละลุบาละกองอีตนเราอยู่ไล่เลยบาละกองจีก็ยางคงน้าซะรอตะคาตะลีမျိုးจีปะจีเนี่ยเว้ยอ่ะก็ตะบาวอะละฤดูไล่คันซะจีบ่เปีย เอ้ก้าวหน้าเว้ยกว่ามิ้นเปลี่ยนไม่หนีจ้ะจู้เปาะเลยงาไล่เข้มแกกูรองาตั้วไล่ออกมากว่าอะแดงจิงหนีบิจนเนี่ยกูอองจีสกาอแน่งเหงเปาะบิกองจีเปลี่ยนตั้วออกมาจนอบะเนี่ยยัวลีอจองเปลี่ยนต้วยไล่มิบ่าร่อเลยจนก็ตองบอยัวลีติยัวก็บ่าจนมาซวยမျိုးอไตว้ายสู่ล่ะเลยจนก็มวยซ่าถ่าเดอบะสันติยောက်เป้ฉิบ่าเดอบะเปาะปะเจ้อะจนก็ยัวอนาตองบอก อันนี้ก็เลยตะแท้ปัดทาบีงูนี่ดาตุ่ยหลูกองอยู่มวยซ่าเกราเดจนอเปบดุแม่แลไม่ติจนอเมบะโลปုံซันชื่อเดสู่ราโกเป็นจนอยะคุอัตแอยั่วที่มะเมียนบุเก่บ่าวอบาสันตะหยอดตาจนอคุหลูยังกုံมาจ้องหลาตက်บีปัญญาตินจ้าหน่ายดิอยั่วที่ไดอเมไลมุซุบวะเนี่ยชาพวยยงกันจุยมวยปิ้วสู่ส่องชอกเคราผิดบาเด အခုကျွန်တော်လဲကျောင်းတွေပိတ်တော့မှာဖြစ်တဲ့အတွက်ရန်ကုန်မှာအဘရှိယာတောင်ပေါ်မြို့လေးသို့ပြန်ရတော့မှာဖြစ်ပါတယ်အဘဆန်လဲကျွန်တော်ကိုလွမ်းနေလောက်ပြီဗျဘူပြင်းလုံးနဲ့နွေရာသီဖြစ်တော်လဲကျွန်တော်တို့ရွာလေးသို့ပြန်ရာတော်လန်ခရီးလေးမှာတော့စိမ့်စိမ့်ဆူဆူနဲ့ချိန်နဲ့ကလေးများရှင်လေးများတို့ရဲ့အတန်ကိုပါကြားနေရပါတယ် ယခုလို့ဒေါ်တောင်ရှင်မြည့်ရဲ့တဘာဝအလှတွေကိုခံစားရင်တန်ရှင်းလက်ဆက်တော်လေးကိုမရှူရှိုက်ရဒီမှာကျွန်တော်အတွက်တော့အတော်ကြာခဲ့ပါပြီအဲဒါကြောင့်လေဘုံမှန်တဲ့လမ်းကိုဖြည်းဖြည်းရှောင်ရှင်းတဘာဝရဲ့အလှတရားတွေကိုအပြည့်ဝခံစားကအဘဆန်ရှိရရွာကလေးသူပြန်လာခဲ့ပါတယ်ဟဲ့ကျွန်တော်တို့နေတဲ့ရွာကလေးကအင်ချီ 50ကန်လောက်ပဲရှိတယ်ခမရွာငယ်လေးပေါ့ဗျာအေးနေတိုင်းဟာအင်္ဂလိပ်ရှိရောက်တော့အဘဆန်တယောက်ကျွန်တော်ကိုမြင်သိပုံမပေါ်ဘူးဗျာစာအုပ်တော့ကသူ့ဆိုင်ဖက်နေပါတယ်ဒါနဲ့ကျွန်တော်လဲခြေတန်လေးဖွာဖွာလေးရှောက်ခါအဘဆန်အနားရောက်မှအဘဟာတောက်ခွေရဟာအဘဆန်တယောက်လန့်ကမော့ကြည့်လိုက်ပါတယ်ထို့နောက်ဟာလူကလေးလူကလေးပြန်လာပြီ อ๋อเอเดเรบาลาราโกกว่าอบาสันก็จนเราเบ้มาปาดอกูอองจีอาจีกาเปียวไลต่อจองหุเตอบะตูอะกูอองจีเดเปียยางกูนาสิสิจีบ่อบะเยตาเนจ้องมาคินเกดาอ๋อเอลาลาเอเดโกเทขอไลเลลูกกะเลยลาลีกวงจีดาจนเราเปียวปะนี่เดอบาสันซอราลีลาลาอะแท้วินลูกกะเลยเปียนลาเมซอเล จูบ่อบ่ลูกกะเลียอบาอเมไล่ท้ามาบ่ลูกกะเลียก็จูไม่เปาะดอกอบาเลยอเมไล่ไม่ถั่วพี่ผู้บาเนี่ยซ้ามาเลยกัวอาอบาสันก็เลยเปียจนเราเปาะท่าได้ลิอเมไล่จ๋าดิไม่หลุดบาแน่ดอกลูกอบาสันอะแต่เลยจี้นี่บิอนาอยู่ติ่นี่บาพี่อบาเอ๋ตะงี้ฉั่นนี่ตะฉั่นลงชื่อนี่ดาเวอ่ะก็ย่าได้งวยเนี่ยสู้อะสินปีนี่ดาเวห่าวอ๋อดาร่อดาบ่ลูกกะเลีย ဒါပေမဲ့အဘကအလိုလေးအမဲလိုက်ထွက်နေရမှာနေသာထိုင်သာရှိတာကွာဟွဝါသနာကလည်းပါတာကူကွာဝါသနာပါတာတွေမပါတာတွေလုံးမနေနဲ့တော့အဘရဲ့အခုကျွန်တော်ပြန်ရောက်ပြီအဘဆန်အမဲမလိုက်ရတော့ဘူးအိမ်မှာပဲနေကျွန်တော်တင်းကြီးချန်ကိုဆက်လုပ်ပြီးတော့အဘကိုရှာကျွေးမယ်ဟုတ်ပြီလားအေးအေးအေးပါလူကလေးအဘမင်းကိုလွတ်နေတာကွာ
လုံဆမ်းမအောင်ခမင်းတို့မျိုးကအတွေ့အကြုံလေးတွေဖြည်းဖြည်းပေါ့အဖေကျွန်တော်ရေးလေးပါလေးချိုးပြရစေဦးဩအေးအေးဟုတ်တာကွာလူကလေးတို့လဲပြင်းမရောပေါ့ရေးချိုးပြီးနားလိုက်အောင်အဖေတို့စားဖို့စီစဉ်လိုက်ဦးမယ်ဟုတ်ဟုတ်ဒီလိုနဲ့ညရောက်တော့ကျွန်တော်နဲ့ကိုအောင်ကြီးကမြို့ပေါ်ကအကြောင်းတွေပြောအဘဆန်ကလည်းသူ့ရဲ့တော်တွင်အတွေ့အကြုံတွေပြောနေကျွန်တော်တို့သုံးသားစကားလက်ဆုံးကြနေပါတော့တယ်မနဲ့မိုးလင်းတော့အဘကအစောကြီးထားပြီးတင်းချင်းချန်နဲ့ကိုတွားပါတယ်ကျွန်တော်နဲ့ကိုအောင်ကြီးနှိုးတော့အဘကိုမတွေ့ရတော့ပါဘူးဇပွဲလေးပေါ်မှာတော့ကျွန်တော်တို့နှိုးရင်စားဖို့စက်သားချောက်စီစိန်လေးနဲ့ထမင်းပူပူနွေ့နွေ့လေးကိုမနက်စာစားဖို့အတွက်ပြင်ပေးခဲ့ပါတယ်ကောင်ကြီးနိုးလာတော့အဘဆန်စီစဉ်ပေးခဲ့တဲ့မနက်စာကိုနှစ်ယောက်သားစားလိုက်ကြပါတယ်အဲ့ပြီးတော့ကောင်ကြီးကိုကျွန်တော်ကိုကောက်ရတဲ့ဆိုတဲ့တောင်ပေါ်ကိုလိုက်လံပြတ်တာပေးခဲ့ပါတယ်တောင်ပေါ်ကအရေးကောင်းကောင်းအပင်ကြီးရဲ့အောက်မှာနှစ်ယောက်အတူတူထိုင်ရင်းကောင်ကြီးကစကားစားလိုက်ပါတယ်ချင်းမီပြကုန်ညတုန်းကအဘဆန်ပြောပြတဲ့အကြောင်းတွေထဲမှာငါစိတ်ဝင်စားတာတခုရှိတယ်ကွာ။ဘာကြည့်လဲဗျ။တော်အလေကတော်ဘရင်လို့ခေါ်တဲ့ညောင်မုတ်စိတ်ပင်ကြီးဆိုတာလေ။ဩတိပီတိပီဟုတ်တယ်ဗျ။အဲ့ပင်ကြီးကတော်တော်ထူးဆန်းတယ်။တော်ဘရင်ညောင်မုတ်စိတ်ကြီးအကြောင်းကိုငငယ်တဲ့ကအဘခဏခဏပြောပြတာပဲကြားဘူးလားဗျ။အဲ့ထဲကအခုထိတခါမှတော့မြင်ဘူး။အဘဆန်ကသူအမဲလိုက်လို့ကျွန်တော်ကိုခေါ်သွားရင်တော့အဲ့တော်အလေဘက်ကြီးမသွားဘူးဗျ။အနေရများလို့တဲ့နောက်ပြီးစကားအမှားမခံဘူးလို့လည်းပြောတယ်ကျွန်တော်ပါတော့ဗဇက်ကပောက်ကြီးကပြောမှဆိုလို့ထင်ပါတယ်ဗျာကျွန်တော်ပါရင်အဲတော့လက်ထိတွားကိုမတွားတာဗျအေးကွာငါလည်းစိတ်ဝင်စားတယ်ဒီလိုတစ်ပင်ကြီးတစ်ပင်ကအဲ့ဒီလူတွေလုံနိုင်နေဆိုတာကိုငါတော့အင်ကြီးမရှိတာအမှန်ပဲတွားတော့စမ်းကြည့်ကြည့်နေကွာစမ်းတော့မစမ်းမနဲ့ကိုအောင်ကြီးရဲ့တွားကြည့်ရုံလောက်ဆိုရင်တော့ကျွန်တော်လိုက်ပို့ပေးမယ်အဘပြောပြလို့အပင်ကြီးရှိတဲ့နေရာကိုတော့သိတယ်ဗျ။ရောက်တာမရောက်ဘူးတာ။ဘာပဲဖြစ်ဖြစ်ကွာ။ငါတော့အယုံကြီးကိုမရှိတာဟဲ့။အဘဆန်ကိုတော့မယုံတာမဟုတ်ဘူး။မင်းလည်းသိမှာပါ။လူကြီးတွေဆိုတာငါတို့ငငယ်တဲ့ကဒေဝေါ်ကြီးတို့ဘာတို့ညာတို့မရှိတဲ့အကောင်တွေကိုပြောပြီးခြောက်လှန့်နေကြတာ။အခုလဲငါတော့အဲ့လိုပဲထင်နေဟဲ့။ဒါတော့ကျွန်တော်လည်းမပြောတတ်ဘူးဗျ။ဒီလိုလို့ဗျ။မနက်ပြန်အဘခြံနဲ့တွိုင်းကိုုံကြီးနဲ့ကျွန်တော်အဲ့တော့ဘရင်ညောင်မုတ်စိတ်ပင်ကြီးစီတွားကြမယ်စောစောတော့ထွက်မှဖြစ်မယ်ဗျအဘကြောခိုင်းတာနဲ့တွားကြတာပေါ့အေးကောင်းတာပဲအဘဆိုင်ရဲ့အမဲပြစ်တဲ့နဲ့ပါယူတွားကြမယ်ငါတို့တော့ကောင်းလေးပါလေရလို့ရညာပေါ့ကွာဟုတ်ဟုတ်ဒါဆိုကျွန်တော်တို့ပြန်ကြမယ်မနက်ပြန်တော့စီစဉ်စရာရှိတာတွေကိုအဘပြန်မလာခင်စီစဉ်ရအောင်အေးအေးပြန်ကြတာပေါ့အဲ့ဒီတော့ကကျွန်တော်တို့သွားမယ်လန်ခရီမှာကိုအောင်ကြီးအတွက်အသွားသာရှိပြီးအပြန်မရှိဘူးဆိုတာကိုတော့ဒီလိုနဲ့နောက်တနေ့မိုးလင်းတော့အဘဆန်ကထုံဆန်အတိုင်းကျွန်တော်တို့စားဖို့မနှက်စာပြင်ပေးပြီးခြံထဲသို့ထွက်သွားပါတော့တယ်ကျွန်တော်နဲ့ကိုအောင်ကြီးလည်းတိုင်ပင်ထားတဲ့အတိုင်းအဘချောခိုင်းတာနဲ့ညကအစင်သင့်ပြင်ထားသောပစ္စည်းများအမဲလိုက်လက်နက်များနဲ့စားစရာတောက်စရာများကိုယူကားကျွန်တော်နှစ်ယောက်တော်တွင်စွန်စားကန်းကိုစတင်လိုက်ပါတော့လေအဲတော်ရဆဝင်းနဲ့ဆိုရင်ပဲနှကောင်းဝါသို့လက်ဆက်သောလေနူအေးများကကြီးစဲစော်ကစားလိုက်သောခံစားချက်ကိုအပြည့်အဝခံစားလိုက်ရပါတယ်တော်ရရောက်တာနဲ့အဘဆန်တင်ပေးထားတဲ့အတိုင်းဒေါဆောင်တောင်ဆောင်နှက်တွေကိုအမရှိပါကခွင့်လွတ်နားလည်ပေးဖို့တောင်းပန်လိုက်ပါတယ်အဘဆန်ကတစ်ပင်ကြီးရဲ့ဒီနေရာကိုပြောပြထားပေမဲ့လည်းတခါမှမရောက်ဘူးတဲ့တောအလေတဲ့မို့ရှာရတာကတော့ထင်တလောက်သိမလွယ်ဘူးပေါ့ဗျာဒါပေမဲ့လည်းဘလောက်ရှောက်ရှောက်စိတ်ထဲမှာတော့ပင်ပန်းနယ်လို့ကိုမတင်ရဘူးဗျာချင်းငယ်တရကငယ်အပေါင်းတို့ရဲ့
ပြောမြူနေကြတဲ့အတန်လေးတွေကကျွန်တော်တို့နှစ်ယောက်ကဘာအပျော်ကူးဆက်စေပါတယ်ခမညလင်းကြီးလေးများကတဆင့်တဲဆောင်လာတော့ပန်းပေါင်းစုံလို့ရဲ့ရှင်နံများကလည်းတတော်လုံးကိုမှုန့်ချိုင်နေတာပေါ့ဗျာတဘာဝအတိုင်းဖြစ်ပေါ်နေတဲ့ရေတကွန်လေးတွေကရေကြတဲ့လေးတွေကလည်းတဘာဝရဲ့စနေရတီးတဲ့လေးတွေပဲမဟုတ်ပါလားဗျာ ဒီလိုနဲ့ရှောက်လာလိုက်တာနေအတော်မြင့်လာခဲ့ပြီပေါ့ဗျာ။ကောင်းကြီးဘိုက်စာပြီလားဗျ။မစားသေးပါဘူးကွာ။မင်းပြောမှနိုင်ကြည့်မိတယ်။နေ့လေတနာရီတော့ကြော်ယူပဲကွာ။ဟုတ်တယ်ဗျ။အဲ့ဒါကြောင့်ကောင်းကြီးဘိုင်များစာနေပြီလားလို့မေးကြည့်တာ။ကျွန်တော်တော့သိမစားသေးဘူးရဲ့။ဟာလေမစားသေးပါဘူးကွာ။ဒီလိုမျိုးတဘာဝရဲ့ အနှစ်သာရကိုမခံစားဘူးတော့။ဟိုကြည့်ဒီကြီးနဲ့ရှောက်လာလိုက်တာ။မော်လို့မော်မှန်မသိစာလို့စာမန်းတော့မသိဘူးငါကောင်ရ။အဖဆံပြောတဲ့ဒေါ်ပင်ကြီးစီရောက်မှသူနဲ့အတူထိုင်စားလိုက်ကြတာပေါ့ကွာ။ထိုစင်တစ်ကိုင်းချိုးတန်ကြီးကိုကျွန်တော်တို့နှစ်ယောက်ကြားလိုက်ရပါတယ်။ကျွန်တော်ချက်ချင်းဆိုသလိုအပေါ်မော့ကြည့်လိုက်တော့ချိုးကြလာတဲ့တစ်ကိုင်းကြီးက ကောင်းပေါ်သူဒါနဲ့ကျွန်တော်လှေမြန်စွာပဲကိုအောင်ကြီးကိုအနေရဲ့စက်ကွင်းထဲမှာလွတ်မြောက်ရန်အတွက်တွန်းကားလွတ်ရသူလှဲချလိုက်ပါတော့တယ်ကြာလာတဲ့တက်ကိုင်းကြီးကကျွန်တော်တို့လဲကြရတဲ့နဘေးအကွာခန့်သူကြာသွားပါတယ်ခမတို့မှသာကိုအောင်ကြီးလန့်သွားပြီဟာတော့တော်သေးတာပေါ့ဂျင်မီရဲ့ မင်းကဲလို့ပေါ့မဟုတ်ရင်ငါတော့ကောင်းတဲ့ကိုအိုးစားကွဲပြီပဲကိုအောင်ကြီးတယောက်တတိမထားလိုက်ပြီမဲ့ကျွန်တော်စိတ်ထဲတော့ကတိကောက်ဖြစ်သွားခဲ့ပါတယ်ကိုအောင်ကြီးကုနာပြောတယ်တော်ပင်ကြီးစီရောက်မှသူနဲ့အတူစားကြတော့ပေါ့ကွာဆိုတဲ့စကားတန်နဲ့သူ့ရဲ့ရေတန်ကြောင့်တော်ပင်ကြီးအချက်ပြလိုက်တာဖြစ်မဲ့လို့တွေးလိုက်မိပါသေးတယ်ကျွန်တော်အတွေ့မဆုံးခင်ပါပဲကိုအောင်ကြီးက ဟာဟေးဟေးဟေးဂျီမီဟိုဘုံမကြီးတဲ့သူလက်ညှိုးညွှန်ရအပေါ်သို့ကြည်လိုက်မိတော့ခုနကအကင်ကြိုးကြတဲ့အပင်ကြီးပေါ်မှကျွန်တော်တို့စီစိုက်ကြည့်နေတဲ့မြောက်ကြီးမြောက်ဆုံမြောက်လားတင်းမြောက်ကြီးပေါ့ငါတို့တင်းမလို့ဖြစ်ရတာကိုယ်အိမ်မှာလာမြောက်တင်းမဲတာကြမ်းတာကိုအောင်ကြီးတယောက်ပျော့ပျော့ဆူဆူနဲ့အသင်ကိုင်းဆောင်တားတော့တနပ်ပြေမြောက်ကြီးအား ထက်လိုက်ပါတော့တယ်။ဂုံကြီးမှာရန်ကုန်မှာနေစဉ်ခရဲကပင်တနပ်ပြဖူးတဲ့အတွေ့အကြုံရှိသူမို့ကျွန်တော်တားချိန်ပင်မရလိုက်တော့ပါ။ကိုအောင်ကြီးပြလိုက်တော့တနပ်တန်ကြောင့်မြောက်ကြီးမှာထိုးအပင်ပေါ်မှအောက်သို့ပြုတ်ကြလာခဲ့ပါတော့တယ်။အမှသူစန်းတာကထိုးမြောက်ကြီးမှာသွေးတန်ရဲနေတော့လေ ပြုတ်ကြကြချင်းချက်ချင်းဆိုသလိုပြန်ထပြီးနာချင်မှုမကန်စားရသည့်တပွဲထွက်ပြေးသွားပါလေခမ။အာဒီခွေမာသားမြောက်ဒီလောက်တောင်အသက်ပြည့်နေတဲ့ကောင်ငါနဲ့တွေ့မယ်မင်းလွတ်အောင်သာပြေးစမ်းကိုအောင်ကြီးမှာဒေါသနဲ့အတူထိုးမြောက်ကြီးပြေးလွှားရာတလျှောက်သူတနက်ကိုင်းကအပြေးလွှားလိုက်သွားပါတော့တယ်ကျွန်တော်ကိုယ်တော့တစ်ချက်ကလေးမှလှဲ့မကြည့် ไอ้จนเลยปิสซี้เมียกูเตะกะกูอ๋องจี้นอกตุมีอ๋องเต้ไล่เก้บ่าร่อดิยัวกะลีสีมาร่ออบะซันเตี่ยวตะญิ้นฉันเด้มาติ้งเสียหาชีดาเมียเต็งบีไอ้กะลีสีตุเปลี่ยนลาเก้บ่าดิไอ้ดีนี่ญาร่อตูอี้ชิล่ะซัวดอตากะลีเนอะตุบ่าอะจ้องหน่วยเมียเปาะหยิงก้าวมะเล่ซูบีซินซาชิเนเปาะบ่า ไอ้ไอ้ชิยောက်တော့ခါတိုင်းမြင်နေကြကြားနေကြအတိုင်းသူဤသားလေးကိုလည်းမတွေ့ရအဲ့တဲ့ဖြစ်သူမောင်အောင်ကြီးကိုလည်းမတွေ့ရပဲအင်္ဂလိပ်ဟာတိတ်စိတ်နေပါတယ်ဒါနဲ့သူအိမ်နဲ့ဝင်ကြည့်တော့လေလူရိတ်သူရောတခູ້မှမတွေ့တောင်ကုန်းပေါ်သွားတဲ့အချိန်နဲ့လိုက်သွားကြည့်တော့လေမတွေ့ရသဖြင့်သူစိတ်ထဲထင်းနေတာမှန်နေပြီလားဟုတွေ့ရင်ဇိုးရင်တကြီးဖြင့်အိမ်တို့ပြန်လာကြည့်က
ူထားနေကြနေရာတွင်ထားသောအမဲလိုက်တနက်ကိုလည်းမတွေ့ရတော့သဖြင့်ဒေချာပြီသူ၏သားနှင့်အောင်ကြီးတို့တငယ်ချင်းနှစ်ယောက်တောထဲသို့သွားကြပြီဆိုတာကိုသူသိလိုက်ရပါတော့တယ်အဲ့တနေ့ညကတော့ဘရင်ညောင်မုတ်စိတ်ကြီးအကြောင်းပြောလိုက်မိသည်ကိုပင်နောင်တရသလိုဖြစ်မိသွားပါတယ်မောင်ကလည်းမောင်စားပြုတ်နေပြီမို့ယနေ့ညတော့သူတို့အစဉ်ပြေလောက်မှာပါထိုအပင်ကြီးကိုလည်းမတွေ့လောက်ပါဘူးဟူသာခြေတွေ့တွေ့ရင်ဒီညလိုက်မသွားတော့ပဲမနဲ့မှသာလိုက်သွားတော့မည်ဟုဆုံးဖြတ်လိုက်ပါတော့တယ်အိယာရဲရောက်တော့လဲသူဤသားနဲ့အောင်ကြီးတို့အစဉ်ပြေပါမလားဟူသာတွေ့နေမိသဖြင့်ကောင်းကောင်းလဲအိမ်မပြောခဲ့ရှာပါဘူးတော်ကြီးရဲတွင်မိမြကြာသည့်တိုင်အောင်ပြေးမိနေသည်မသိပန်ဝန်းကျင်အားကြည့်လိုက်မိတော်လဲတော့အုံတစ်ခုလုံးအမောင်တို့ကဖုံးလွှမ်းစာပြုတ်နေပါပြီရှေ့မှာတီလွှားနေတော့ကိုအောင်ကြီးအားအထုပ်အပိုးများတဲကအမိလိုက်ရဒီကလည်းတိတ်မလွယ်လှပါဘူးတနည်းအားရောက်တော့ကိုအောင်ကြီးကချစ်ပြစ်လက်ပြစ်ထိုင်ချလိုက်ပါတယ်အဲဒါနဲ့ကျွန်တော်လဲမောပန်းကြီးစွာနဲ့ကိုအောင်ကြီးပဲအထုပ်တွေပြစ်ချကဝင်ထိုင်လိုက်ပါတော့တယ်ကောကောကောလေးဒေါ်သားလေးပါလေးလျှော့ပါဗျနေလေတဲ့ကနေလေတဲ့ကကျွန်တော်လိုက်နေတာအခုမောင်းတော့မောင်းတော့မောင်းနေပြီအေးလက်တော့မလျှော့နိုင်သေးဘူးငါကောင်ကြီးဒီကောင်ကြီးကိုတိတ်မကျေနပ်သေးဘူးဒီမျိုးဆုပ်ငါလက်နဲ့မတတ်ရမချင်းအာရေုံအပြန်တော့ဘူးကွာကိုအောင်ကြီးကလည်းဗျာအချိန်ကလည်းမရှိတော့ဘူးမောင်းလဲနေပြီကျွန်တော်တို့ဘယ်လိုလုပ်ကြမလဲအခုဘယ်လိုလုပ်ရမလဲဂျင်မီအားဒီညတော့ဒီတော်ထဲမှာပဲအစဉ်ပြေသလိုအိပ်ရမှာပေါ့ကွာညကမောင်းလာတော့လဲလရောင်ကဒေါ်ကြီးထဲမှာတော့အနဲ့ငယ်အလေးရောင်ပေးနိုင်ပါသေးတယ်အလရောင်ကြီးအကူညီဖြင့်ပန်ဝန်းကျင်အနေထားအားတစ်ချက်လေ့လာကြည့်လိုက်တော့ဟာကိုကိုဟေးဘာလို့ဝမင်းဟာကလဲအလန်တကြားနေကိုကိုကိုအောင်ကြီးမိထားတာကအဘဆန်ပြောလို့ကျွန်တော်တို့နှစ်ယောက်လိုက်ရှာနေတယ်တော်ဘရင်ညောင်မုတ်စိတ်ဆိုတဲ့အပင်ကြီးဗျာဟေးနှစ်ယောက်သားအပင်ကြီးကိုတေချာကြည့်လိုက်တော့ညောင်ပင်ကြီးမှာတခါမှမမြင်ဘူးတဲ့အရွယ်အစနဲ့တော်လည်းမပြော့စပွဲဖြစ်နေတာမို့ကြော့ရယ်ပါချမ်းလာကြပါတော့တယ်အပင်ကြီးပေါ်မှာတွဲလောင်းကျနေတော့ညောင်နွယ်ညောင်မြင့်များမှလည်းမုတ်စိတ်ကြီးတွေကဲ့သို့နေရာအနှံ့အကူအောင်ကြီးမှာအော်တော်ပင်ကြီးဆိုတာဒါကိုကွာငါတော့အဖို့ရပြီဟေးဟိုမြောက်စုပ်ကိုမတက်ရမချင်းငါဒီတော့ဘရင်ကောင်ကြီးနဲ့နေလိုက်တော့မယ်ကိုအောင်ကြီးရဲ့စကားကြောင့်ကျွန်တော်ကြောက်လန့်သွားပြီအာကိုင်းဘာတွေပြောနေရလဲဗျာအဲ့လိုကြီးတွေမပြောစမ်းပါနဲ့ဒါတော့တောင်းနဲ့မှာဗျာအဘပြောဘူးတဲ့စကားအရာဆိုတော့တောင်းနဲ့ရောက်ရင်စကားအပြော့ဆိုစင်ကျင်ရတယ်တဲ့ဗျာဘကွာမင်းကလေကြောက်တက်လိုက်တာမင်းကြောက်ရင်လဲမနဲ့ကြပြန်တော့အေးငါပါငါပဲတော်ပြင်ကြီးဆိုတဲ့ကောင်းနဲ့အဖော်ပြုတ်နေတော့မယ်ကိုအောင်ကြီးရဲ့ပြောစကားအစုံတော့ကူလို့ဟီသွားစီကူတော့ကိုအောင်ကြီးတယောက်ကြားလိုက်မြင်မထင်ပါကျွန်တော်ကသာစိတ်ထဲမှာအမိုက်အမားရှိရင်ခွင့်လွတ်ဖို့သာတတွတ်တို့ပြောဆိုမိနေပါတော့တယ်အနီးအနားမှာတွေ့ရတဲ့တကန်းကြောင်လေးတွေအမိုက်လေးတွေကောက်ကကိုအောင်ကြီးနဲ့ကျွန်တော်မိဖို့လိုက်ပြီနှစ်ယောက်လုံးဘိုက်စာလာတော့ကြောင်းအသင့်ပါလာတဲ့စားစရာများကိုထုတ်ခါစားဖို့ပြင်လိုက်ပါတယ်ဟျော့တော်ပြင်ဆိုတဲ့ကောင်းကြီးလာစားလေကွာကောင်းကြီးအယုံကြီးမရှိလဲအေးစစ်စစ်နေပါဗျာအဲ့လိုတွေပောက်ကြရတယ်မပြောပါနဲ့ဗျာဟာမင်းကလေကြောက်တယ်တော့ကွာဘာကောင်းမှမလာရဲပါဘူးကွာ
ha, awang ji de kwa. Tao ni be shi de. Chait de kaw la ke kwa. Ha ha. Abya, ku awang ji ga ro kat taw da be. Chano saka saung na ne, mi pho tha de mi taw ma ana ga de song twa yaw phat twa de lo. Mi nyu ha kwe twa da go chano myin lite ta chaung. Sait the ga taw man saka de go sit tai pyo ni mi ba dot de. Tu sen ku aung ji de yaw thai ni ya ma ngout tou ji tha thai ga mye long pyu nyet san pyu phi sha de song kai bi pa la de asa sa re ko tu ma hout ti atai de yi ta mya mya ne tha sa ni da ko chano tai lan swa ji lai mi ba dot de ti cha bi ku aung ji ko de song ta khu when po ne le bi to ji tong ji de ma le chano ru shi ya ma ne yauk the ti yauk ga when po khan ni ya bi chano chao si ga ason ti bin yauk ni le bi ma tat ta de ason chano sa le sa ko wa sa ma sa ye do be to when po khan ni ya do ku aung ji shi do da cha chwe mi lai ba ro di ခဏအကြာစားစရာများအကုန်ကုန်သွားတော့ညီဟီတန်ကြီးနဲ့အတူကိုအောင်ကြီးတယောက်ခွေကနေလဲကျသွားပါတော့တယ်ကျွန်တော်လဲပါလာတော့ရှိပြင်ကိုအောင်ကြီးမျက်နှာအားပက်ပြန်လိုက်တဲ့အခါမှာတော့ဟာငါဘာဖြစ်တော့တာလဲကိုအောင်ကြီးဗျာကျွန်တော်အစောတည်းကပြောတာပဲပါစမတရမ်းမနဲ့လို့အခုဘာဖြစ်သွားလဲတင်းလဲကိုအောင်ကြီးကိုတဲ့ကိုမကောင်းဆိုးရတကောင်ဝင်ပူသွားတာဗျအာကွာလာပြန်မင်းငါလေမဖြစ်နိုင်တာမဖြစ်နိုင်တာလုံမနေနဲ့ဗျကျွန်တော်မျက်စိရှေ့တွင်မြင်ရတာကိုအောင်ကြီးကခေါ်ကြွေးလိုက်လို့ဟိုကတကယ်ကြီးလာဆသွားတာဗျထို့သူပြောမှသာကိုအောင်ကြီးတယောက်ဘိုက်ကိုပုတ်ပြီးဟာအဘိုင်းစားလိုက်တော့ကွာအခုမှစားမနေနဲ့တော့တော်ပရင်ကြီးကအကုန်စားသွားပြီဗျကျွန်တော်တောင်ဘာမှမစားလိုက်ရဘူးလာပြန်ပြီလက်ကွာမဟုတ်တာလေရှုပ်မပြောစမ်းပါနဲ့ကွာကဲမယုံလဲနေတော့ဗျာကျွန်တော်တို့နှစ်ယောက်ညှိကုံနေစင်ပါပဲထို့တော်ပင်ညောင်မုတ်စိတ်ပင်ကြီးအနောက်မှာတော်တိုးတန်းချလိုက်ရတဲ့ပြင်နှစ်ဦးသာလေကြီးဟာကျွန်တော်တို့လိုက်ခဲ့တော့မြောက်ကြီးအားတွေ့လိုက်ရပါတယ်ဟာတွေ့ကြပြီပေါ့ကွာမြောက်ဆုပ်ကိုအောင်ကြီးမတော့တော့ဆူဆူနဲ့တနတ်အားကောက်ကင်ကထိုမြောက်ကြီးဝင်သွားရခြုံဘက်စီတို့ပြေးလိုက်သွားပါတော့တယ်ထိုစင်တနတ်တန်နှစ်ချက်စင်ကကြားလိုက်ရပါတယ်ကျွန်တော်တနတ်တန်ကြားရဘက်သို့လိုက်လံကြည့်ရှုတဲ့အခါကျပြေးသွားတဲ့မြောက်ကြီးကိုလည်းမတွေ့ရလိုက်ဝင်သွားတဲ့ကိုအောင်ကြီးကိုလည်းမတွေ့ရတော့ပါဘူးဒါနဲ့လရောင်ရဲ့အလင်းရောင်လေးနဲ့အတူသွေးစာများတစ်ဆက်ချင်းတွေ့ရနောက်ကိုပြန်လိုက်ကြည့်မိတော့သွေးစာတွေကခြုံထဲကတဆင့်ကျွန်တော်တို့စရဲချရာညောင်မုတ်စိတ်ပင်ကြီးအောက်တွင်ရပ်သွားပါတယ်ဒီချိန်မှာပဲအေးထိုအတန်းကြီးနေအတူကျွန်တော်ရှိတက်တဲ့သူအပင်ပေါ်မှတစုံတစ်ခုပြုတ်ကျလာပါတယ်ဒါနဲ့ကျွန်တော်လဲကိုအောင်ကြီးလက်ချက်နဲ့ဒေဘီပြုတ်ကျလာတဲ့ညောင်ကြီးဖြစ်မယ်ဟုတွေးလိုက်ပါတယ်အထူးတော့ကျွန်တော်အနာတို့ကကြည့်လိုက်တော့ကျွန်တော်ထင်ထားသလိုမဟုတ်ပဲမြင်လိုက်ရတယ်မြင်ကွင်းကတကူလုံးသွေးများပေချံဆူရွှဲနေပြီးကုတ်ရချစ်ရများဖြင့်ပြည်နေတဲ့ကိုအောင်ကြီးဟာကိုကြီးဟာဘယ်လိုပြည်ရတာလဲဗျာငါငါငါဥကောင်းကြီးဥကောင်းကြီးလိုက်
အနံ့နဲ့တက္ကိုင်းတက္ကိုင်းတက္ကိုင်းညီးပြီးကြီးပွေးမှန်တာကွာကျွန်တော်ကြည့်လိုက်တော့တနတ်ဒဏ်ရာတွေမဟုတ်ပဲကုတ်ရချစ်ရမြတ်ကလည်းခန္ဓာကိုယ်အနံ့မှာပြည့်နဲ့နေတာကိုတွေးလိုက်ရပါတယ်အင်းကောင်းစကားစကားမပြောနဲ့တော့နော်ကျွန်တော်ရွာပြန်ပြီးအခုညီအောင်ခေါ်လိုက်အောင်မယ်မိုးလင်းကနေရောက်နေလာစမို့ပန်ဝန်းကျင်အနေအထားကိုလည်းအနှဲငယ်ကြက်သားစွာညင်နေရပါပြီကောင်းအတင်တာနော်အတင်တာကျွန်တော်အခုညီတော့ခေါ်လိုက်မယ်နော်ဒို့တို့ပြောလိုက်တော့ကိုအောင်ကြီးမှာမနှဲအားယူပြီတော်ဘရင်ညောင်မုတ်စိတ်ကြည့်အပင်ချရင်တနေရအားလက်ညိုးတို့ကဟိုဟိုဘဟိုမအပင်ချရင်ကလူကြီးစီကိုအခုညတောင်းလိုက်လေကွာကိုအောင်ကြီးညွန်ပြရာကြည်လိုက်တော်လဲညီသူတဦးတယောက်မှမတွေ့ရပါဒါနဲ့ကျွန်တော်လဲကိုအောင်ကြီးတယောက်တွေးတန်ရာကြောင့်ကြောင်ကဒန်းတွေဖြစ်နေတာပါဟုတွေ့ရင်ရွာတို့အပြေးပြန်လာခဲ့ပါတော့တယ်ရွာတို့ရောက်တော့မိုးလင့်နေပါပြီအရှိရောက်တော့အဘဆန်တယောက်အပြင်တို့ထွက်လာတာကိုတွေ့လိုက်ရပါတယ်အဘကဲပါဦးအဘရဲ့ဟဲလူကလေးဘာဖြစ်လာလဲကွာလူကလေးတငယ်ချင်းမအောင်ကြီးရောကိုကြီးတော်တဲ့ကညောင်မုတ်စိတ်အပင်ကြီးအောင်မအဘရဲ့ဟဲကျွန်တော်စကားကြောင့်အဘဆန်အထိတ်တလန့်ဖြစ်သွားပါတယ်ဒါနဲ့ကျွန်တော်နဲ့အဘဆန်တို့နှစ်ဦးသာတော်ကြီးတဲ့သူအပြေးပြန်ဝင်လာခဲ့ပါတယ်တော်ကြီးအလဲကတော်ဘရင်ညောင်မုတ်စိတ်ကြီးအောက်သို့ရောက်တော့ဒွေအိုင်ထဲမှာပက်လက်အနေအထားဖြင့်ညောင်မုတ်စိတ်ပင်ကြီးစီတို့လက်အုံချီကတေဆုံးနေသောကိုအောင်ကြီးရဲ့အလောင်းကိုသာတွေ့လိုက်ရပါတော့တယ်ကျွန်တော်နှုတ်မှစိတ်မကောင်းကြီးစွာဖြင့်တူတူလေးပြောလိုက်မိပါတော့တယ်အော်ကိုအောင်ကြီးဒီတော့ဘရင်ကြီးကိုအဖော်ပြုတ်ပြီးနေတော့မယ်ဆိုတာတကယ်ဖြစ်လာပြီပေါ့လေဒီစကားကိုတော့အပင်ကြီးပေါ်မှာတော်ဘရင်ကြီးနဲ့အတူထိုင်နေသောကိုအောင်ကြီးတယောက်ကြားနိုင်လောက်ပါရဲ့ဟုတ်ကဲ့ကျွန်တော်စီစဉ်နေစလိုက်ရအောင်ဗျချောက်ချားစရာအိမ်လေးတစ်လုံးနဲ့ရွက်ဝါပွင့်သောကုတ်ကိုပင်ကြီးမိုးများတဲထန်စွာရွာသွန်းနေတဲ့တနေ့အချိန်အပြင်မနေ့10နာရီတပတ်လေလောက်ပေါ့ဗျာအရင်ကဒီလိုအချိန်ဆိုကားတန်လူသံများနဲ့ကာလာစုံအယောင်သွေးစုံစွာလှပစီကားလွန်းလာတဲ့ရန်ကုန်မြို့ကြီးရဲ့လမ်းမာတွေဟာဗိုင်းရပ်စ်ကပ်ဘေးကြောင့်တိတ်ဆိတ်ခါငြိမ်သက်လွန်းလာပါတယ်။မိုးများကလည်းကောင်းကင်မှလက်တဲမဲမဲရွာချနေပါသေးတယ်ခင်ဗျ။ထိုလမ်းမာကြီးပေါ်မှာတော့ကျွန်တော်တယောက်တည်းမိုးရီထဲမှာအထုပ်အဖိုးများဖြင့်လမ်းလျှောက်နေပါတယ်။ဒီလိုပြောရလို့တချို့ကမေးရင်ကြပါလိမ့်မယ်။ဒီလိုဗိုင်းရပ်စ်ကြောင့်လူတွေအိမ်တွင်းပုန်းနေရတဲ့အချိန်မင်းကမိုးရီထဲမှာအထုပ်ပိုးတွေလွှဲပြီးဘာထွက်လုံနေရလဲလို့ဟုတ်ကဲ့ဒါဒီလိုပါခင်ဗျကျွန်တော်ကရန်ကုန်စာတီမဟုတ်ပါဘူးနေကပါရန်ကုန်မှာအလုတ်လာလုတ်တာလဲကြာပါပြီခင်ဗျကျွန်တော်လုံနေတဲ့အလုတ်ကဒီကဆိုးကြီးကြောင့်နားထားပါတယ်ဒီတော့ကျွန်တော်မှာဝင်ငွေလည်းမရှိပါဘူးခင်ဗျနောက်ပြီးစာတီနေဖြစ်တဲ့ကျွန်တော်နေထိုင်ရနေကိုပြန်မြည်ဆိုတော့လဲအဆင်မပြေတဲ့အခြေအနေပါခင်ဗျအလုံးမရှိတော့တဲ့လူတယောက်အတွက်ရန်ကုန်မြို့လိုနေရာမှာစားစရာနဲ့နေစရာကြောတခင်းစာရဖို့တော့မလွယ်ဘူးဆိုတာဟာရန်ကုန်မှာနေသည့်သူများနေမှအလုံးလာလို့သူတော်တော်များများဖို့တည်ပြီးသားဖြစ်ကြမှာပါဒါနဲ့ကျွန်တော်ပထမငှားနေတဲ့တိုက်ခန်းလေးရဲ့ငှားကဟာအလုံးမရှိတော့တဲ့ကျွန်တော်အဖို့ဘယ်လိုမှအဆင်မပြေတော့ပါဘူးအလုံးကပေးထားတဲ့နစ်နာကြီးလေးအနှဲငယ်သာကျွန်တော်မှာရှိတော့တာပါဒီကကြီးမပြီးဆုံးခင်အထိကျွန်တော်ရှိရာလေးနဲ့ရက်တီရတော့မှဖြစ်တာကြောင့်လက်ရှိငှားနေတဲ့တိုက်ခန်းလေးကိုပြန်အပ်ပြီးလှဲတန်းဘက်မှရှိတဲ့ကျွန်တော်တငယ်ချင်းရဲ့အဆောင်ကိုထွက်လာခဲ့တာဖြစ်ပါတယ်။အဆောင်ရောက်တော့ကျွန်တော်တငယ်ချင်းကကျွန်တော်မလာတော့ဘူးမှတ်ပြီးအဆောင်အတူနေတငယ်ချင်းတယောက်ကသူ့ဘောရာကိုခေါ်ထားလိုက်လို့အဆောင်ကလူပြည့်သွားပြီလို့ပြောပါတယ်။ဒါနဲ့ကျွန်တော်လည်းစိတ်ညစ်ညစ်နဲ့လမ်းလျှောက်ရင်းအဆောင်ပတ်ရှားနေတော့က
ခုလိုမိုးရွာချတာဖြစ်ပါတယ်။ရန်ကုန်မိုးဆိုတာကလည်းတည်တဲ့အတိုင်းပဲမို့လားဗျ။ကောင်းငင်ကြီးကကြီးနေရင်းကနေလဲဘုံကလေးဆိုရွာချတတ်တဲ့အမျိုးကိုအဲ့ဒီလိုကနေအခုကျွန်တော်မိုးရေထဲရှောက်နေရတဲ့အဖြစ်ကိုရောက်တော့တာပါပဲဗျ။ဒီလိုနဲ့မင်းရင်ဆန်ရင်ရှောက်လာခဲ့တာ။တဏှာရောက်တော့စိတ်ကားစရာဦးလေးတယောက်ကိုတွေ့လိုက်ရပါတယ်။ဒါနဲ့ကျွန်တော်ကဦးလေးရေဒီနာပတ်ဝန်းကျင်မှာအဆောင်ငားတဲ့နေရာလေးပါလိမ့်မယ်ရှိမလားလို့မေးကြည့်လိုက်တော့ရှိတယ်ဥလိုက်ပို့မယ်ဆိုပြီးသူ့စိတ်ကားပေါ်တက်ခိုင်းပါတယ်ဒါနဲ့ကျွန်တော်လဲဂျေဇုတင်ကြောင်ပြောပြီးအဆောင်ကိုလိုက်ကြည့်ဖို့သူ့စိတ်ကားပေါ်သို့တက်လိုက်ခဲ့ပါတော့တယ်စိတ်ကားပေါ်ရောက်တော့ဥလေးကကျွန်တော်ကိုစကားစာပြောပါတယ်အဆောင်တော့မဟုတ်ဘူးကွာငါသူကြိုက်မကြိုက်တော့မသိဘူးဟိုချမှသာသေချာချီချီပေါ့နေရာကတော့ဥလေးတို့ရက်ွက်ထိတ်ကလေးတွေပဲကွာဟုတ်ဥလေးအေးကြိုတော့ပြောအောင်မဲကွာအဲ့ဒီအိမ်ကနည်းနည်းတော့ကြမ်းနေမတူကတရေတွေပါကြောက်တက်လာအဲ့ဒီလိုတော့မကြောက်တက်ဘူးဗျတကယ်တော့သူတို့တွေကကြောက်စရာမဟုတ်ပါဘူးတနာစရာကောင်းတာပါလူဘဝကနေပဲဖြစ်သွားကြရတာတွေလေသူတို့ကအမျှဝေပေးမဲ့သူမရှိလို့မကြုတ်မလို့ပဲတရေတစီဘဝနဲ့နေနေကြရတာပါကျွန်တော်ကတော့မကြောက်ပါဘူးဗျာအေးကွာဒါဆိုရင်တော့မင်းနဲ့အဆင်ပြေလောက်မယ်ဒါနဲ့ငါတို့ကဘယ်ရတော့ကွာနေရလားရန်ကုန်ကဘယ်လားဒီလိုနဲ့စိတ်ကားစရာဦးလေးနဲ့ကျွန်တော်စကားတပြောပြောနဲ့ငားမိဆိုတော့အိမ်သို့သွားကြပါတော့တယ်မိနစ်အနည်းငယ်လောက်နင်းပြီးတဲ့အခါမှာထိုအိမ်ရှိသောရက်ွက်ထဲသို့ရောက်လာခဲ့ပါတယ်ရက်ွက်ထဲကိုစဝင်ပြီးဆိုတာနဲ့သူစမ်းတာတခုကိုကျွန်တော်စတင်တွေ့လိုက်ရပါတော့တယ်တပင်းလုံးဝါထိန်နေတဲ့အပင်ကြီးပါပုံမှန်အပြင်တော့နွေရာသီရောက်တဲ့အခါမှသာရွက်ဝါတွေရှိသောအပင်မျိုးကိုတွေ့မြင်ရတတ်တာပါဒါပေမဲ့ခုလိုမိုးရင်းကြီးမှတော့ရွက်ဝါတွေတပင်လုံးပြည့်နေတဲ့အပင်ကြီးကိုတော့ကျွန်တော်ခက်ဝေးဝေးတဲ့ကနေလှမ်းမြင်နေရပါတယ်ဒီလိုနဲ့စိတ်ကားဆရာဦးလေးကြီးကဆက်နင်းလာခဲ့တာထို့အပင်ကြီးနားရောက်တော့အပင်ကြီးအောက်ရက်လိုက်ပါတယ်ဒီတော့မှထို့အပင်ကြီးကိုကျွန်တော်သေချာကြည့်လိုက်တော့ရွက်ဝါတွေတပင်လုံးပြည့်နေတဲ့ကုတ်ကိုပင်ကြီးဖြစ်နေပါတယ်။ဒါနဲ့ကျွန်တော်ကတယောက်တည်းရေရွတ်တယ်လို့လည်းပြောလိုက်ပါတယ်။ဟာဒီအပင်ကြီးကလှလိုက်တာကွာ။ကျွန်တော်ပြောတော့အတန်ကိုစိတ်ကားဆရာကြီးကကြားသွားတယ်ဗျ။သူကကျွန်တော်ကိုပြောတယ်။ရန်တန်ပြီးလှတယ်လို့မနေနဲ့ကွာ။ဒီပင်ကြီးကြောင့်မင်းမသိသေးလို့အဲ့ဒါလှတာမဟုတ်ဘူး။မာယာများတယ်ခေါ်တယ်။ဗျာ။ဘလို့မာယာများတာလဲဗျ။အေးဒီပင်ကြီးကရာဇဝင်ရှိတယ်ကွာအပင်ရဲ့တက်တန်းကလည်းကြာပြီဒီပင်ကြီးကဒီရာဒီမဝါတာမဟုတ်တနည်းပတ်လုံးဝါနေတာကွာနောက်ပြီးညဘက်ဆိုလဲဖြတ်သွားဖြတ်လာတချို့ဒီအမျိုးမျိုးနဲ့လဲခြောက်လန့်တက်တယ်ငါတော့အချောက်ခံဘူးပါဘူးတချို့အချောက်ခံဘူးတဲ့သူတွေပြန်ပြောကြတာကတော့အပင်ပေါ်မှာမုတ်တုတ်ကြီးထိုင်းထိုင်နေတာတွေ့ရတယ်လေတဲ့နောက်ပြီးကွာညမောင်မီဆိုတာနဲ့ဒီအပင်ရှိကနေသမင်းကြိုင်တို့ဟင်းထုတ်တို့ကိုင်းပြီးဖြတ်သွားရင်အဲ့ဒီကြိုင်တွေအထုတ်တွေကိုလိုက်လိုက်ဆွဲတယ်လေကွာ။ဩသူလဲဘိုက်စားလို့နေမှာပါလေဦးလေးရတယ်။ဟာမင်းကလည်းအရေးတဲ့တနာနေသေးတယ်။ဒီလောက်တနာနေရင်မင်းအိမ်ခေါ်ပြီးချက်ကျွေထားလိုက်ကွာ။ကဲကဲငှားမယ်ဆိုတဲ့အိမ်ကအဲ့အပင်အောက်ကအိမ်ပဲ။ထို့ဦးလေးရဲ့စကားကြောင့်ကျွန်တော်အပင်ကြီးအောက်ကအိမ်လေးကိုကြီးလိုက်မိပါတယ်။အိမ်လေးကတက်တက်ရရနဲ့နေချင်းဆရာလေးဗျ။လုံချင်းတိုက်ပူလေးတစ်လုံးမှာအိမ်ကိုမြင်လိုက်တော့ကျွန်တော်တွေးမိလိုက်တာကဒီလိုလုံးချင်းအိမ်ကိုတော့မငားနိုင်တော့ဘူးထင်နေပေါ့နောက်ပြီးဈေးကလည်းများလိုက်မယ်လို့တွေးလိုက်မိပါတယ်ဒါပေမဲ့ရောက်ပြီးမှတော့မထူးပါဘူးဝင်တော့ကြည့်လိုက်အောင်မယ်ဆိုပြီးထိုဦးလေးဦးဆောင်ရနောက်ကိုလိုက်သွားလိုက်ပါတယ်အိမ်ပိုင်ရှင်တွေရဲ့အိမ်ကထိုတိုက်ပူလေးနဲ့တော့နည်းနည်းလှမ်းပါတယ်စိတ်ကနေဝင်ဖို့အဆင်မပြေတဲ့လမ်းဖြစ်လို့လားမသိဘူးဗျဦးလေးကဦးဆောင်ပြီးရှေ့ကနေလမ်းလျှောက်သွားပါတယ်ဒါနဲ့ကျွန်တော်တို့နှစ်ယောက်အိမ်ပိုင်ရှင်စီရောက်တဲ့အခါငှားဖို့ပြုတ်ဖို့ပြောပြီးအိမ်ပိုင်ရှင်ကြီးကဗနယောက်နေမှာလဲတို့ဘာတို့ကျွန်တော်အကြောင်းနေပါမေးတာပေါ့ဒါနဲ့ကျွန်တော်လည်းပြောပြပြီးတော့စကားစမီပြောကြဆိုကြရင်ဈေးကိုအိမ်ပိုင်ရှင်တော်ကြီးကပြောလိုက်တဲ့အခါမှာတော့ကျွန်တော်တော်တော်လေးအံ့ဩသွားခဲ့ရပါတယ်ဘာလို့လဲဆိုတော့သူပြောတဲ့ဈေးကကျွန်တော်တို့လုံးဝအဆင်ပြေနေပါတယ်ကျွန်တော်ပရမနေခဲ့တဲ့တိုက်ခန်းဈေးနဲ့ရှင်လိုက်ရင်နှစ်ဆလောက်တက်တာနေတာပါဒါပေမဲ့ကျွန်တော်တွေးတော့တွေးလိုက်မိပါသေးတယ်ဒီအိမ်ကလည်းကုတ်ကုတ်ဘေးကြီးအောက်ကဆိုတော့အပင်ကြီးပေါ်ကတည်ရဲကချောက်လန့်နေတာနဲ့ဘယ်သူမှမနေရဲကြလို့
Zego shopi ngara pime suwi chono twilai mi bare. Dane be chono neu songpya lai ba ro de. Chono le asa re ga taye ru ba ru su tei chauk tat de lu myo ma hout do a sin pye ra bo su bi do bo bya. Nga tha de tai pu le de yauk do. A the ma a khan phwet tha da myo do ma shi u bya. Ho ji lu myo bo. Yi chou kan ne ain da ga do mi phwe chang kan ye a naw ma tat set the pa ba de. Dane chono le gao le tan ya aw brain bot twi lai pi phwen lai do.Koko bin waji go kaung yi bae chan da ga pok ka ni ti ti ji mien ni ya da paw bya pisi ri ne ya cha bi de yi damo khana ait pit lite ba de balaw cha cha ait pyo twa le ma ti aim me the ma kaung yin bae chan ga koko be ji aw ma lu ti yaw mhot tou ji thai bi jano ne tan ya aim bae go sait chi ni da chei lai ya ba de tholu ji myan na go ro de cha ma mien ya bu bya da ne jano le tu go pyan chi ni ro ai lu ji gaCoco bejibo go, Kong Kongji tatuarago, Tono, Twila Javari, Dilune, Aja nola ro, Nanidon song ne vivia. A met a jong sensayin, say swabi meta ve pima valu, Twiga, Hichogana do webi, Jimu chulai parore. Jimu chu usalebi, Lentito tucka, Nyasa sabu, Tamine hin wayan, Tamin zaindo, Shoke barore.ကျွန်တော်တမိဆိုင်နာရောက်တော့ဆိုင်ထဲမှာလူတွေအုံနေတာကိုတွေ့လိုက်ရပါတယ်။အော်ဒီလူတွေကလည်းဒီလောက်ယောဂါတွေဖြစ်နေတာလူစုလူဝေးမလုပ်ရပါဘူးဆိုမှထမင်းဟင်းဝဲတာတောင်တိုးကျိတ်ဝဲနေကြသေးတယ်။ခက်တော့တာပဲဟူတော့ကျွန်တော်တွေးလိုက်ပါသေးတယ်။ဒါနဲ့အနားရောက်တော့ထင်ထားသလိုမဟုတ်ကြောင်းသိလိုက်ရပါတယ်။ဆိုင်ထဲရောက်လို့လူအုပ်ကြီးဘေးကနေကြီးလိုက်တဲ့အခါအတော်ကြီးတယောက်ကျန်းပြင်မှာထိုင်ကရှာကြီးကိုလည်းတစောင်းကြိုက်ထားပြီးမျက်လုံးကြီးမှလည်းနီရဲနေပါတယ်။ရှီတင့်တဲ့မျက်လုံးထက်ပင်ပိုပြီးပြူးကျယ်နေပါတယ်။ပါးစပ်မှလည်းအတန်အော်ကြီးဖြင့်တဟင်းဟင်းညှိနေပါသေးတယ်။သူ့ရဲ့သပင်ရှည်မြမှလည်းဖွာလန်ကျဲကဖာလာကြီးချက်ထားပါတယ်။ထိုတော်ကြီးရဲ့ဘေးနားမှာတော့လူလက်ပိုင်းတချို့ကထိုတော်ကြီးရဲ့လက်တွေကိုချုပ်ကင်ထားကြပါတယ်။သူ့ရဲ့အရှိမရှိနေတဲ့အသက်ကြီးကြီးအဘတစ်ယောက်ကထိုတော်ကြီးကိုမေ့နေပါတယ်ခင်ဗျာ။ဘယ်သူလဲဟေ့ဘာလို့ကျင်းလို့လဲဘာလို့ကျင်းလို့လိုက်လာတာလဲဘာကြောင့်လိုက်လာတာလဲအတန်ဩဇာအပြင်းနဲ့မင်းနေချင်းဖြစ်ပါတယ်ထိုတော်ကြီးမှလည်းရှာတဆောင်ကြိုက်ကမျက်တောင်နေကြီးဖြင့်ထိုအဘစိုက်ကြီးကအတန်ဩဩကြီးဖြင့်တဟားဟားရှဲလိုက်ညီးလိုက်လှုပ်နေပါတယ်အဘကြီးကထပ်ပြီးလေတန်မမနဲ့သုံးခါလောက်မေးလိုက်မှထိုတော်ကြီးကပြန်ပြောပါတယ်ကောက်ကောပင်ကြီးကကောကောပင်ကြီးကဒီကိုဘာလာလောက်တာလဲဘာလိုချင်လို့လဲအမဲသာအမဲသာစာစာအေးစာချင်တဲ့အမဲသာဒီညလာပို့ပေးမယ်ဒီမျိုးသမီးကိုထပ်မနှောက်ရှက်နဲ့တော့ကြားလားအဘကြီးကထိုးထိုးပြောပြီးဗစက်ကတကူကူရွတ်ဆိုတာသူ့ဤလက်ဘဝပြင်ထိုးတော်ကြီးခေါင်းအားပုတ်တက်လိုက်ပါတယ်ဒီကြမှာပဲထိုတော်ကြီးဟာခွေကနေလက်ကြသွားပါတော့တယ်ဒီတော့မှဒီတော်ကြီးကိုရေတိုက်သူကရေတိုက်ရက်ခတ်သူကခတ်နေလှုပ်ပေးကြပါတော့တယ်လူတွေကလည်းတယောက်တစ်ပေါက်ပြောဆိုကြပြီးထိုလူကြီးဟာလူစုခွဲလိုက်ကြပါတော့တယ်ကျွန်တော်တယောက်ထဲသာကြံခဲ့တာမို့ဆိုင်ရှင်အတော်ကြီးကတာဘာပေးရမလဲလို့ကျွန်တော်ကိုမေးလိုက်ပါတယ်ဒါနဲ့ကျွန်တော်လည်းဓမင်းနဲ့ဟင်းလာဝဲတာပါလို့ပြောနေတော့ခုနတရေထုတ်ပေးတဲ့အဘကြီးကကျွန်တော်အနာရောက်လာပြီးတော့ဒီသူကြီးကဝါကြီးတို့အိမ်ကိုပြောင်းလာတဲ့အိမ်ငါးလေးမူလားဗျာဝါကြီးတော့မသိဘူးဗျာကျွန်တော်ကဟိုထိတ်ကကိုကိုပင်အဝါကြီးရဲ့အောက်ကအိမ်ကိုငှားနေတာပါခင်ဗျာအေးဗောငါလည်းအဲ့အိမ်ကိုပဲပြောတာကွာအခုငါတို့ဟင်းလာဝဲတာလားကွာဟုတ်တယ်အဖဒီညစားကိုလာဝဲတာပါမင်းမို့လို့ကွာမကြောက်မလန့်ခုနမင်းမြင်လိုက်တယ်မို့လားတရေကတ်ပေါ်လာတာဟုတ်တွေ့လိုက်ပါတယ်အေးအဲ့ဒါအဲ့ဒီအပင်ကတရေကွာ။ तू ကဒီသမင်းဆိုင်ကခုနဝင်ဘူးခံရတဲ့မတ်ရင်လောက်ကိုအမြဲချောင်းနေတာကွာ။ဗျာဘယ်လိုမျိုးလဲဗျ။အေးဒီလိုလို့ကွာ။မင်းအခုဟင်းဝယ်ပြီးအိမ်ပြန်မှာမို့လား။ငါဘာတစ်ခါလဲလိုက်ခဲ့မယ်။မင်းလည်းအဖော်ရတာပေါ့။ငါလည်းမင်းအိမ်ဘေးကကိုကိုဝင်းဝါဘောကတရေဝါကြီးကိုဟင်းသွာကျွေးရအောင်မဆိုတော့လမ်းတင်နေတာပဲ။မင်းအိမ်တော့လိုက်လေလို့ရတယ်မို့လားကွာရပါတယ်ဗျာကျွန်တော်လည်းတယောက်တည်းပြင်းနေတာပိုတော့ကောင်းမှသေးတယ်
ေးဒါဆိုလဲတွားကြမယ်အဲ့အိမ်ကြီးနဲ့ခုနဝင်ဘူးတဲ့တေးရဲ့အကြောင်းကိုမင်းအိမ်ရောက်မှာပဲငါရှင်းပြတော့မယ်ကွာဟုတ်ကဲ့ဒီလိုနဲ့ကျွန်တော်နှစ်ယောက်သားဟင်းတုံလေးတွေကိုစီကိုင်းကအိမ်သို့ပြန်လာခဲ့ပါတော့တယ်အင်းရှိရောက်တော့အဖာကြီးကယော့ဟေးဆိုပြီးသူကိုင်လာတဲ့မေသာဟင်းတုံကြီးကိုကုတ်ကိုပင်ဝါကြီးပေါ်သို့ပစ်ပေးလိုက်ပါတယ်ထူဆန်းတာကထိုဟင်းတုံကြီးကအပင်ကြီးရဲ့ကွာစုံနားလောက်ကြတော့ပျောက်သွားပါတယ်အခုလည်းပြန်ပြုတ်ကျလာတာမျိုးမရှိပါဘူးကျွန်တော်အန်အောပြီးကြောင်ကြည့်နေမိတာပေါ့ဗျာကျွန်တော်ဖြစ်ဖြစ်ကိုရိတ်မိနေတဲ့အဖာကြီးကအန်အောတော်တော့လောက်ကွာလာလာအိမ်နဲ့တော်ကြအင်းလေးကြောင့်မအကုန်ပြော့ပြမယ်အဖနဲ့ကျွန်တော်တိုက်ပူလေးတဲ့ရောက်တော့ဟင်းထုတ်ကိုမိဘကန်းတွေကအုတ်စားအောင်မှာထားခဲ့လိုက်ပါတယ်နောက်ပြီးအဖအတွက်ကော်ဖီတစ်ခွက်ဖြောကအိရှိဟောမှာပဲထိုင်လိုက်ပါတယ်ခမအဖကကော်ဖီတစ်ခွက်တောက်ပြီးစကားဆလိုက်ပါတော့တယ်ဒီလိုကွာဒီအပင်ကြီးနဲ့ဒီအိမ်ကြီးကဆက်ဆက်နေတယ်လို့ပြောရမယ်ပြောမယ်တာပြောအောင်မှာမင်းကြောက်ပြီးဒီမှာဆက်မနေတော့ရင်အိမ်ပိုင်ရှင်တွေကအကြောက်ဆိုပြီးအပြစ်တင်းနေကြအောင်မယ်ကွာရပါတယ်အဖရဲ့ကျွန်တော်ကအေယာဝတီတိုင်းသားပါဗျခိုးကောင်းတယ်နောက်ပြီးတရေတစီဆိုတာကလည်းဗိတာတမျိုးလိုပဲကျွန်တော်တော့တွေးထားတယ်ဗျသူတို့ကဝွချွေးရှိလို့ဒီလိုပွားမျိုးနဲ့ဆက်နေရတာပဲဗျာကျွန်တော်တော့မကြောက်ပါဘူးအေးကွာဟုတ်တယ်သူတို့ကတကယ်တော့တနာဖို့ကောင်းကြတာကွာအေးပါထားလိုက်တော့ငါတူမကြောက်ဘူးဆိုရင်တော့အဘလည်းပြောတော့မယ်ကွာအဘကျွန်တော်ကိုပြောပြတာကဒီအိမ်လေးဟာအရင်ကဝါကြီးဆိုတဲ့လူပြိုကြီးတယောက်နေတာတဲ့ဗျထိုအချိန်တုန်းကတော့ခုကျွန်တော်အိမ်ခေါင်းရင်းကကုတ်ကုတ်ဘင်းကြီးဟာအခြားအပင်တွေလိုပဲစိမ့်စိမ့်ဆူဆူရှိရပေါ့ဗျာထိုလူပြိုကြီးကခုနထမင်းဆိုင်မှာတရေပူးခံရတဲ့မတ်ရင်လတ်ဆိုတဲ့အန်ဒီကြီးကိုတစ်ဖက်သက်ချစ်ကြိုက်နေတဲ့သူပါလူပြိုကြီးဝါကြီးဟာအိမ်ကက်တယ်လို့မရှိပဲမိုးလင်းတာနဲ့မတ်ရင်လာရှိတဲ့ထမင်းဆိုင်လေးမှာထိုင်လေးရှိပါတယ်တဲ့ထိုလူလူကြီးရဲ့အချစ်ဇလန်းကိုလည်းတရက်ွက်လုံးကကလေးကအစာတိကြတယ်တဲ့ဗျလူကလည်းလူပြိုကြီးအချစ်ကလည်းကြည့်တော့တတိတနေ့မတ်ရင်လာအတွက်ဆိုပြီးဝယ်ပေးတတ်တဲ့အဝတ်တွေအစာအသောက်တွေဆိုတာလည်းအများကြီးပေါ့ဗျာဒါတွေကိုမတ်ရင်လာကလည်းလက်ခံနေဗျလူပြိုကြီးဝါကြီးပေးသမျှလည်းယူရဲပေါ့ဗျာဒါပေမဲ့လူပြိုကြီးကိုတော့ချစ်တဲ့ဆိုတဲ့အဖြစ်မပေးဘူးဗျချစ်တယ်လို့လို့မချစ်တယ်လို့လို့ ਨੇ ကြိုးရှည်ရှည်နဲ့လှန်ထားတယ်လို့ဖြစ်နေတာပေါ့ဗျာတနေ့တော့မတင်မတ်တဲ့အဖြစ်ပြက်တခုကဖြစ်ပေါ်လာပါတော့တယ်ဒါကဘာလဲဆိုတော့လူပြူကြီးရဲ့အချစ်တော်ကြီးမတ်ရှင်လာတယောက်ယောက်ျားနောင်လိုက်ပြေးသွားခြင်းဖြစ်ပါတယ်ဒါကိုရက်ွက်ထဲကသိကြတယ်ဆိုရင်ပဲတရက်ွက်လုံးကလူပြူကြီးအတွက်စိတ်မကောင်းဖြစ်နေကြတော့တာပေါ့ဗျာမတ်ရှင်လာကိုလေတရက်ွက်လုံးကအပြင်ဝိုင်းတင်ကြတာပေါ့အဲဒီနေကစပြီးလူမျိုးကြီးကိုထမင်းဆိုင်မှာမတွေ့ရတော့ပါဘူးနောက်ပြီးအပြင်တွက်တာလည်းမတွေ့ရတော့ပါဘူးတဲ့လူမျိုးကြီးရဲ့အိမ်ဟာလည်းအမြဲတမ်းလိုလိုအထဲကနေလော့ချပြီးပိတ်ထားတတ်တယ်တဲ့ဗျအဲဒီလိုနဲ့မတ်ရှင်လှတော့မင်္ဂလာဆောင်တဲ့နေ့ကြတော့လူမျိုးကြီးဝါကြီးတယောက်သူ့အိမ်ခေါင်းရင်းကကုတ်ကုံပင်ကြီးကူကျွန်တော်နေတဲ့အိမ်ခေါင်းရင်းကကိုကိုပင်အဝါကြီးပေါ့ဗျာအဲ့ဒီအပင်ကြီးမှာလေပင်ကြိုးကွင်းဆိုတန်းလန်းနေဒီစုံနေတာကိုတရက်ကွယ်လုံးတွေးလိုက်ရပါတော့တယ်လူပြိုကြီးဝါကြီးတယောက်အချစ်အတွန်းနဲ့ဘဝကိုအရှုံးပေးလိုက်တာဖြစ်ပါတယ်ထိုတရင်ကိုကြားတဲ့မတ်ရင်လာတယောက်လဲမင်္ဂလာဆောင်ကိုအလပြင်းနေချင်းတန်းလန်းနေသူ့ကြောင့်ကိုဝါကြီးတေးရတာလို့ငိုပြောပြောပြီးတတိလေမင်းမျောတော့ပါသေးတယ်ဗျမလာရှင်တို့မင်္ဂလာဆောင်ဟာလဲပျက်စီးသွားခဲ့ပါတယ်ခုချိန်ထိမလာရှင်ဟာအပြိုကြီးဖွားနေတာနေထော့တာဖြစ်ပါတယ်ဗျအဲ့ဒီနေ့ကစပြီးလူပြိုကြီးဝါကြီးတည်သွားတဲ့ကုတ်ကူဘင်းကြီးဟာတဖြည်းဖြည်းရွက်ဝါတွေဖြစ်လာတာပဲတဲ့ဗျခုချိန်ထိဆိုပါတော့ဗျအဲ့ဒီဘင်းကြီးကရာသီအလိုက်ကြောင့်ဝါတာမျိုးမဟုတ်ပဲစနလာရာဒီတနစ်ပတ်လုံးအငင်းဝါနေတော့တာပဲတဲ့ခမပြီးတော့ဓမင်းဆိုင်ကမလရင်ဟာလဲညာပိုင်းအချိန်ဒီအပင်ကြီးအောင်ဖြတ်ရှောင်မိတဲ့အခါမကြာခဏဆိုသလို
tayar abu kaya barere. Pulai le tiada lobe, amedahin amye cipik cuya barere kamya. Nabi, thobeji aga, nyamai tak tarere luwe ma, hinu balasin, tho open waji ya pasin, tayar waji ga, amye suat suabi luca batere kamya. Dino luca sura goro, ti ay mangakin dega, segasya ji pia pia thalo, tibi da pia barere. Ti enji gule, ayinga. Ainga kanangan temarere, tenaile nere turiga memeja bahu lepia. Ni amu ne acau kaya lu agong simpe guna bahre. Guro ceno ale shopi bobya, ceno le penis simpe amlero madihu bia. Agu ceno piopya ke acau ni garo abai piopya agu pian piora piopare. Dane abaji le acai mesiro raja pian tua ke bahre, mabian ni ceno gule ma tua ke bahre. Aduh, macam bus sebab mana? Kehiro, saya ni orang gua. Nabi, kau ingat perempuan itu kau le? Aku yang mizin eh, kek, yang bihe, nampi mah terlalu lega mereka. Apa aja kan, cina kau nusah bi, perempuan baru le. Dahana cina le, entah apa ika, apa aja perempuan yang rego perempuan ini ni baru le. Apa aja perempuan soye, di empat sen, lulu ji wajiga. Rotanau kau na bebia, hote mula. Tu ni ama ceno sole, teguh hu lomu ma amma bebia. Hote cene ka lupa bia. Meye meye, ceno li jiba li kue, nyaro le li thoda ne ye le. Eh, adi ceno pini rabia. Tu kamya agu cinti, masih lagu soalan si pini rombia. Raja le, macam lo pini rabia me. Adi lo ne, ceno ni ni le typeu galiga, lewe bau masih lo daro matiu, atole ko pula barore. Cingale, naucha, nebimu, bangga tau gue bukale, asem api rau ubi. Siangkong mew sobi me, dijak gue lega, senai lau soyen, luce teh nebile. Nabi, kacchi hale pini rau, sainigale, pini lau bi pita jau. Mana mabe, bangga tau gue rau me sobi, kaujin pirin baku, pun lay parore. Eri ma, selanga, saro dabe bia. Pirin baku pun lay dane. Kau yang ka koko yang wajigo tuila siapa dore? Le elemya ka asem apa? Perempuan ka weni rabo bia? Eri acai ma be? Cno koko yang wajigo heci mero apa ini ye? Waso tenya ka ni? Lu terjau mukto si time cno ibaku lanchi nirago niila siapa re? Ajinga cno tuye acau kaya budi suraga. Atahana be, acau lang kaya buda ba. Guru, ceno mielone, tayai ji mielai jare kamaro. Aneng e caw seka pola barore. Ceno ngeci ni ro. Tom moto tay ni le lucia, piang tua barre. Adi cima be, tay ni le lenu emia jare ma. Anueta taku ha. Prempaga desin, ceno kana kogo piapi, ende do wen tua barre. Tai tai sengsai, lembu ka kui mia kali, sesuang ingine, tempi ay uni cara gule, cale ya ba dore. Cenot golong le, si demia amui agung tawbi, ceti riba, ta la ba dore. Dare cenot prempa ku kan mia mia be, paylay pare. Tegap paylay pi me. Waci tye, cenot ine, yang ni nebi sura gudo, cenot mati lay pabu. Jangan le cawsai ku pebo, pongku toka, gay somme lo. Anape, yicho kansima, atenui cale jawale. Jangan tija nasai taujiro, siri laucare atenui ba. Ha, balai bosobi, jangan cawcang le, yicho kangu tobi, taka pun cie kama do. Guna si laucare aten, piu tobale. Piro, yicho kang takulong le, le yau yau yicho toa dalamyo. Takkanu jadi suatu nebare? Jangan senjata ni rumah be. Ye cuka ni mah si bahasa jangan mesti awamare. Tengah siang leh pun layak dalam yo pun tua biro. Jadi bah tuca lawarore. Atau abi ngaguro kuwati caw nebi sobi. Tengah sura tengah siapa lo leci kere jangan. Nenlo ni bah piagan ni pun tua barore. Jono si bahu amian lepik bi, ayah kenta ya ni ada piaga, songgu kamu cumbi, kue ni layak dore.
nwe aku mho sa phit bi akhan ka le alon phit ni da pyin saung ma khaw mho chong tha lai do de ko lo chwe thi chwe paw mya de di di cha la ba do de bya tat ta mya phaya sa ko le ba sat ma yut so ni ba do de saung ga a yan ma thu lo raung chaung a paw tet de ma thon tha de phan chaung a le yang ko do saung auk ka ni chano myin ni ya ba de a ri chain ma be phan chaung a le yang ha thau su do အတန်နဲ့အတူတအိမ်လုံးမောင်ကြပါတော့တယ်ခဏကြာတော့တောက်ဆိုတော့အတန်နဲ့အတူပဲပြန်လင်းလာပြန်ပါတယ်ပြီးတော့မိတ်လိုက်ပွင့်လိုက်ဖြစ်နေပါတယ်ခမတယောက်ယောက်ကမိကလုတ်ကိုနှိပ်ပြီးအဖွင့်အပိတ်လုံနေတဲ့အတန်မျိုးကိုလည်းကျွန်တော်ကြားနေရပါသေးတယ်အဲဒီလိုမျိုးတထောက်ထောက်နဲ့အဖွင့်အပိတ်လုံအပြီးမှခဏကြာတော့မိပွင့်ပြီးအတန်ရော့အလင်းရောင်ပါငြိမ်သွားပါတယ်ကျွန်တော်တကူလုံးတော့တုံးနေပါပြီအပြင်ကခွေးဥတန်းတွေကိုလည်းကြနေရပါသေးတယ်ဗျအဲ့ဒီအချိန်မှာပဲနောက်ဖေးအိမ်သားအတွင်းမှာရေဆွဲကြတန်းကိုလည်းကြားလိုက်ရပါတယ်ခဏကြာတော့မိဘကန်းဘက်ကပကန်းတန်းတွေဇလုံးတန်းတွေကိုလည်းကြားလိုက်ရပါတယ်ကျွန်တော်ဖះစားတော့မညွတ်နိုင်လောက်တော့တဲ့အထိကျောက်လန့်နေပါပြီထိုးအချိန်မှပဲကျွန်တော်ခြုံထသောဆောင်ကိုတယောက်ယောက်ကဆွဲလန့်လိုက်တယ်လို့ကျွန်တော်အပေါ်မှာဆောင်ကြီးဟာခြေရင်းဘက်သို့အပုံလိုက်ရောက်သွားပါတော့တယ်ကျွန်တော်လည်းမျက်စိဖွင့်မကြည့်ရတဲ့ဖြင့်မျက်စိကိုတင်းတင်းမိတ်ထားလိုက်ပါတယ်အဲ့ဒီချိန်မှပဲဝုန်းဆိုသောချမ်းပြင်ကိုဖနှောင်းနဲ့ပေါက်လိုက်သောအတန်နဲ့အတူကျွန်တော်ခြေထောက်ကိုလည်းတစုံတစ်ယောက်ကလက်အေးအေးကြီးဖြင့်လာဆွဲလိုက်သလိုဖြစ်သွားပါတယ်ခမညကျွန်တော်လည်းမရတော့တဲ့အဆုံးမျက်လုံးဖွင့်ကြည့်လိုက်တော့ကျွန်တော်မြင်လိုက်ရတာကတကူလုံးအဝါရောင်ဝတ်ထားသောညနာမှာလည်းမျက်လုံးနှကောင်းဗစက်မပါပဲချက်ပိတ်ကြီးဖြစ်နေသောလူကြီးတယောက်ကျွန်တော်ခြေရင်းမှာငုတ်တုတ်ကြီးထိုင်နေတာကိုတွေ့လိုက်ရပါတော့တယ်အဲဒီလိုမြင်ခွေးချင်းမြင်ပြီးတဲ့ခဏကျွန်တော်အသည့်စိတ်တွေအကုန်ပျောက်ကခွေးကနေလဲကျသွားပါတော့တယ်တတိယလို့မျက်လုံးပွင့်ကြည့်လိုက်တော့မိုးကလင်းနေပါပြီကျွန်တော်ဆေးရုံကိုရောက်နေတာပါကျွန်တော်အနားမှာလဲကုတ်ကိုဝင်းဝါကြီးရဲ့ရာစုံကိုပျော့ပြသောအဘကြီးကထိုင်နေပါတယ်အဘကြီးပြန်ပျော့ပြတာကသူမနပိုင်းလမ်းလျှောက်ထွက်တော့ကျွန်တော်ကိုဝင်းနှုတ်ဆက်တော့ပြန်ထူးတယ်မကြသောကြောင့်တကားဖွင့်ကြည့်တဲ့အခါတကောလုံးပူချစ်နေပြီးသတိလိနေတဲ့ကျွန်တော်ကိုတွေ့လို့စိတ်ယုံသူခေါ်ဆောင်လာတာဖြစ်ပါတယ်တဲ့ဟုတ်ပါတယ်ကျွန်တော်အတုံးကတပတ်လောက်ဖျားယူလိုက်ရပါတယ်အဲ့နောက်တော့ကျွန်တော်လည်းအဲ့ဒီအင်ကိုပြန်အပ်ပြီးမျိုးတွေကလမ်းတော့၃လမ်းထဲမှာပဲအဆောင်ငှနေလိုက်ပါတော့တယ်ခင်ဗျအခုတော့ထိုကုတ်ကိုပင်အဝါကြီးကိုဆိုင်ရာပိုင်ရာတွေကိုတောက်မှန်ပြီးခုန်လှဲလိုက်ပြီလို့သိရပါတယ်။နောက်ပြီးထိုတိုက်ပူလေးကိုလည်းဖြိုချဖြက်စီးလိုက်ပြီဟုလည်းသိရပါတယ်ခမညာ။လူမျိုးကြီးကိုဝါကြီးတယောက်တော့ခုချိန်ဘယ်များရောက်နေပြီလဲမသိဘူးပေါ့ဗျာ။ကိုဝါကြီးကလူမျိုးကြီးတည်းရဲ့ဆိုတော့မိမပြိုလေးတွေရှိတဲ့ဘယ်အိမ်မှများသွားပြီးချောက်လန့်နေလဲမသိဘူးဗျာ။ကျွန်တော်အိမ်ကိုလည်းရောက်လာနိုင်တယ်လို့ခုနားထောင်နေတဲ့သူတွေရဲ့အိမ်ကိုလည်းရောက်လာနိုင်ပါတယ်။ညဘက်တွေအိတ်တဲ့အခါတော့တတိထကြပေါ့ဗျာ။ဒီချိုးကန်းတွေပဲရောက်နေမလား။အိမ်သားတွေပဲရောက်နေမလား။နောက်ပေးမိဖို့ကြောင်းပါပဲ။ဟင်းတွေနှိုက်စားနေမလား။အိတ်နေတော့မဲခြေထောက်ကိုလာဆွဲမလားဆိုတာကတော့ဟုတ်ကဲ့ကျွန်တော်အစီအစဉ်လေးစလိုက်အောင်ဗျ။အေးရာတင်းချိုင်။အောင်နေ။ဟေးအောင်တင်။ဟေးเอ้ลาบิเฮ้ญาก็ม้ายยยะลาตรงงาเมียวก็ไก่นี่ตรงไอ้ชิมาติงเงินจิ้นจ่อยี้เยขอตันจอกลุเลซะโกขณะยักกาเปลี่ยนทุยินจนไอ้ชิโตขณะถั่วเข่บาเรไอ้ชิยกดอจ่อยี้กะอ๋อดิกะนะเอียตินใจมาลูเตตีนนี่รู้แล้วกว่าเมียละกว่าบาเมียแล้วดีก้าซะมาลูเตกองลาตินน่ะเวอสั้นจะเนี่ยคาเรนเลตีนนี่ยะเวหาโหเกဒီမှာကျွန်တော်အေယာတင်းချိုင်းအကြောင်းကိုစကားခဏဖြတ်ပြောပြရစီခင်ဗျ
Cenaru jual geliga, ia beri time deka, kena beri jual itu jawab kami. Cenaru itu jual longa, ngapel longa ni, ada muijah bari. Cenaru jual ni kena ma, ni pakai contoh ni de, tau mi anguli si bari kami. Adi tau mi anguli ga, kena ga ni pakai contoh ni lo, ni ma mualare, lute gaun long toto miam ga, di tau mi anguli ma be, tau la tenja bari kami. Jaro, ia beri miji de ma mualare, lute gaun uye sakai ya tenja pilu, cenaru jual longa. Tiada anguliku, ia tinjauin lupa kau jarang rapih pare. Okay, guna selalu biasa yang awak. Mian lekwa, bahmian lelu. Di kaza mal, ludi kau lari nawe, asal jangan ya. Kalau le tin jauh behau. Ah, kuha, ayah lawan ni madulu wakwa. Ha, mian kalle asal malakwa. Belum madulu le, ngah biasam. Malle, mianom na mian di wakwa. Yuarai mal biasan jangan lu, mian lakora. Terus biar aro, tapa niaw tiaw lekuk tiaw kaimi, mula jahar ada gua. Eh, kelihau barai lagu, aku lala tua jiao yao. Cenon le joy ni kampi jodoh, luri wain awmi cini jahar tu lay barai. Luzu jaga ni, niaw ta aten tu bi cila do, kan sama tu lay jaraga. Ata lisa jola luji tu uye, tu bi kelima lene pale lausi ye, kelile tu uye biar. Tiaw lagu tiaw kain thalai jara, belum ni apa sih? Tiada lelo, mah biotai bau ya. Tiada kalau asyik tiada apa pun ni ada kamyah. Luji yang mana ga, jidara wari kain sah thabung yare. Nyalong ale, hau peti pih nebi, nak kau ngale, ayuri poni babi. Nabi, nayon nape selong ale, masa jeni rawe kamyah. Keliaro, kau ne kena gu setare, lebih ni ya ha, pih umatua yang teme, te teve jano rawe. Kena gua pelle ni ta, ni naga ro, mau liyaji pih ni lebya. Negeri cawang jia ro, cete ini thaya le di caw siha jibya. Dan itu sah dah, di tahun sah di anguma latin ni le, si mukkan te alau ni ho, nyong ni jah dah, di ayah tenjai mahve, abah awang usang bi nyong ni pelai paro le. Abah awang sura di anguma be tetho bi ni le tuwa, tu guro di ayah tenjai ye. Tuba ya zalu, juarega luda cuka, kau jawabare. Aba angga, dia uteh demas soro, di anguma be nebi, tina leri sai. Nabi ngapain? Siapa sahau ni tu pibar kamy? Tuma, suye mioye mesiro, juarega luri alunga be, waiwon sangshau jara ba. Sangshau de sobi mele, takarale hinsale labu, lumetina leri webe dilau ba be. Aba angga, atte kada kuna se jonira. Aguri, tan dong ni dong mebya. Aba awie tegli karo, ceno ne cawhi adue, bahu tu da kebali babe. Aba awga adue icung galamya, bahu tu da galе songda mulu, ceno ne cawhi nyani neuwin bisurane. Aba awie tegli sigu, aba aw sabu tegugu lobi, payau nai liwega. Aba awie pomiwe adue icung nigo, nirain tuabi nathom jitebya. Abang beli tega selendabu jangan pihon beli pihon. Abang jangan tega yang orang arah beli. Lu beli apa yang beli? Air orang abang cipte amnud media si dia. Ali amnud media ya bu tu jauh saya bu jangan beli pihon arah beli. Teruk itu orang biaya zero baru pula ayang ke sah arah beli. Ali amnud media le lu kongtai dah orang suruh. Abah anggu pahul leher ngabi si jelurah matang na puru lebya. Dan eh, tenye caro abah angga piya sepor eh. Ari mudumi cikgu ya bu bo. Tujuh tapi piya sepor aja caw siha ibya. Eh di ni apa jawab me? Nyaw pira ramah bu no. Lo ye no lay lo cik jawab ya. Piye? Aci ni thula matula le dia jawab bijau no. Cenoro masan ye lo masan bu ya. Okay, tu piya sepor aga di lo ya. Tapi ni aku yau ken, kau ni ya elu. Tengah ni aku ni asalnya lagi di di mana, letak sahju. Nabi tengah ni orang guna, ni semua tu ide, perbuat kanggu, lakukan bawaan pet. Nabi hari ni ni aku mabe, lalui gua sahun ni aye, alai bahu terima, cuit tuh bi, mana lakukan bawaan outar, perbuat asin lalak gu, tuh tar cuit ni gu te. Nabi jualan tengah ni ni. Apakah awi mau tanya le? Biro, ludiya salau sih ngapio bingu. Amikani nawi layang abiewa janai lawme kuenjen takuhuma. Tho ninya be
babi, shui sai, tire arabia. Now, Kunaya Pilu, Lavinia, yaubi so ye. To Lavinia, send a night, a tima. A poma babi, de yau te doabi, lansoma, no tire, jingle, bianpo. Biro, a tega, lekkaim wago you, Pabio Guro, Ari Junamabe, then chime in, bianpo care. Nabi, Gwenima sai tare, a piobin ye see doabi, a piobin papa lego, dane, see papi, wimpy arabia. Biro, my piobin a po bango, dane, copybi, don't deep shinny, my piobin a bogo, lekkaim boane, o be arabia. O be ane, chechin, see a bin twabi, my piobingo, jokain tire. Emma, I ring a building and I see why nigger, make later than Jayabi Surane, Chechen, let Giame. Allo Chilaye, make a later yaw, not building and nama. Guna, ten tarret, let kind bawago, kind be, la yaw, oh, gar nidago, doya de debia. Allo doyarane, lare sobi, chanchi nilu mea bude. Chechen, see ya wimby, Ari amyodami siga, let kind bawago, lose you ga, go and go.Now let me give ten pia rabia. Now let Gilo, two nina, a mumune, now got pie like Lara me, mau let that day. Now we, Ari amudamiga, go go, me doavi so yin lay, Jujin you, Majuin, at the bat, de that day rabia. Mane yodo, aba anga, let kind boa kaibi, two chitter, kaumalisi, tuara bobia. Ana yodane, Madi madali, Naga, lu you tarret, let kind boaline, two like de rabia. Biro, chicken, panabobia.Arimabe, Chachin, a few yards, so heavy. A dagado, a bomb, Biobiarali, then Biobiarabacana. A now persima, nail long chigale, the pibi, belque lupini babi. Dinny a po, a bomb see, toire a car, a bomb sabo dread, la petto clean, don nero, Georgidio, geno, a nedo, win lavare. Here, onde, barin any allegua. La petto niragua. Mea dinny so yvala. Eh, ho dewa, male.A my tiny yard, pin larane. Now we, Mania Miola, who dava nearly. A abang who nya, barumia chow dele, digin lugua. I don't so so toilet later. A, I let digin iragua. A new can and a lepeto near Bido. Talibino, Dajaragua. Lepeto, togli suavi, Janonet joy, Ganama, abang shiado, Sina Gebare. Ganapuga chila ye, Lion, oma, miniare. A wari miji, eh? Miji nebiga.Take a little long air. Now be, Nebon Liri, a see a ye shinny day, a ya tinjang liego, drapy mila yaraga. The gugugo, loan the lolo, sweet lura, timmy doba dide. La like day, mean going little cubobia. Dane, genaro, a bar on, take a lishi yodo, a bar on a tema, lamp covare. Ha, who no go? Dinila, sola yawa. Ho devia, Ludidu nyaga, basi, le la di lalo, dijinu.Bayan Ludi Dugan Masi Lela Malewa. Joey Alequa, a bomb, don't know Nibami. Dilu Abai, Digon Pure Edesura, Mania Mola and Tapa Nego Purabia. Era Nyaruma, a bomb, Badan Yadan Jadile Mira. Oh, Nane, Menu Gondigale, Jo Yushi did a dinner, Chokai Nidorabe. Gege, Arakana Tazambo, Milatea took a Balegua on here. Lepet Dobia, a bomb, Savo Dolar.Gong Nagua. Lepeto Togo, Pibi, Georgiga, Pagane, Bounte Library, Janogaro, Dino Denny Library. Aba Angu, Lanjiro, Dudonija, Bambuba, Sele, Jigo, Puabi, Dombin Seco, Saiji, Nivare. Dane, Janole, Genu, Lepecho, Cabby, Deshiga, Aba on Shia, Gobjadrin, Wintine Library. Aba, Barry Saiji, Nira Levia. Donzama, Odo Tiny, and Udumigu, Jimmy Ragua.阿妹，爸说修理那个呀，嘿，叫伊旅游咩嘞？阿爹，提讲过啊。爸，我讲叫几个喊来办嘞。第一下，第二下，第三下，都娘娘姑。阿爸，我讲你注意点办嘞，把叫满侬没地步边。第六，奶奶婆阿里姑都面下了，都旅游包约来个来边。第二天侬没好包，那就第二日说都来面下铺来边。阿爹老辈家呀了，只能来叫伊阿罗面下了面下办嘞。သူတို့ကပြမသားကျွန်တော်တို့နင်းရတာအခုလဲအဘအောင်ပြောတဲ့ကမ်းနားမှာထိုင်နေသောအမျိုးသမီးကိုကျွန်တော်ရောကြော်ကြီးရောမမြင်ရဘူးဗျအဘအောင်တယောက်တည်းမြင်နေရတာအဲတခုတော့ရှိသေးဗျအဘအောင်ကမျက်ကွင်းစေးဝိုင်းပေးရင်တော့ကျွန်တော်တို့လဲအကုန်မြင်ရတယ်ဒါနဲ့ကြော်ကြီးကအဘအောင်အမျိုးသမီးကဘယ်ရွယ်လောက်လဲဗျမင်းကဘာလုပ်မလို့လဲအာအောင်နေရလဲ
nga ti chin lo mai da bo kwa eh atat ka raw min lo ne ma dai ma hin law pe shi me kwa di kaung ma le yauk da raw ja bi nya dai mu lo kan san ma thai ni da raw nga twi ya da be kwa a ba ka le shu de no chon ne aun din ko a ti daw ma pe yu bae daw ma yaung man naw ma ti lai ya ha min lo wa me lo la kwa a ku raw aun din me lo saka sat mi lo nga pyo pya da ho ba bi chon ne myakun se wai bi ba lo mu le kwa อ่าดีกว่าอองนี่ตลอดช่าชีดาเว้ยงาเลยมีนี่ลูกบ่กว่าอะบ่าวลุบบ่าเปียเอ้ยละกว่าอะบ่าวงาจ่อฮี้โอตูอนาขอบีตูเบ้มาฉะท่าได้ลวยคลีเด้มาติ๊กข่อตะမျိုးกูต้วยกาอนิดลุบพ้อสัดท่าดอบู้เล่ทุบีจ่อจี้อ่าแม่กวนเซ้กวนไปไล่ไปได้ควยยาบีเนื้อลงเปลี่ยนพ่นจี้ดอจ่อฮี้เดียวเนื้อลงพ่นบีก้านสัดกูจี้นี่บาระดอจาจาเง้จี้นี่ลูกจนเลยใส่ไม่ชีดาเนจ้อยจ้อยจนเราหน้าคาลอนาคตขอราเราตะห้องตากอภัพไม่รู้เว้ยสัตตาจี้นี่บาระยกจี้ดอเลยอันตะจี้จี้นี่เปียถ้าเนี่ยจนเราเลยเนยิงโผ่แยกไล่ให้อย่างจ้อยฮะนี่ไงล่ะกว่าแล่นไล่ตาบ่าร้องกว่าดีมาจี้นี่ล่ะอก้าวไม่จี้อ่ะจนเราก็ไอ้หลุแห่เปาะไล่ไปโทก้านสัตว์ก็เปลี่ยนจี้กาลูยกมารู้สัตตัยဖြင့်บะซက်ကိုလက်ဝါးเนี่ยปွတ်ตัดไล่ไปมันမျိုးเสียอีกว่าอ๋อดีกองขัดดอนี่ไปพี่ตาเตยแห่มาเราอะหลุไม่ไปบ่าดอล่ะกว่าอบ่าอองก็เปาะพี่จนก็เลยอนาก็ลินบ้านเนี่ยจ่อจี้กองแผ่ใหญ่กาวันลงมาจุยเมี้ยก็เลยเปาะจินเสียเตยแห่มาเราอะหลุไม่ไปอูเมี้ยไม่มีเด้หรอกกว่าเมี้ยเมี้ยมาเตยจะกว่ามั้ยดีกองเปาะจ้าจนเลยเนเน่สึกป่าตัวพี่อบ่าอองก็ญะกวนเซกวนไข่กาตรุจี้อ่ะก้านสัตว์สีโตจี้ไล่ป่าดอအေးချမ်းနဲ့လရောင်အောက်ကတင့်တယ်စွာစီးဆင်းနေသောအေယာရီမြည့်ရဲ့နဘေးကန်းဆန့်မှာကျွန်တော်တို့ဘက်ကကြော့ခိုင်းပြီးထိုင်နေသောအမျိုးသမီးတဦးအစိမ်းရောင်ဝမ်းစက်ကိုကျင့်နေအောင်ဝတ်ဆင်ကငုတ်တုတ်ထိုင်နေပုံကဂစ်တာတစ်လက်ကိုထောင်ထားသည်အလားခန္ဓာကိုယ်ကောက်ကြောက်များကအထင်းသာညီမကြောင်ကြည့်နေမိလိုက်သည်မသိဟာငါကောင်းမဘာတွေပြုတ်ကြတာတော့ကဘာမှပြုတ်ကြတာမဟုတ်ဘူးဟဲ့မင်းကလင်မန်းနဲ့ရိုက်လိုက်တာငါကြတော့မင်းကနှာထတယ်လေဘာလေးနဲ့မင်းကပိုးဆိုးနေဟာဟာဟာမင်းတို့ကောင်းနှကောင်းလဲကွာလိုက်လဲလိုက်ပါဟာဟာဟာအဘအောင်ကတော့ကျွန်တော်တို့ညကိုကြည့်ပြီးရင်နေပါတော့တယ်ကြော်ကြီးဆိုတဲ့ကောင်းကတော့ပိုးမတည်သေးပဲထိုအမျိုးသမီးကိုတက်ရှိအမျိုးသမီးတယောက်အလားလှန့်ခေါ်နေပါတယ်ဟေးဖေဘာကိစ္စရှောက်ခေါ်နေရလဲကွာမင်းမကြောက်ဘူးလားอ่าอองเดียบ่าวจ่องมาแล้วกว่าดีแล้วตองๆจ้องๆลั่นๆป๊ะป๋าลีโอลั่นๆป๊ะป๋าซอรอเมนตุ่ญญานะเมนบู้ละจ่าเนี่ยนะเมนบู้โลลั่นขอนี่ดาบ่กว่าเมนอตานี่แซ่มาเฮ้ยกองนี่โหมาโหมาแห่ลาบีกว่าอบ่าอองเองสก้าจ่องจรเราเนี่ยจี้ไล่ดอไถ่นี่ดออมยุตมีมามัดตัดถ่ายย้ายบีจรเราเบ็ดโตตะเปียๆจินแห่ลาดาโกต้วยไล่ยะบาเดตุ่มาเยสะเปนชีจี้ก็รอမြစ်ပြင်ကိုဖြတ်ကတိုက်ခတ်လာသောလေနူအေးများနဲ့အတူလာရောင်အောက်မှာလွင့်ကပြန်ဝဲနေပါလေဒီဘက်ကိုတဖြည်းဖြည်းလှဲ့လာပြီးညနာကိုထေချာမြင်လိုက်ရချိန်မှာတော့ဟာမြစ်မေကလွာဟဲ့ချက်ပိတ်ကြီးဟာအဘအောင်ကတော့ဟာယုံနေဟာပဲကျွန်တော်နဲ့ကြောကြီးကတော့အတော်လေးလန့်သွားပါလေကြောကြီးကချက်ချင်းဆိုသလိုညကွင်းစေးကိုဖြတ်လိုက်တဲ့ပြင်ကျွန်တော်လဲဆက်မကြည့်ရတော့တာကြောင့်ဖြတ်လိုက်ပါတော့တယ်ထို့နောက်အဘအောင်ရဲ့ဘေးတစ်ဖက်စီမှာနှစ်ယောက်သားကက်ကက်လေးဝင်ထိုင်လိုက်ခါကျော်ကြီးကအဘဟိုဟိုချက်ပဲကြီးရှိသေးလားဗျာအားလို့စီလာနေတော့ကွာဗျာနှစ်ယောက်သားတယောက်မျက်နှာတယောက်ကြည့်ကဖြတ်ခနဲ့ဆိုအဘအောင်ရဲ့အပေါင်ပေါ်အတင်းတိုးတက်ထိုင်ပြီးအဘအောင်ရဲ့လက်မောင်းကိုတယောက်တစ်ဖက်ကင်ထားလိုက်ပါတော့တယ်အာဟဲ့ကောင်းနေဘလို့ဖြစ်နေကြတာတော့ကွာစင်စင်မင်းတို့ခန္ဓာကိုယ်ကြီးတွေနဲ့တက်ပြီးမှာတော့အောက်ကကျိုးပြီပေါ့ကွာအဖအောင်ကပျော့ပျော့ဆူဆူနဲ့ကျွန်တော်တို့နှစ်ယောက်စလုံးကိုပေါင်ပေါ်ကတွန်းချလိုက်ပါတယ်ကျွန်တော်တို့လည်းပေါင်ပေါ်ကကြာသွားပြီမဲ့အတင်းပုတ်ကပ်ပြီးအဖအောင်ရဲ့လက်မောင်းတစ်ဖက်စီကိုတော့ကင်ထားကြပါသေးတယ်အရင်ကကျွန်တော်တို့နှစ်ယောက်တရေအချောက်ခံရတော့အကအတန်နဲ့သာချောက်လန့်ခံရဘူးကြတာမို့အခုလိုနှစ်ဖူးတွေဒူးတွေအသေးလက်လက်ကြီးအကောင်အထည်အလုံးလိုက်မြင်လိုက်ရတော့အကတကူလုံးတုံနေအောင်ကြောက်လန့်နေကြပါတော့တယ်အဘဘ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 
အတန်းတုံတုံရင်းရင်းနဲ့ကျွန်တော်ကမေးလိုက်တာဖြစ်ပါတယ်မင်းတို့ရှေ့ရောက်နေပြီကွာဗျာအော်တကွာသင်ရင်မှမင်းတို့ငါမလဲဘူးမင်းတို့အဲ့လိုထထအော်ရနေတယ်ငါနှလုံးရောကရတော့မယ်တိတ်တိတ်နေရတယ်သူစကားပြောနေတယ်ကွာအဘအောင်ရဲ့ပြောစကားကြောင့်ကျွန်တော်ရောကြော်ကြည့်ပါနှလုံးလေးကလဲကလဲနဲ့အဘအောင်ကိုကြည့်လိုက်အရှိကွင်းပြင်ပြောင်ကြီးကိုကြည့်လိုက်နဲ့မမြင်လဲမမြင်ရတော့ဘယ်နာမှရှိလို့ရှိမှလည်းမသိတော့ဘယ်နာကိုကြောက်ရမှန်းလည်းမသိအဘအောင်ပစိုးအောက်ပဲဝင်ပုတ်ရတော့မလို့လို့အဘဂုတ်ပေါ်ပဲတက်ခွာထိုင်ရတော့မလို့လို့နဲ့ချင်းမကင်ပြီးလက်မကင်ပြီးအောင်ကြောက်နေကြပါလေခဏကြာတော့အဘအောင်ကကျွန်တော်တို့နှစ်ယောက်ကိုကြည့်ပြီးဟုတ်ကောင်းလေမင်းတို့နှစ်ကောင်ငင်းငင်းနေလို့မရဘူးလားအဘအောင်လှဲ့လိုက်မှကျွန်တော်နဲ့ကြော်ကြီးငင်းနေလိုက်ကြပါတော့လေအဘအောင်ကတယောက်ယောက်စကားပြောတာကိုနားထောင်နေသလိုနဲ့ခေါင်းကိုတဆက်ဆက်ညှိနေပါတယ်ခဏကြာတော့ကျွန်တော်တို့ပဲလှဲ့ကကလေးမလေးကတနာစရာလေးကွာငါကူသူအเจ้าနေပြောပြနေတာကွာဘာတွေပြောတာလဲအဖအေးဒီလိုတဲ့ကွာသူမနာမည်ကမစိမ့်လဲလို့ခေါ်ပါတယ်တဲ့ခမမစိမ့်လဲရဲ့မိဘတွေဟာငယ်စဉ်ကတည်းကစုံပသွားကြတာမို့မစိမ့်လဲကိုဦးလေးဖြစ်သူလင်မယားကခေါ်ယူမွေးစားခဲ့တာဖြစ်ပါတယ်မွေးစားမိဘများဖြစ်တဲ့သူမရဲ့ဦးလေးလင်မယားမှလည်းငတို့ဆိုတဲ့ခက်ဆိုးဆိုးသားတယောက်ရှိပါတယ်အသက်ကတော့သူမထက်၃နှစ်လောက်ကြီးပါတယ်မွေးစားခဲ့တဲ့အချိန်မှစပြီးသူမဦးလေးမရှိတဲ့အချိန်ဆိုဦးလေးရဲ့မိမနဲ့တားဖြစ်သူငတို့ရဲ့နှိမ့်ဆက်အနိုင်ကျင့်မှုကိုလည်းနေ့စဉ်ခံခဲ့ရပါတယ်ဦးလေးရှိမှတော့တမိတမိနဲ့ချစ်ပြပြီးဦးလေးနောက်ွယ်ရောက်ရင်တော့အိမ်ပေါ်ပမာအိမ်တအိမ်လုံးရဲ့အိမ်မှုကိစ္စအထွေထွေကိုရိုက်နှက်ခိုင်းစေနေကြဖြစ်ပါတယ်ဒီလိုနဲ့မတ်စိမ့်လေအပြိုပေါက်အရွယ်ရောက်တော့သူမရဲ့တဦးတည်းသောအာကိုအာထရာဦးလေးကစုံပါသွားခဲ့ပါတယ်မတေခင်မှာအမွေကိစ္စကိုလည်းတခါတည်းမှာခဲ့ပါတယ်ဒီအိမ်ကြီးနဲ့ဒီပစ္စည်းတွေကိုသုံးပုံအညီမျှဝေပြီးဦးလေးရဲ့ဇနီးဖြစ်သူဒေါခင်မာရဲ့သူ၏သားဖြစ်သူငတိုးရဲ့နောက်ပြီးမစိမ့်လက်ရဲကိုတယောက်တပုံးစီအညီအမျှခွဲဝေယူကြဖို့ပါပဲအမွေခွဲဝေပြီးတဲ့အခါမှာလဲသူမရဲ့တူမဖြစ်တဲ့မစိမ့်လက်ကိုစိတ်ကြိုက်လုတ်ပိုင်ခွင့်ပေးပါတယ်မစိမ့်လက်တယောက်အိမ်တောင်ပြုတ်တဲ့အခါဖြစ်ဖြစ်ဒီအိမ်မှာမနေတော့ပဲတခြားနေရာပြောင်းရွှေ့လုတ်ကင်စားတောက်တာဖြစ်ဖြစ်ဒီအိမ်မှာမနေချင်တော့တဲ့စိတ်ပေါ်လာတဲ့အခါသူမရတင်ရတိုက်တဲ့အမွေကိုခွဲဝေယူသွားဖို့မှာကြခဲ့ပါတယ်ဦးလေးဖြစ်သူဆုံးသွားတော့မစိမ့်လက်တယောက်အရင်ကထက်ပိုပြီးဝိဒုက္ခအမျိုးမျိုးကိုခံနေရပါတော့တယ်။ထမိန်ကအစရှော်ခိုင်းတာမျိုးတို့မတိုးရဲ့တငယ်ချင်းအပေါင်းအသင်းတွေအိမ်လာပြီးတောက်စားတဲ့အခါအမိလှုပ်ပေးရတာမျိုးတို့ကအစစမ်းတိုက်အိမ်သာတန်ရှင်းရေးအဆုံးအကုန်လှုပ်ရတော့တာပါပဲ။ဒီကြတဲ့တခါတလေငတိုးတငယ်ချင်းများရဲ့ကြီးတက်တက်စကားများကိုပါခံရပါသေးတယ်။တနေ့တော့မစိမ့်လက်တယောက်အတွက်ကန်ဆိုးမှသွားရာမိုးလိုက်လို့ရွာဆိုသလိုဘဝမှာသူမအတွက်အကြီးမားဆုံးသောတသက်သာနေကြီးကိုကြုံခဲ့ရပါတော့တယ်ထိုနေ့ကထုံးစံအတိုင်းပေါ့ဗျာငတို့ရဲ့တငယ်ချင်းတွေအိမ်လာပြီးတောက်စားနေကြတာမို့အမီးလုတ်ပေးကတနေ့ကုန်အိမ်အလုတ်တွေလုတ်ခဲ့ရတော့ကြောင့်ပင်ပန်းပြီးသူမအခန်းထဲသို့ဝင်ကလဲလျောင်းအနားယူလိုက်ပါတယ်သူမမေ့ရင်ညီမကြောင်းအောင်အိပ်ပျော်သွားသည်မသိအခန်းတကားကိုအဆက်မပြတ်ခောက်နေတန်ကြောင်းလန်နိုးခဲ့ရပါတယ်။နာယီကိုကြိလိုက်တော့လဲည17နာရီထိုးနေပါပြီ။ဒီအချိန်ဆိုရင်တော့ငတို့တငယ်ချင်းတွေပြန်သွားလောက်ပါပြီ။သူတို့တောက်ထားတဲ့ဝိုင်းကိုတင်ခိုင်းဖို့လာနိုးတာပဲဖြစ်မှာပါဟုတွေးရင်တကားကိုအတွေ့မှထိုးထားသောချက်ကိုဖြုတ်ကဖွင့်လိုက်တော့အခါငတို့ရဲ့တငယ်ချင်း၃ယောက်အရင်နှံကလည်းထောင်းလို့နှလုံးတွေကလည်းငုံမမှန်ဘူးသုံးဆောင်စလုံးအခန်းတွင်းကိုစွန့်ဝင်လာကစိမ့်လက်ကိုဝိုင်းချုပ်ထားပြီးဂရင်ပေါ်ပြစ်လဲချလိုက်ပါတော့တယ်ပါဇက်မငတိုးရီငါ့ကိုကဲပါအောင်ဟုအော်ခေါ်တော်လဲငတိုးပြောလိုက်တော်စကားကြောင့်ပူပြီးဝမ်းနဲ့တွားရပါတယ်ခံလိုက်ပေါ်ဟာတဲ့ကြိုးစားရုန်းကန်တော်လဲယောက်ျား၃ယောက်ရဲ့အားကိုမင်းကလေးတယောက်အနေနဲ့ဘလို့မှပြန်မရှင်နိုင်တော့တာကြောင့်မနေ့ရောက်တော့တကောလုံးထူပူနေပြီးဘာလို့ရမှန်းမသိဖြစ်နေပါလဲညကလည်းတညာလုံးငိုထားသဖြင့်မအေးရသေးတော့ကြောင့်အားလည်းမရှိတော့ပါ
Tane, Matan and Yaso, Betuma, Machiri, a chain, Gana to Lasho Labi, Ejawari, Nietedo, Conchaga, Tubuadu, a song singing light door away, Pippa, and a Kamya. Erabe, qua. Tasso, Massaila Bawaga, Dotto Tanabu, Gonabe, ya. Equa. Lucy Machiri, Louis. To get same gong of Massaila. Ha, Machiro, qua, biao dog. Oh, Madiba, ya, she did it, Malu. Tosin. Hagon, Homajidayo. Abao is Sagane Adu, Lanyo Toya, go chill like dog. Payapon disease, Nitema, Miopa, Ladigo, do like Javari. The Juni, Miola Yagani, Kana Jaro, Generosia, Ganwe, La Yau, Tongtinga, Yatua Rore. Tro Tonga, La Ochiga, Shikoniro. Eya tin chain de ma lu tu su ga ta yue yue ne nit the do sin twa ra go chano ru tong yaw sa lo la ya aw ma nyin twe lai ya ba de chano ru chi ni dou ma be tho lu au the ma kle ti yak ga chano ru shi ya bat do khan na ko hle ma la be gao ji da le la ga chano ru shi ya do pyaung pya ni ba de naw bi a sin yaw wan san ne a myo tami ta u ku na pyo de ma sin le ba kha mya Tumagale, lepiaga, no sejin, ye dedo, the pibi singa, belque, doja, barore. Janone, joya, a bango, meji lido. Payapong, galalu, tru, manina in dora jaw, tinjain, pionjara, pima, bolide. Hoge, John DPM and Zalanego, popia, pide, good tinjigo, jesu de maricamia. Dizalanego, piso di dio natang pide, breta, the ujin sigule, a tubin. Jesus didn't shiva, Kamya. Now about the male, Jaculube, sell it, apiva, onlo, nita, yakan, piazi, Kamya. Alome, go sing a bia, chama, chanta, javazi, Kamya.